YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာရှင်မဟာ YouTube channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲမဟာ YouTube channel ကို subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမီနဲ့အောင်နော်မဟာ YouTube channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကဲမင်းတို့အရွယ်တွေကရိုက်ပုတ်ဆုံးမမယ်အရွယ်လည်းမဟုတ်ဘူးရွာမှာရက်မီရက်ဖာတွေဖြစ်နေပြီတဆက်မှမတက်တဲ့မင်းတို့ငါဘယ်လိုဆုံးမမလဲဒီကိစ္စမှာတပြည့်တော့မလွန်ပါဘူးဗျာဟိုချစ်ကြောက်မွန်းကျက်နေတဲ့ကလေးတွေကိစ္စကိုအောင်မြောင်ကူးကြည့်ရပါဗျာသားသမီးတွေကိုချင်းမစားတာပါဗျာပွင့်မြူတာတူတူမီးဆိုရင်သူ့အလို့ကူးကြည့်ပါမလားဗျာလူသားချင်းစားနာတာမင်္ဂလာတော့ပါဗျာဖြက်လို့ဖြက်စီးလို့တာမှရုပ်မှာကောက်ကြည့်တာပါဗျာဟာရုပ်မှာကောက်ကြည့်တာမင်းစိတ်ထားကကောက်ကြည့်ဟာငါကောက်ကြည့်မကြည့်ငါတူရလုံးသိရဲ့မင်းကြီးဟဲ့ဝေးကဆက်ပြောစားပြောကြစားဆက်ပြောစားပစားဟာတဲ့ကောင်ငါတုတ်နဲ့တွေ့မယ်ဒါဖုန်းကြီးကြောက်ကွာစကေလူနဲ့ဆင်မြင့်မဟုတ်ဘူးငါထတော့ရကွာမင်းတို့ဒီကိုခေါ်ရတာကညာဖြစ်တဲ့ကိစ္စဆုံးမဖို့ရဲ့ရွာနေရွာအလေတက်တဲ့မှာစီးဆင်းနေတဲ့ရန်လူချောင်းတရားထိုးဘူးအနောက်ဘက်ကလူကရှေ့ဘက်ကကူးဖို့
အရှိပဲကန်လူကအလောပဲကန်ကူဖို့ဒီချောင်းကိုလင်းနဲ့ကူနေရတာမင်းတို့လည်းသိပဲအဲ့တော့နှစ်ယောက်ပေါင်းပြီးတော့တရားထိုးဖို့အဲ့ဒါမင်းတို့ခေါ်ပြောတာနှစ်ယောက်ပေါင်းပြီးတရားထိုးလို့ဖြစ်ပါမလားဖေဟာသူတို့နှစ်ယောက်ကအစားတည်းတဲ့တာမဟုတ်ဘူးတော်ကြတရားမထိုးပဲတယောက်နဲ့တယောက်ထိုးနေကြပါဦးမယ်ဟေ့ကောင်ဟိုအလဲအချိန်လုံးကမင်းဖို့ဖြစ်သွားမယ်နော်ဘာဖြစ်လို့မင်းငါစကားဖြတ်ပြောနေတာလဲကပ္ပိယကပ္ပိယလို့နေမှာပေါ့ကွာတင်တင်ပါဖေဟာဒီချောင်းတော့စိတ်ဝမ်းကွဲနေတာကွာအဲ့ဒီလိုတရားတာထိုးလိုက်မယ်ဆိုရင်အရှိပဲကောင်းနောက်ပဲကောင်းစုပေါင်းပြီးတော့နှစ်ယောက်တူရဖြစ်သွားမယ်ဒါဝင်ရင်တော့ငါပြောနေတာဟုတ်ဒါတူလို့ရှိပါတယ်ဗျာဆိုတော့ဒါဒီဖေဟာဟိုတရားထိုးတယ်ဆိုတာဗျာဒီဖေဟာတရားနဲ့ညီတဲ့သူတွေနီးစက်တဲ့သူတွေထိုးမှသာအောင်မြင်မှာဖြစ်ပါတယ်ဗျာတပည့်တော်တို့ဉာဏ်ရှိပြီးကံမရှိတဲ့သူတွေထိုးရင်အောင်မြင်ခြင်းမအောင်မြင်ပါလိမ့်မယ်ဗျာအဲကံရှိပြီးညာမရှိတဲ့ခိုးဘက်ကဟာတွေထိုးပဲအောင်မြင်ကောင်းအောင်မြင်နိုင်ပါလိမ့်မယ်ဗျာဟုတ်ပါကဒါမထိုးခြင်းမထိုးခြင်းမပြောဘူးဘာလို့များကံရှိပြီးညာမရှိတဲ့လူတွေဟိုဒါလည်းဒီလိုရှိပါလေဗျာတပည့်တော်တို့လိုရှေးကံအတိတ်ကံနှောင်းကံကံကောင်းနေတဲ့လူတွေကဒါထိုးတော်ညာလဲကံကောင်းနေတဲ့လူတွေလည်းစုထိုးလို့မသင့်တော်ပါဘူးဗျာတပည့်တော်တို့လိုဘုရားကံတရားကံရှိတဲ့လူတွေကဒါထိုးလိုက်မယ်ဆိုရင်အတိတ်ကံနဲလို့တင်းကျင်းကုန်းနဲ့နေရတဲ့ပိုဘက်ကလူတွေတေလို့ရှိရင်ဝေစုကိုချိုးကပ်ငေးဦးရဲ့စောက်ထိုးကြမှာချင်းသေးပါဗျာတင်ပါဗျာတင်းကျင်းနာနေတော့တဲ့လူဖျားနာနေတော့တဲ့လူလူတွေကလူလူသားကျင်တော့ပါဗျာကုသိုလ်ကြောင့်ယူကောင်းမှုကုသိုလ်မလုပ်ပဲနတ်တင်တဲ့လက်ဖက်အရက်နဲ့မြည်တဲ့သူတွေဒါအပယ်လန်းသွားကြမှာမို့သူတို့ကုသိုလ်ခင်တရားထုတ်ခိုင်းလိုက်ပါဗျာမှန်ပါဗျာတပည့်တော်တို့အရှိရသားတွေအားလုံးကဖျားအကြောင်းပြုကုသိုလ်ကောင်းမှုသာလုပ်ပါတယ်ဗျာမตาပါဆက်ထရကတို့ကနှိုက်တာလို့မตาရှိရအင်းကြီးတွေချွတ်ယူလာလို့တပည့်တော်တို့မလုပ်တဲ့အတွက်တပည့်တော်တို့ငြင်းမလားနိုင်ပါဘူးဗျာသူတို့သာထိုးခိုင်းလိုက်ပါဖျားဗျာကြီးဟာမင်းမတရားတရားလုံးနေပြီတော့တရားလုံးနေငါမင်းပြောတယ်လို့ဆိုတော့ဘယ်လိုမှမဟုတ်ဘူးဟာမင်းတို့ကဖျားနာနေပြီဖျားကဖျောင်းနေခိုးတာလေဟာဟုတ်ပြီဒီမှာငါတို့ကဖျောင်းနေခိုးတာမဟုတ်ဘူးကွာမင်းနာမตาပါဆက်ထရရွှေသွားတွေတွန့်ပြီးတော့ဆွဲသွေးတွေလက်ကောက်တွေလုံးဝနေတာဟာဟုတ်ပြီဟုတ်ပြီဟုတ်ပြီနာမေအမူရပြေရဘောလိုက်ဒီစီရပါတော်စားမှာကွာသိခဲ့မယ်ကတော့ကနိုင်တဲ့လက်ဒီဘလောက်ပြင်းလို့မင်းမကြီးမှာမကြီးလားညာကြီးဆိုတဲ့ကောင်လက်ဒါမျိုးကိုတွေ့ကျင်လာမင်းတော့ခိုးစမ်းလာပြစ်ရှိတို့လိုက်မင်းထိုးစမ်းပြစ်ရှိတို့လိုက်မင်းတော့ခိုးရတော့ပြစ်ရှိနေတို့လိုက်ကြမှာခဲ့တော့တို့လိုက်ကြမှာတော့ကြလာခိုင်ကြရကုမင်းတို့ဒီနေရာကိုခေါ်တာဂုံတုဂုံပြိုင်လှုပ်ဖို့ငယ်ကျိုးငယ်နာဖော်ဖို့မဟုတ်ဘူးကွာရကျိုးရာကျိုးအတွက်ကုသိုလ်ကောင်းမှုလို့မင်းတို့ခေါ်တာဘာရဖြစ်ကဲတော့ကြစားနှစ်ဖက်ရွာသားတွေအတွက်ဒီသရားကိုဘယ်လိုဆောက်မလဲကြောက်ကြလေကွာဟဲ့ကုသိုလ်ကောင်းမှုလို့ဘယ်သူမှပြောကြကုန်ပါလားဟိုထဲမှာတော့အော်မင်းတို့ဘယ်သူမှမပြောဘူးလားဒီသရားဆောက်ဖို့ဘယ်သူမှမဆောက်ဘူးလားဒါဆိုရင်ဒီတရားကြီးကိုငါကိုယ်တိုင်ဆောက်မယ်ဟမ်အရှင်ဖျားကိုယ်တိုင်ကမဆောက်ပါနဲ့ဗျာတပည့်တော်တို့ပဲဆောက်ပါတော့ဗျာဆုချပါဗျာတပည့်တော်တို့ပဲဆောက်ပါအေးနေစားမအောင်ကမင်းကဘယ်လိုဆောက်ကြမှာလဲငါပြောပါဦးညမင်းချမ်းမင်းဆောက်ငါချမ်းငါဆောက်ဒီကောင်းတယ်ငါချမ်းငါဆောက်မင်းချမ်းမင်းပြီးအောင်ဆောက်ရှင်ဗျာဟိုတပည့်တော်ကိုကိုရွာပဲချမ်းကူဆောက်ပါတော့ဗျာပြီးတော့မှရေထဲမှာစုံလိုက်ပါမယ်ဗျာအေးကောင်းတယ်ဘသူဘသူမှပြဿနာမရှိကြတော့ဘူးပေါ့အဲ့တော့တရားဆောက်မနေဘူးနေကောင်းရဲ့မြတ်ရွေးပြီးမင်းတို့ဆောက်ကြပြီတော့ဒီကေတော့တရားထိုးတယ်ဆိုတာလွယ်လွယ်လေးဟုတ်တယ်ဗျာဒါမှမလွယ်ဘူးဟဲ့ဘာဖြစ်လို့ဘာဖြစ်လို့လဲဆိုတော့တရားထိုးရမယ်ချောင်းอ่ะရန်လိုချောင်းဖြစ်နေရန်လိုချောင်းဖြစ်တာနဲ့ဘာဖြစ်လို့မလွယ်ရသလဲဆိုရင်မင်းတို့စဉ်းစားအကျက်သွားမယ်။ဒါပေမဲ့တကယ်လည်းဘာဖြစ်လို့မလွယ်ရသလဲဆိုတဲ့အဖေကစိုက်ကားရဲ့စိုက်ကားရဲ့မိစကားကိုနားထောင်ရတာနားရည်လည်းပူလာပြီမျက်စိတွေလည်းလဲလာပြီစကားကိုလူရင်းသွင်းရှင်းပြောနော်ငါတောင်းပန်နေ။ဟောစီအဲ့ဒါစကားပြောအတတ်ပညာလို့ခေါ်တယ်စီကြီး။နားတောင်သူရဲ့စိတ်ထဲမှာအယိုးထဲမှာအတတ်ထဲမှာတခါရဲနားတောင်ခြင်းစိတ်တွေတလိမ့်လိမ့်တက်လာဆွဲဆောင်လို့ပြောရတာ။ခင်ဗျားပြောနေတဲ့ပုံကနားထောင်ခြင်းစိတ်ကတော့တလေးတက်မလားဆွဲထောင်ခြင်းစိတ်ကတော့တလေးတက်လာတယ်ဟမ်နော်
लू रे ना रे लू यूं लू लो बियो हाँ लू लो मैं बियो लो गा कोई कोई लो बियो नहीं लो के मौन ले क्या नाम ले लू ही मैं नाम ले के हाँ नाम ले है कौन लो नाम ले दे गा लू लो बियो डा वो मैं नाम ले उसे लू वाई मार खाईने तो चचने मार तो खाईने बाबू मालूम ना मालूम तो आज मुझसे ช่องเย็นชั่นลูกยัวตองเป็ดพูเลยเอ้าเจ้ามะเลยบูลูเปล่าล่ะเปียเฮ้ยหอดเด้อุษาก็เปล่าล่ะจม้าจ้าพูเลยหอดเปียเปียไอ้ตะราบ่าจ้องโทไม่เอาเลยสู้เราเส้นซะเสียไปเนาะบ่ามามาซินซะเลยอะอนุลงปริลงซินซะพี่ก่อนดางาโลไม่ติไหนเนี่ยสายาปายาเลยเกษตรพี่สายาปายาก็บ่าวเปล่าเลยกูมิวอ่ะปายาซะลุจี้เปล่าอ๋ออะเจ้ามิวเจ็ดเฉยตัวนี่ลูกเปล่าล่ะตัวเปล่าไม่ติลงไม่ติเปล่าไม่ติไหนเนาะสายาปายาสู้ล่ะ ช่องส่งเนี่ยเราส่งเนี่ยชีส่งเนี่ยชัวร์ส่งเนี่ยน่ะน่ะดิสิตูรู้เนี่ยปัดแต่ๆกิษาเนี่ยมาตูรู้ปูโซป้าตาเอ้ตูรู้ไม่ปูโซไม่ป้าตาลงอ่ะเหรอเค้าไม่อ่ะเลยจ้องๆไอ้หล่อไม่ทินมาอูเปียได้ทินมั้ยเนี่ยอู้น้องมาไม่สิตาอู้น้องไม่สิตาเมียบ้ามาไม่ซินซ้าနိုင်อูเลยงาก็งาย่อหาตาดิทุกข์ย่อแม้กิษาโกเมียนซินซ้าได้อเมียนแล้งๆงาสึกปูเลยมีโหลตะโกกองตะมาไม่หูน่ะอ้าวมาทีมาโกไซกาฮะชินบาลู
ไสก้าဆိုရင်ညမဲ့အပေးခံထားလူမျိုးမဟုတ်ဘူးရှင့်ဆက်ကားပေးခါတော့ဖြစ်လေไสก้าလူတွေအားလုံးတော့အတုံးဝင်တယ်မင်းယောက်ျားသားအုံတော့မရှိအစ်တညာမရှိဘယ်သူတည်းမှအတုံးမဝင်ဘူးဘယ်လိုနေပြီနော်ဟာမင်းတို့ညောင်လေတွေ့တာနဲ့ညာဖြစ်ဖို့ပဲတက်တယ်ဒီကိစ္စကိုမင်းကလည်းသိတာမဟုတ်ဘူးမင်းလည်းနားလည်းမှာမဟုတ်ဘူးအေးဒီလိုဆိုင်ရပိုင်ရကိစ္စနဲ့ပတ်သက်ပြီးသိတာဆိုလို့တို့ရမှာတယောက်တည်းရှိတယ်ဘယ်သူလဲနှက်ကတော့ဒေါ်ပေတာသိနေတယ်လေသိနေတယ်သိနေတယ်ဟင်းဒီကိစ္စကိုလေနောက်လာပြောမယ်လို့ညာကူတော်ကြီးကနောက်အိမ်မက်ပေးပြီးသားကဲလာကြအိမ်ထဲကြမှာနေလို့ငါပြောပြမယ်လာလိုက်ခဲ့ကဲလာကြလာကြမခံရနော်ခံရခံသမီးတိုင်းသမီးတို့မှာဟိုကောဟိုရဲ့လားဒေါ်ပေးတာရဲ့ညာကူတော်ကြီးကကျွန်တော်လာမယ်လို့ပြောတာတေချာရဲ့လားတေချာတာပေါ့ဟဲတေချာတာပေါ့ဒီမှာနင်တို့ဝက်လာမယ်အဝတ်စားတွေတော့မှငါ့ကိုသေးသေးချာချာပျော်သွားသေးတာခုစားဆရာရဲ့မိန်ကြားချက်ရတရားမဖြစ်မနေစောက်ကိုဆော့တော့အဲ့တော့အန်ဒီရခင်းအောင်ဘာတွေလုပ်ရမလဲဆိုတာဒေါ်ပေးတာပြောပြဒီမှာငါတို့ရဲ့လေဘိုးဘွားဘီဘီနတ်ကတော်များလက်ထက်ထဲကဒီတရားထိုးတိုင်းထိုးတိုင်းကိုနတ်ပွဲလုပ်ရမယ်လို့မိန်ကြားပြီးသားအဲ့ဒီကဘသူမှမယုံကြည်ပဲနဲ့နတ်ပွဲမလုပ်တဲ့အခါကျတော့ဟောဒီတရားထူတိုင်းလူလေးသေးတယ်ရည်ရည်ရှမ်းတယ်အဲ့ဒါနတ်ကင်နာနတ်ကင်တာနတ်ကင်နာလဲကြမ်းလိုက်တာဗျာဟဲ့ကြမ်းပါဘောဟဲ့ဒီမှာနေတော်မလေးနေုံမယုံမသေးမလေးမစားလုပ်တဲ့အခါကျရင်ဒေါကံပြီးတော့ပတ်ပြီးတော့မရမ်းဘူးလားအဲ့လိုပဲဟွနတ်တရားလဲသူတို့မယုံမသေးမလေးမစားလုပ်တဲ့အခါကျရင်လေအဲ့လိုဒေါကံပြီးပတ်ရမ်းတာပေါ့ဟုတ်ဟာဒါဆိုလို့ရေသူတို့ရိုးရိုးသေးသေးလေးလေးသားသားနဲ့ဟိုပူစော်ပတ်တားလိုက်လို့ရှိရင်ဘာမှမဖြစ်နိုင်တော့ဘူးပေါ့နော်ဒါပေါ့သားရေဒါပေါ့ဒီမှာနှစ်ပွဲလာပြီးပြီလေးဆန်းနတ်တရားလေးပျော်ပြီးတော့လေဒီတရားကြီးကိုကိုပြီးဝိုင်းဆောက်ပေးဦးမှာဟာဟုတ်ပြီဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကနတ်တွေကိုတန်နေတစ်တည်းပေးပြီးတော့တစ်ဖက်ကနေနှက်ကနာကြီးကိုပေးမယ်ဟာပြီးသူတို့ဝိုင်းဆောက်နေတာကိုကျွန်တော်တို့အားပေးကြမယ်မကောင်းလားအဲ့ဆိုဖြစ်တယ်မလားဖြစ်တယ်မလားဟဲ့မလေးနတ်တရားအဲ့လိုအပင်ပန်းခံပြီးတော့ဆောက်ပေးမလားဟဲ့ငါတော်ရကုန်းမြင့်ငယ်မလေးဒီမှာသူရဲ့အိတ်တိပတ်တကူနဲ့ဒီသားကဝိုင်းဆောက်ပေးမယ်လို့ပြောနေတာပြောနေတာမလေးစကားကတိကတလာပြောနေတယ်ငရင်ကိုတော်ရပြစ်လိုက်ရကိုချဲနားမလည်လို့ရှိရင်လည်းဘာမှကိုပြောစမ်းပါနဲ့တို့ကဒေါ်ပေရာကြီးကပဲရှင်းကင်ရဦးမယ်ဟဲ့မြောက်ကြောင်ကကင်စရာလားဟဲ့ဟိုမဟုတ်ကတော့ကတော့ဟိုတော့ဖရားရဲ့နှစ်တရားလေးကျမယောက်ျားကိုကင်မှာစိုးလို့ပြောမှာပါစကားကိုရှင်းရှင်းပြောရှင်းရှင်းပြောကဲဒါဆိုရင်ဦးလေးချက်ပေါင်းကိုကျုပ်သွားပြီးတော့အကြောင်းကြားလိုက်မယ်ပြီးရင်ရွာထဲမှာပတ်ဆက်ကောက်ပြီးတော့တို့ပဲချမ်းမှာကနာပေးလိုက်မယ်ဟုတ်ပြီနော်ကောင်းတယ်ကောင်းတယ်အဲ့လိုကြီးတချမ်းတော့မလုံးနဲ့လေအရှိတ်ချမ်းလူတွေစီကပတ်ဆက်ကောက်ပြီးတော့ဒီကနာပွဲကိုတူတူပေါင်းပြီးလုပ်လိုက်ရင်မကောင်းလားဒီပူကောင်းတာပေါ့ပူကောင်းတာဟုတ်တယ်လေဟိုပဲချမ်းလူတွေကကျုပ်တို့ပြောတာကိုလက်ခံအောင်မဟုတ်ဘူးဒီမှာကိုယ့်ကိုယ်လုံးတာပေါင်းပါတယ်ကိုယ့်ပဲချမ်းကိုယ်လုံးတာကောင်းတယ်ဟုတ်ပါတယ်ဟာဘုရားကိုယ့်ကိုမဟုတ်ဘူးလေဟိုအဖေနဲ့မင်းနဲ့ကိုယ့်ယူသွားပြောပြီးတော့ဒီကိစ္စကိုမဖြစ်ဖြစ်အောင်လုပ်ပါမယ်ဟိုအဖေနဲ့မင်းတော့လေ
အရန်စိတ်ဘူးလို့ပါအဲ့ဒါဆိုရင်ညီပဲချောင်းညီသွားပြောတကယ်လို့သူတို့ကပတ်စံမထည့်ဘူးဆိုရင်တော့ငါတို့ပဲချမ်းမယ်ငါတို့လို့တော့မယ်နော်ဟိုတခါလေးပေါင်းလိုက်ပါလားဟိုနှစ်ဖက်ပေါင်းလို့ပတ်စံများများကြီးရတာပေါ့အာခင်ဗျပတ်စံများများလို့ကျင်းလို့ပေါင်းခိုင်းနေဟဟုတ်တယ်မဟုတ်ဘူးလေဟိုပတ်စံများများကြီးလေးနတ်တရားများများပြောလေးဟိုတော်ရောင်လေးတခုခုလိုအပ်နေတဲ့အခါကျရင်ဟိုနတ်တရားစိတ်နှောက်ဆက်ဖြစ်သွားမှာဆိုပြီးပြောနေတာဟဲ့ပွင့်ဖြူဒီမှာညီပဲချောင်းကိုပြေးပြီးတော့ပြောလိုက်တော့အားလုံးအနေကင်းတော့ဟုတ်တယ်ဒေါ်ဗီရာကတာဝန်ယူတယ်လို့ဒီကိစ္စအရန်ရေးကြည့်တဲ့ကိစ္စဖြစ်သွားပြီဗျာအဲကျုပ်တို့ဘက်ချမ်းနကနာမပေးဘူးဆိုရင်ကျုပ်တို့အရန်ကိုတိတ်ခါကြွားပြီဗျာအခုတရားထုံးမဲ့ကိစ္စမှာမမြင်ရသေးတဲ့အန်ဒီရဲ့ကြီးတွေကအချိန်မီဝင်ရောက်လာနိုင်တယ်ဗျာအေးအဲ့ဒီအတွက်ကြောင့်နကနာပေးဖို့ကိစ္စကိုကျုပ်တို့ပတ်စံထည့်ပြီးတော့ပါဝင်သိနေဗျာဒီတစ်ခါတော့ကြော်ကြားပြောတာမှန်တယ်ဗျကျုပ်တို့ကကျုပ်တို့ရောမှာပဲကျုပ်တို့နေကြတာဘဲမှသွားတဲ့လူတွေမဟုတ်ဒီကောင်ကနေတကာလှည့်ပြီးဇက်ကလာတာဆိုတော့ဓာန်ငိုးတယ်သူကပုံတိအဲ့တော့သူပြောသလိုတို့တို့လုတ်ပြီးတည်ဟုတ်လုတ်တင်တာမဟုတ်ဘူးဒီကိစ္စကလုတ်ကိုလုံးဝမကိစ္စဒါပေါ့ပွင့်ဖြူကယောက်ျားရလို့ဟိုဘက်ယောက်ျားကိုသွားပေးမယ်ဒီဘက်ချမ်းရလူတွေတော့ဒုက္ခမြောက်စေချင်ဘူးမဟုတ်သေးဘူးလေခဏနေကြအောင်ဟိုဘက်ချမ်းအောင်နေရအောင်လို့လက်ရောင်နေကြနေအောင်ဟာဟာဒီလောကကြီးသုံးပါးထဲမှာတတ္တလောကသင်္ကာရလောကဩဃာသလောကဆိုတာရှိတယ်အဲ့ဒါဒီပြောရင်မင်းတို့လည်းနားလည်မှာမဟုတ်ဘူးကဲငါအရှင်းဆုံးပြောပြမယ်လူတွေကအနန္တောအနန္တ၅ပါးအပြင်မကိုးကွယ်မပူဇော်ထိုက်တင်တာကြီးကိုးကွယ်ပူဇော်နေကြတယ်အဲ့ဒါကဘာနေလားအခုတရားဆောင်မဲ့ကိစ္စမှာလက်ပွဲနဲ့ဘာမှမဆိုင်ဘူးငါစီရင်ပေးလိုက်တဲ့စမတွေအင်းနေတဲ့တာလုပ်မယ်ဆိုရင်အားလုံးအနေနဲ့ကင်းတယ်ဟာတော်သမားခမရစမရီအင်းနဲ့ဘာသုံးဝင်လို့လဲကပ္ပိယကြီးရဲ့ခမရစမရီအင်းနဲ့ကိုယုံလို့ဟဲ့တင်ဆန်းရလေမိကျော်လက်ကိုဆွဲပြီးသွားစကားပြောတာလေဘုံကြီးတီတော့ဘုံကြီးကချိန်လုံးနဲ့ရိုက်တာသုံးရက်တော့မထနိုင်ငါပြင်ကြမစွမ်းတာမဟုတ်ဘူးကမင်းရဲ့မတော့ဖဲနဲ့အတိတ်တွေဝင်ပါဆိုတော့အရက်သွားတော့လို့အရက်ခံတာနဲတော့နေသေးတယ်တခါလဲတောင်းမိကြပါဗျာခမရအင်းနဲ့စမရီကမစွမ်းတာဗျာဒါကမင်းငါပြင်ကြတော့မစော်ကားနဲ့နော်ငါမကြိုက်ဘူးအဲတော့ဘာတော့ကပ္ပိယကြီးရဲ့ခမရရဲ့ပညာကိုကျွန်တော်လေးစားတယ်ဗျာဒါပေမဲ့ကျုပ်တို့ရွာသူရွာသားတွေအန်ဒီရဲ့မဖြစ်ရုပ်လည်းထည့်တွက်အောင်မယ်အဲခမရရဲ့စမနဲ့အင်းတွေကိုတရားဆောင်မနေမှာလောက်ရအဲတရားမဆောက်ခင်ကျုပ်တို့ရွာသူရွာသားတွေလှုပ်ချင်တဲ့နတ်ဘွဲကိစ္စကိုလည်းလှုပ်ပေးရမယ်အဲ့ဒါဆိုအဖက်ဘက်ကမချုံရင်းတော့ဘောဗျာဟိုဒါတာနာနဲ့ဒီဆိုင်ဆိုင်မှာဟိုဒီနတ်ဘွဲတက်ကိုဘသူကလိုက်ပြီးအလှူခံကောက်မှာလဲဟာအဲ့ဒါတော့ငါတို့လိုက်ကောက်ခံလို့ပဲဖြစ်မလဲဟာဒီကိစ္စအားလုံးကအိုဦးလေးပြားကြီးလုံးမဖြစ်မှာပေါ့။ဟောအဲ့ဒါတော့မင်းမပူနဲ့။အဲ့ဒါငါမင်းကသူ့ဦးလေးကိုသူတောင်းဝင်မယ်။ငါမင်းကပြောပြလိုက်မယ်။ဒီမှာဒီမှာကျုပ်ဦးလေးနဲ့ကျုပ်တောင်းဝင်ယူတယ်။ तू ကလေဟိုဘက်ချမ်းအကျော်တော့ तू ခံမှာမဟုတ်ဘူး။ဟိုဘက်ချမ်းကဦးချက်ဖောင်းတက်ကိုလေ तू ကလေပတ်စံပေါ်ထည့်ပြီးတော့နှက်ပွဲကိုအကြီးအကျယ်ကိုကျင်းပါမှာကျုပ်မျက်စိမှာထင်းနေအောင်မြင်အောင်နေသေးတယ်။နဖက်ရွာကရွာမိရွာဖားရင်စုံရပြလားဟဲ့စုံစားပါဘုရားစုံစားပါဘယ်လေစုံရမယ်စုံရမယ်နော်စုံရမယ်စုံရမယ်ဘာဖြစ်လို့လဲဆိုတော့ဒီရွာကြီးမှာနှစ်ရွာတွေကပေါင်းပြီးတော့
တရားဆောက်ဖို့အတွက်နတ်ဘက်နဲ့ရိုက်တဲ့အတွက်ကြောင့်ဒီလိုနဂနာပွားကြီးပေးလိုက်တာအားလုံးမပြောကြဘူးလားပြောရမယ်ပြောကြဘူးလားပြောရမယ်ပြောရမယ်သားတို့သမီးတို့အားလုံးပြောသွားအောင်လို့ဟဲ့ပါရင်ရမယ်ပပဆက်ဆက်မြူးမယ်ဟဲ့ဟဲ哎呀，你搞鬼话啥亲戚了？没爱没面的，这都没话的，我来怕呢，都让我对。啊，还留着留呀？我那我提都搞不完，你亏我呀？你留没留上嘛？你爱的留没留嘛？啊，你留爱的留用哪来留得的？啊，这个留得的？啊，没有嘞，留得的。ดูว่ามันจะทําเป็นดูดาดีได้จนซิดีได้เจ้าเราเป็นได้ยังถ้าทําดีได้ยังဒီဒါလေတကယ်တက်တာမဟုတ်ပါဘူးဗျာမတက်ဘဲနဲ့လှုပ်တော့နှက်ကပွဲကိုဖျက်ပလိုက်တာဗျာတတိတော်ပြောတဲ့စမရီအင်းနေဘူးလားယုံကြည်နဲ့လှုပ်မယ်ဆိုရင်ဒီတံတားဆောက်ပွဲကြီးကအောင်မြင်နဲ့ပြီးသွားမှာပါဗျာရွာသူရွာသားတွေရဲ့ဆန္ဒကိုမပိတ်ပင်ခြင်းလို့လှုပ်ကြပါစေဆိုပြီးတော့ဘုံကြီးလွတ်ထားတာအဓိကတော့ဟိုနှကောင်ကြောင့်မဟုတ်လားဟိုနှကောင်ကြောင့်နှက်ပွဲပြတ်တာမဟုတ်လားဒါလည်းဒီလိုရှိပါတယ်ဗျာသူတို့နှစ်ယောက်ကတခြားနေရာမှာလာနောင်ကြီးချချင်ကြပြီမဲ့အခုလိုနှက်ပွဲကြီးမှာတော့သူတို့မလုပ်ရဲပါဘူးဗျာဒါအမောင်ပယောကတခုဝင်နှောက်ရှက်တာပါဗျာတပီတော့လေအဲ့တရင်ကြာကြာချင်းတပီတော့တက်ကျွမ်းထားတဲ့စမတွေအင်းနေနဲ့တောင်းပန်ပြီးပါပြီဗျာကဲဘာပဲဖြစ်လေပြီးတာလေပြီးပါစေတော့ပေါ့ဒီတရားကြီးနေနဲ့ဆောက်ဖြစ်ဖို့အရေးကြီးတယ်ဟိုနှကောင်တို့ပြောသားတရားနေနဲ့ဆောက်တော့လို့ဟုတ်တရားကြီးကိုမြင်မြန်ဆောက်ဖို့တဲ့အန်နေကင်းမှုအရေးကြီးပါတယ်ရွာသူရွာသားတွေရဲ့အန္တရာယ်ကိုကယ်တင်ဖို့အတွက်တပည့်တော်ပညာတွေကိုတုံ့ပြန်ပြုပါဗျာ
กรอบวัดบัวกูเปรีตะบี้รอค้านเนี่ยไตยวาดูยวาดาเนี่ยไล่ลูกกูเว้ยลูกล่ะบะพะยากัปปิยายีพะยาเมียนပြောတော့งาหน้าถองมาล่ะงาสกาวกูเมียนหน้าถองมาล่ะเฉิงล้นตองเนี่ยทีเนี่ยฮะล่ะตั้วกูเนี่ยตั้วเปียวตั้วตั้วมาล่ะพี่อะคูจုံပြောจินน่ะอะตะดาทู้ในญามาโหชิเบชันกองนี่ทู้ในตะดาเนี่ยไม่ดูออกทู้ยาซ้ําเปียในตะดาอยู่ท้อมาผิดไปได้เข้ากันมาได้ครับเจ้าอารมณ์ติดต่อมูจ้าได้ใต้มาเลยกูเลี้ยฉิบพ้องเนี่ยตุ้ยขอเนี่ยอุ้งหนอหาไนงานนกาซี้กว่าซี้ตั่วลงไม่เอาหูติดต่ออุ้งเลี้ยฉิบพ้องပြောได้ทู้ยาซ้ําเจเนี่ยตะดาอีติชอบกูเจ้าเราเข้ากันมาได้กูเลี้ยฉิบပြောว่าဟုတ်ပါလေအခုလိုခင်မိတဲ့တရားကြီးတိစားဖို့တွေ့ကျုပ်တို့အနောက်ဘက်ခြမ်းရွာသားတွေရဲ့ညာနာဆွဲအားကာယဆွဲအားတွေကိုဒီနေရာမှာပြရမှာဖြစ်ပါလေဟုတ်ပါလေကျွန်တော်တို့ပညာရဲရင်ပွဲလေတင်းဆိုတဲ့စကားဖြစ်ပါအဲ့တော့ကျွန်တော်တို့ရဲ့ပညာတွေကိုတင်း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 ဖြစ်အောင်ကျုပ်ပြတ်တာမယ်ခွေးပါပဲအဲ့ဒီပညာတွေကိုဘယ်လိုပြမလဲဆိုတော့ဟုတ်ဟုတ်ဒီချက်ပေါ့ဆက်ပြောပါဟုတ်ပါလေအဲ့ဒါကြောင့်လေအခုလိုထူးခြားစံပြတဲ့တရားယူတည်ဆောက်ဖို့ကြုံဆုံးပြရင်ဖြစ်ပါလေခုလေးဆုံးပြချက်ကိုကျွန်တော်တို့အားလုံးထောက်ခံပါလေဘေးအတွက်ကြောင့်လေဆိုတော့ကျွန်တော်ရွာသူရွာသားတွေပေါ်မှာခါရှိတယ်ခုလေးရဲ့မေတ္တာစေတနာခုလေးရဲ့စိတ်ဓာတ်တွေကျွန်တော်တို့ကသိနေလို့ပါနော်ဒီအတွက်ခုလေးရဲ့ဆုံးပြချက်တွေကိုကျွန်တော်တို့ကတသွေးနဲ့တသားနဲ့ခုလေးနဲ့ထောက်ခံပါလေဒီချက်ကိုဆက်ပြောအာဟဲ့ငါဆက်ပြောလို့မင်းဝင်ပြောလို့ငါမင်းနေသွားတာဟဲ့ဆိုက်ကမင်းဝင်မချုံနဲ့ကွာငါပြောမဲ့စကားစပြတ်ပြတ်သွားတယ်ကွာမင်းညင်ညင်နေတယ်ဟုတ်သားပဲရှင်းရရှင်းလို့ရှင်းလို့နဲ့ဘယ်နဲ့ဦးလေးချင်ဖို့သူကပြောပါသေးလားရှင်းရတခုံးပြောလိုက်ဦးလေးချင်ဖို့တခုံးပြောလိုက်ဦးလေးချင်ဖို့တခုံးပြောလိုက်ရှင်းရတခုံးပြောလိုက်ဟင်ရှင်းရတခုံးပြောလိုက်ဦးလေးချင်ဖို့တခုံးပြောလိုက်နဲ့ဦးလေးချင်ဖို့ကအဲ့လိုအညွန့်ညွန့်လှုပ်လှုပ်ရအောင်ဒါကြီးကအယူလားငါအယူကြီးလားဟင်ဟုတ်တယ်ဟုတ်တယ်ဟုတ်တာပဲကျုံတော့အားလုံးလေးစားချစ်ခင်ရပါသောဦးလေးချက်ပေါင်းကိုခမည်းတီတော်မပြောတတ်ဘူးခမည်းတီတော်ပြောလိုက်တဲ့တော့ကြောင့်ဦးလေးချက်ပေါင်းကအယူကြီးလားအယူကြီးလားဟဲ့ကောင်စင်းကြီးဗျာမထိုင်တော့ဟုတ်ဦးလေးချက်ပေါင်းကကျွန်တော်နာတော့ပါဗျာဩဒီမှာလူဆိုတာဒီသူ့နေရာနဲ့သူရှိတယ်ဒီလိုနေရာမျိုးဆိုတာဦးလေးချက်ပေါင်းလိုလူမျိုးမှာစကားပြောတင်လားဘယ်နဲ့တော့ရှင်ရောက်ဝင်ဝင်ပြောနေတော့ဦးလေးချက်ပေါင်းမလေးစားရရောက်တာဗောရှင်အဲ့လိုဝင်ဝင်ပြောအောင်ဦးလေးချက်ပေါင်းကအယူကြီးလားအယူကြီးလားဟေးလာနာလူလို့ပါတော့နာလူလို့ပါသူကလေရှင်ကိုလေလမ်းကျူလမ်းကြဇရက်ကျူဇရက်ကြသင်းရင်းကျူသင်းရင်းကြမှာရှောက်ပြီးတော့တောင်းစားနေတယ်အယူကြီးလို့ပြောလို့ကျမကနာလူလို့ပါတော့နာလူလို့တော်တော့တော်တော့နင်းနာတာကတော်တော်နာနေပြီဟင်နင်းပြောရဲငါဇရက်ကျူဇရက်ကြသင်းရင်းကျူသင်းရင်းကြလိုက်တော့စားလဲကောင်ဖြစ်နေပြီထိုင်တရားမဝင်ပြောတဲ့တရားမဝင်ပြောတဲ့ငါပြောတာကနာတာအားလုံးကြားတယ်နော်တရားမဝင်မပြောနဲ့ခမည်းတော်ကတရားတော့ပြောနဲ့လူရင်းကိုမရောက်တော့ဒီလေးချက်ပေါင်းမှာပြောတယ်ကြီးအများကြီးခမည်းတော်လို့ပြောနေရနဲ့လीခမည်းတော်ပြောတော့နားထောင်ပါဒီလေးချက်ပေါင်းပြောတော့နားထောင်ပါဟဲ့မင်းမထိုင်မင်းမထိုင်နေကြတော့မင်းအဆိုးလုံးမနော်ချက်ဖောင်းကိုပေါ်သေးသေးတော့မထင်နဲ့နေကြတော့လိုင်စင်မှာပိမ့်မလိုက်နဲ့ဘာပြောလဲစမပြောပါဘူးလိုင်စင်လေးတော့မသိမှလည်းတော့ရွာသားတွေဂုံတက်စီမဲ့ကျုပ်တို့တရားရဲ့ခံစားမှုအရသာလေးကိုအရင်တင်ပြပါရစေ။ကျုပ်တို့တရားပေါ်ဖျက်လျှောက်သွားတဲ့လူတန်းကလေလေထဲမှာလမ်းလျှောက်နေရသလိုပဲတငိမ့်ငိမ့်တမူးမူးတလူးလူးတလိမ့်လိမ့်ဖြစ်သွားပြီရမယ်ဗျာ။ဟာဟာရက်ချက်နေရက်ချက်နေအရင်တောက်စရာမလိုတော့ဘူး။ဟုတ်တယ်။ဘယ်ရတာမျိုးခံစားမှာဆိုတနေ့ကတရားပေါ်မှာလမ်းလျှောက်နေတငိမ့်ငိမ့်တမူးမူးတလူးလူးတလိမ့်လိမ့်နဲ့ဟာချိန်နေဗျာ။ကျမတခုလောက်တော့အစိုးတင်တင်ပြရစီရှင်။နင်ကအစိုးတင်တင်လို့မရအောင်6ပဲတင်တင်ရမှာလေ။6တင်တင်လို့ရရစေ။ဟောပါလာပြောနေလေ။ဟိုတူနေကိုရှုံနေရလဲကြားလဲ။ဟိုဒီလိုရှိပါလေ။ကျမကလေအားနွဲ့နေသူမဟုတ်လား။ပြီးတော့ကျမမှနှလုံးရောကလည်းရှိပါလေ။တွေးတိုးလည်းရှိပါလေ။အဲ့ဒါကြောင့်အခုလူလာတင်းငိမ့်တမူမူတလူလူတလိမ့်လိမ့်နဲ့ဖြစ်နေမယ်ဆိုရင်တကားဘူကမကူနဲ့လေ။အဲ့ဒါဆိုခါတဲ့လို့တင်းနေပဲကူဘော။ဟဲ့နင်အဲ့ဒီလိုတော့မပြောနဲ့လေ။ဘယ်ရောင်ကဒီတကားဘူကကူနေတာ။ငါတယောက်လည်းလေနဲ့ကူလို့ရမလား။ဟင်ဦးချက်ပေါင်းကျမတို့တော့တခုတော့စဉ်းစားပြပါဦးရှင်လုံးဝမစဉ်းစားပါနဲ့ဦးလေးရွာကုန်တက်မဲ့ကိစ္စကိုသူတယောက်တည်းချက်အပြတ်မခံပါနဲ့စက်တာဆောက်ပါဟဲ့
你爱老弟带多年哦，台湾你来没路啦？嗯，不来，我来没骗人，骗钱骗骗嘛，你来，阿拉你来，哪里啊？没伢子不，你那个一年嘛，阿拉你来，你来，我们来海带呀，老弟啊，老弟的，你来，你来，哎呀，啥呀？没有啦，你把俺瞧你骗那边，没有不是你给我骗的，没有你都敢表态，没有对抗表演表演，俺第一波的不让你干啥呢？哎，哎，哎，看俺们困难就不要来耽搁呀，喏，哎，这俩吧，我困难对路西的，俺龙岗西的，我偏向路下的，哎，对路俺龙岗表面，把皮弄来，说说，就稍微的差异啊，看米你别念嘞，为啥在包在他的北边欧南角的那一片路哎，嘿嘿嘿，哎，角的那一段就马地他那个路，哎。东满龙欧山就翘背，阿木龙南龙就个阿背伢子，哎，东满龙小就个阿背的伢呢，看看看看个哪有地上啊琵琶嘞，哎，表兄弟，侬看也加入新人，就打出来阳光变了没？阿一看家人，都被吃光扫家的，好以欧山就的哪有机密？公牛你妈飞下来了！妈的，俺俩吃泡面耍没？翁山就的他，哼，翁山就的他嘞，哈哈哈哈哈！后边跟俺吃胖出来讲话嘞，有讲没讲的，把这小龙你们没得有。翁山就的他，不老开嘛毛了嘞，嗯，那个奥东西的个。俺俩都不讲搞你哩，都老臭卖的啦哈嘞，把老三的没，把老喇叭没的。啊，想起来装的了不？啊，今年没洗的，今年米也搞的，表的是搞，没有小油没的呢。哈，没有毛呀，见到路了，路啊都没有。见到路啊，里边有个白油呢，里边一白白路路，见到路啊，阿路路边的。他讲了啊，过去啊都去啊，他那边个，妈妈慢慢养你家婆。不过阿路不管哪里，走到古上面，这大舅不路看伢看看，上面来说了表不呗。啊，表姐，我们六八五，里边一八百六六，见到路啊，偷看里边，好听不啦？表啥路？表啊嘛，不过，不六六没不六根没，说表啊嘛，不。哦，表姐，我们六八五，越走越大的宝马，里边一些人呐，面大的，不六七的，不六他的，说了，阿龙啊，对比的。好的，谁人啊，刚来新鲜了喏，那么说俺家的喏，第三张刚刚对到没？给，看到你家宝马，哇，美女啊嘞。你那边阿爸讲偷看别的，我接触就麻嘞。我是讲的是新设备啊，啊，里边也新设备么路，现在突然阿龙那个得把别的，大爷侬，我是通州了么路么，老王来么看么？哎哥，明天来讲，俺暖皮的皮瓜，跟没看到你怎么瓜，俺漂白的没我么办呢？哎，我没来，露露拿来嘛，不我没来。阿妈，没我露露拿来嘛，不把我漂，没我下文路了，嘿，十别看十别路你的。你看这边有没有呀？哎，嘿，这边没有过。你这边没有？我眉毛那伢路，什么感觉都脱烂了。嗯，嘿，我干你的青毛哩，把那个成交价中哩，直接给我倒你了呗。哪里？大包瓜。嘿，我没有过，我没有，路人瓜，路人。哈哈哈哈哈！哎呦妈哩，我他妈丢丢哩要歪哩啦！哈哈哈哈哈！哎呦妈咪，我做事情不好嘛，哎，你就搞我哩来整的，你这哪手表啊？对吧？表妹，你这帅娃耶，叫家妈妈见到我，这把你亲家娃耶，叫家妈妈见到我，啊，表妹那耶，叫家叫家叫家叔的大梦里吧，哈，我不了，喵，不，金蹦蹦蹦，乒蹦乒蹦蹦蹦蹦蹦蹦蹦，金蹦蹦蹦蹦哈，哎，你搞的。你那个没得用，这是我闹出来的。怎么？俺表那时候不都嘛，我们没说拍讲的，我们闹出来讲的，喏，那都讲俺表那时候，我们表都是阿龙在顶那头的。哼，跟表他妈，是多少个被骂收过啊？哟，俺在干不骂收过啊？小姐，表人，俺在干不骂收过啊？没抽所以表吗？我没抽吧，我没俺嘞，给表的嘛。屋里有困难，俺在俺们手工的文表路了，底下抽嘛。没嘞，俺表的，俺在俺们手工的撇表的讲，了底下抽嘛，路表的，给表还要多少？哎，得哪有嘞？
ဘလို့ခိုင်ခန့်အောင်စောက်မယ်အဲအဲ့ဒီရောက်ပါအဲ့ဒီရောက်ပါဟုတ်ပြီဟုတ်ပြီကဲကျုပ်တို့ဘက်ကတရားကြီးကိုစောက်တဲ့အခါမှာခိုင်ကန့်မှုလည်းရှိအောင်ခံညားမှုလည်းရှိအောင်ရေရှည်လည်းအသုံးဝင်အောင်နော်ရှင်းရှင်းလေးဝါဒတော်ကိုခန့်ခန့်ညာညာစောက်အားလုံးသဘောလို့ကြားဟုတ်ကျိုးစကားဆုံးသွားပြီအားလုံးသဘောတူလားဟာကျိုးတော်ကမကူပါနဲ့ကျိုးတော်ကလေးကဲသဘောတူတယ်ဆိုလို့ရှိရင်လိုအပ်တဲ့ဝါးရီအတွက်တူတွဲပြီးရင်ဝါးရီစုဆောင်ကြပြီးလို့ရှိရင်ခံညားတဲ့တရားယူဆောက်နော်ဒါမှဒုရသားတွေရဲ့အစွမ်းကိုဘိုးဘက်ကောင်လေးဖြုံမှာဟိုဘက်ကန်းကောင်လေးရဲ့လည်းအုံးစံကျိုးတရားငါတို့ဘက်ကလည်းခံညားတဲ့ဝါးတရားနော်အဲ့ဒီတရားနဲ့စင်မြစ်လယ်မှာစုံမှာဒီကောင်လေးရှက်ကွဲမှာလေချက်ပေါင်းချက်ပေါင်းဟွပါတို့လူခူးခုံနေတာကိုတွေးကြသေးတာပေါ့ဟုတ်ကဲကဲအားလုံးပြန်လို့ရပြီပြန်လို့ရပြီအော်တနေ့လေးဗျဟိုလေးကသမီးတော်တာပြန်လာတော့မယ်ဆိုအဘယ်နေ့တော့ပြန်လာပါလဲအေးသူ၄၅ရက်နေရင်ဆံဝဲပြီလို့ပြန်လာမလို့ငါ့ကိုအကြောင်းကြားထားတယ်ဦးလေးပြန်လာနေကြရင်จุ๊บเลยขอเนี่ยจุ๊บไล่อีบากว่าอีบาพี่น้องครับอาชีพเชยวันเนี่ยน้องพ่อเชยวันมาชื่อได้จำมีจะมาดูน้องมาพร้อมครับครับโอเคมาใส่น้องพ่อเชยวันดูแลแน่ๆครับจะได้ที่ต้องชื่อโหเมื่อราชีวาทันไปไล่มาดูเฮ้ตัวเราผู้ซ้อมจะได้แล้วส่วนนี้กบามาปูมามาชอบพูดเลยไปบ้านเนี่ยแหละลอกราดเนี่ยนึกว่าป้องทําให้เข้าได้จูนเลยขึ้นมาดิขึ้นมาดิบุรีจาน้วยเวพญาชายตาแลกมาบ้างนูครับเนี่ยนี่อ่ะสมิพี่จนเราชื่อบักกันหยวดาฤาวาดาริโอท่านญาเทวาตัวปีส่งแม่เนผิดจ้าหมอกกัดกินญาบาละครับသာဒီဆောင်ရမှာလဲကျွန်တော်တို့ရှေးဖုံးရှေးကန်ကြီးပြီးကျောင်းကြီးကန်ကြီးနဲ့မှနေရတဲ့သူများပြည်ပြီးဝါရသာကျုံခန်းကန်ခန်းကန်ခန်းကန်ညာညာတိဆောက်တော့မှာဖြစ်ပါတယ်တောင်များတွေလိုရှေးကန်ကလည်းချို့တဲ့ဒီကောဘောမှာတရားနေပြီးခက်ကျဲကျဲဥက္ကဋ္ဌညောတာကိုပိုးစိုးပတ်ဆက်တိဆောက်ပါမှာမဟုတ်ပါဘူးအဲ့လိုတရားမျိုးတိဆောက်တဲ့သူတွေကတရားလည်းမတက်ပရမလည်းမကျေတဲ့လူသားမျိုးရဲ့တိဆောက်ရတာဖြစ်ကြောင်းအများရှိမှာကျွန်တော်ဓာကြီးကကျင်ညာမောက်ခအပါလေခင်ဗျာကျေလာပါစေသူတော်လေးပေါင်းတို့ခင်ဗျာကျွန်တော်ခုနကတင်ဆောင်တာဟာသူရောက်တာလေးတကယ်တော့တင်ဆောင်ခြင်းဖြစ်ပါတယ်ဟုတ်ပါရဲ့ခင်ဗျာအဲ့တော့ပေါင်းပေါင်းနဲ့ရှင်းပြတဲ့ဘွဲမဟုတ်ပါဘူးမှန်ပါရဲ့မှန်ပါရဲ့ဆရာပေါင်းပေါင်းနဲ့ရှင်းနေကြသေးတယ်ဟိုဒီကစပေါ်ရဲ့ကြောင့်ပဲပါဘူးလို့ဟုတ်တယ်ဟုတ်တယ်ဒီမှာပြင်းနေရှိရမယ့်အပြစ်မထောက်သလိုတော့ပြင်းနေအောင်ပြုံးသိမ့်ကျော်ရတာကိုဖြေသိဟိုဒီတော်ကြီးခိုင်နေတဲ့ဒီစောင်းတော့ကိုရပါလေကျော်ရတဲ့ပြာပြင်းညာရဲ့ရင်ပွဲလေတင်ပါလေပညာမတတ်ရင်ပညာမရှိရင်မရှိဘူးလို့ဝမခံပညာရှိတော့မြင်အပြစ်မထွက်ဆိုတဲ့မှုသားတကားကိုပြောရမှာလဲအံ့ပါရဲ့ဗျာတကယ်ပညာတတ်တဲ့ဓာကြီးတော့စိတ်တိတ်လန့်ရှင်တူတင်ကုန်တင်ရှင်လိုက်ချင်စမ်းပါပြီဟေ့ကိုလေမင်းတို့ကသဒ္ဓါဆောက်မှလားစကားစစ်ထုံးနေရမှာလားဟဲ့မင်းတို့ဓာကြီးဟယ်လိုတက်စတီဟယ်လိုမပြည့်စေးပါဘူးဗျာ။ဒါကြီးရောဟိုဘက်ကချက်ဖို့ထဲချနာထောင်မင်းတို့တွေကဘာမှဆောက်ဖဲနဲ့ရာနေဖြစ်နေကြတယ်မင်းတို့ဟင်ဟေးနာထောင်ထဲချပြောမယ်နာထောင်တောင်းပါနဲ့တောင်းပါဗျာတောင်းပါဖေးဟာမေတော်ကြီးရမ်းပါရဲ့မကောင်းလို့ငါမြို့ကိုသွားရမယ်ငါမြို့သွားမယ်ချက်ချတာတောင်းပါဗျာတောင်းပါဗျာဟေးငါပြန်လာတဲ့အခါမှာဟာဒီသရာကြီးကိုခန့်ငဲ့ထဲတဲ့ဆောက်ပြီးတာညင်ညင်နဲ့ဟိုဘက်ကကျိုးနေဆောက်ဒီဘက်ကဝါနေဆောက်ဘာလို့တော့မင်းတို့သရာဆဲရမှာလဲကွာချက်ပေါင်းကြတာမမဟေးငါမျိုးအပြန်လာရင်ခန့်ငဲ့ထဲတဲ့သစ်သားသရာကြီးညင်ညင်နဲ့ကြားတာချက်ပေါင်းကြားတာဗျာကြီးကြားတယ်ဗျာကြားတယ်ဗျာအားပါပြီဗျာအားပါပြီဗျာ
我这都多的了，哦，你拉大俺眼睛，我眼睛的，俺都没有了，俺眼睛多的呢，俺没有了，就我了，俺没有了，眼睛多没过，拉大，多的那个眼睛，俺没有了，俺没有了，眼睛多没过，拉大，多的那个眼睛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 ，俺没有了，眼睛多没过，拉大，多的
ทุ่งเด็กก่อนเนี่ยเปลี่ยนให้เราโม้ไล่จากกว่าโม้ไล่จากเจ้าดิเจ้าดิเจ้ากาล่าเราจะไล่ละเอาเดี๋ยวนี้พี่ทีนี้ก้าวมาเราเนาจ่าละเจ้าจ้ายาดิพี่ก้าวเดินเนี่ยงาตุ้มีเอาทุ่งเดียวยืนชะเอาเดี๋ยวงาตุ้มีเอาอย่างนั้นตัวจีมาตัวยืนเส้นละมาเอาเดี๋ยวเดี๋ยวเจ้ยาวเลยมีแต่กางยีงาตาชีตัวเล็กตัวใหญ่เนาะเอาเดี๋ยวตาใส่ใจดีกว่ายืนเปี้ยเดียวงาเปี้ยเพิ่มมาเอาเดี๋ยวงาเราเล่นเฉยเลย俺都没见俺多一斤的，多一斤嘛。我大爷叫你吧，我大爷是不？好点呀！你都搞不清楚，我一斤了，多一斤算了嘛。好点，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 好
ไปเลยไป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 
အဲ့ဒါငါသမီးဟောဖေဟိုသမီးတို့ရအောင်လေသမီးတို့ဆီကမအနေလာတယ်ဖေဟုတ်လားဆီကမเจ๋งกว่าเล่นสิอ่ะตาเสียมาเว้ยฮะไม่เสียมาโอเคเฮ้ยอ่ะงาตะมี้เสียมากว่าโอเคเว้ยตะมี้น่ะดูเนี่ยตะคันแน่ดิหือเสียมาเนี่ยยาออนไลน์ฉิบตะมี้อ่ะขอล่ะขอล่ะตากูล่ะฮู้ล่ะဟုတ်တယ်လေဗျတောက်လာလေဘာဧတောက်လဲတောက်ရပါဘောပါဟုတ်တယ်ဆရာမဒါကျွန်တော်အဖေလေးဆရာမချက်ဖောင်းပါဟုတ်ဆရာမငါသမီးဖေကျောင်းနာမည်ယာယီတာတွေ့ရတာဝမ်းသာပါလေကျောင်းကျွန်တော်ကျွန်တော်လည်းဝမ်းသာပါပါလေဆရာမကျွန်တော်ရင်မတဲကျွန်တော်ရင်ကျဲတယ်ချမ်းပဲကျဲတယ်အဲမင်းတို့ရင်မတဲလို့ပဲဖြစ်မလဲကွာမင်းတို့ရင်ယောက်ျားလေးတွေကြီးပဲနေတာဒီမှာဆရာမငါသမီးနဲ့ပေါ်ရှင်ငါသမီးငါ့ရင်မလိုက်နေမှာဖေယောက်ျားလေးရောငါတူမှာမိဆုံးရှိရဲ့ဆရာကျွန်တော်ရင်မလိုက်တယ်ပါဟုတ်တယ်ဆရာမပြည့်စုံတော့ကြာတယ်ဘာလို့ပြည့်စုံလဲဘာလို့ပြည့်စုံကြာတယ်ဆရာမပြည့်စုံမင်းတို့ငါတို့တည်ခဲ့ဟုတ်ဟုတ်ဟုတ်တယ်ဆရာမအောင်ထည့်ရည်ကြီးဟမ်ထည့်ရည်ကြီးအော်မင်းတို့ကလေကဲနေကြပါအောင်ရှင်ဘယ်လိုဖြစ်ကြရလဲရှင်တို့ညောကမတွေ့ကြဘူးလားယဒီလိုပါပဲကျမဒီရွာမှာ80လောက်နေမှာပါအော်ဆိုကျွန်တော်ရောက်နေတယ်နေမမို့လေတဲ့အင်းစီမှာကျမ10လောက်စီနေပါကျွန်တော်အိမ်မှာနေနေလိုက်ဆရာမကျေတယ်မင်းအိမ်မှာလို့ပဲဖြစ်မလဲကွာဆရာမလည်းကျွန်တော်မလိုက်နဲ့တော့တမီးလေးပေါ်ရတာဗောတမီးဆရာမခန်းလို့ရတာဗောနော်ဒီနေ့လောက်ပါလားဆရာလားယဆရာမတမီးတို့အိမ်မှာရှင်နေလိုက်လေဟိုဒီရွာနဲ့ဆရာမရှင်နေသေးတဲ့အချိန်မှာတမီးတို့နဲ့တူနေတာမကောင်းတာဘာအဲ့ဒါတော့လေအဲ့ဒါတော့လေဟောဆရာဆရာမထုတ်တယ်ပဲမလားမသိဘူးပြန်မေးအထုတ်တယ်ကုန်းသေးလာဆောင်မှာသွားမယ်ဆရာမပြင်းပါဘူးအခုလိုကြေးရွာရဲ့အငွေတက်လေးတွေကိုခန်းစားရတော့မြို့ရဲ့မွန်းကျက်တဲ့ဒဏ်တွေကိုမခံရဘူးနေရထိုင်ရတာစိတ်ထဲမှာပေါ်ပါပြီးရမ်းနေလို့ကောင်းတာပဲမလေးတော်သေးတာပေါ့
တော်ခလို့ဆီယမလာလဲရတာဆီယမပြင်မှာတော်ရရမ်းကြောက်တာအဲ့အတွက်တော့မပူပါနဲ့တော်တာရေဆီယမတော်ဆီယမကိုအလေခေါ်လာတဲ့တော်တာကိုပြန်ပြီးကျေးဇူးတင်နေရသေးတယ်တစ်ဖက်သက်ချစ်ဟာသိုးပါသည်တမကချစ်တာခဲလာသည်ဩဆီယမဟိုမနေ့ကထမင်းစားရတာစင်ပြေရဲ့လားပြေးပါလေရှင်ကောင်းပြေးစားဟုတ်မျိုးသူတွေဆိုတော့လေတော်တပင်တော်ရင်စားတာအစင်မပြေးပါမလားလို့ဆရာမရဲ့တော်မရောမျိုးမပါချက်တဲ့ဟင်းကအတူတူပါပဲချက်ပုံချက်နည်းချင်းပဲကွာသွားတာတော်ရာဟင်းချက်တော်တော်ကောင်းတာပဲဟာဖေကောင်းနေမင်းတို့လောက်ကပြန်လာတာဆောလိုက်လားမင်းနဲ့တည်းကလောက်ရှာရှိရလောက်ပြီးတော့ပါလေးပြားရဲ့အခုပါလေကျန်တာလေးလက်ဆက်တက်ပြီးပြန်လာတာ။အော်မင်းတို့ကလည်းကွာလုံးဆောင်ရှိသေးရှိရလို့ကိုကြံဖန်ရှာလို့ပေါ့။အဲ့ဒါပဲကွာမင်းတို့နဲ့ငါတို့နဲ့ကွာတယ်ဆိုတာ။နော်ငါတို့ငယ်တော့အလုပ်ကိုသိကြိုးစားတာ။အဲ့ဒါမှမဟုတ်လေငါ့ကိုကြည့်လေငါအခုဒီချမ်းသာတာနေနိုင်တာပေါ့။ဒီမဘယ်နေရာလက်ညှိုးထိုးထိုးနော်။ငါလည်းကိုတည်ကြီးပဲမင်းတို့ငါချမ်းသာတာသိပါတယ်။အဲ့ဒါငါရဲ့စီစနစ်ရှိမှုနဲ့စူးစမ်းမှုရဲ့ရလဒ်ပဲ။အခုလည်းငါအလကားထိုင်နေလို့မထင်နဲ့နော်။အရှိဘက်ခွန်းနဲ့ကိုသွားအောင်ပါ။နော်ငါကအဲ့လောက်အလုပ်ကိုစူးစမ်းအလကားထိုင်နေလို့မထင်နဲ့မင်းတို့နောက်ကအစိုးကြီးပြန်လာနဲ့ကြားလာဟုတ်ဟုတ်ဟုတ်သွားတော့အဖေဟေးဒီဆီယမကိုရွာရဲလိုက်ကြလားအိုးဟိုတမီးရဲ့ဆီယမလေးစားဖို့ထမင်းနေနေချက်ရအောင်မလားအဖေကိုယ်နဲ့လဲပို့လိုက်ပါမယ်တမီးနေကဲအော်အဲ့ဒါမိသေးလာချက်ပေးမှာအဖေရဲ့အဖေကလည်းလို့အားရမှုပဲနဲ့တော့ကြာနေပဲရှိပါခွင့်နဲ့သွားရမယ်ဆိုကျမအတွက်လက်ညားနေပါမယ်ရှင်။အလုပ်ပြမကံပါနဲ့။တော်တာနဲ့ပဲရွာထဲပေါက်ကြည့်လိုက်ပါမယ်နော်။ဟုတ်ဟုတ်ဟုတ်။လာစမ်းလာတာပဲ။တက်တက်မီးတမီး။အားရေ။ငါအားရမအရန်ကိုအားနေ ไอ้เนี่ยแลดูไม่ด่าถ่าพี่แล้งช่องนี่ย้อมมาซุรู้บ่เปียงาบิ้วชิน่ะบ่ปี้บ่มีหูมิ้วอ่ะปาลาได้หูเสียมาเนี่ยบ่รู้อ๋อดอนีลาลงมาเปียเอ้ยไอ้ล้วนไอ้จ๋าหึเบ้ล้วนฮะโทษดิมีงาตาพี่โตๆต้งล่ะเว้ยพากินบากูยีเว้ยโซ่ไม่น้ําไม่เหลวอูเว้ยဒီမှာမင်းဆီယမကိုပြောတာအနာမည်ရှိလို့ငါအဖျားဆိုပြီးလွင်းလို့ခေါ်တာမင်းကိုဆီယမကိုရွာလေခေါ်လိုက်ဒီတိုင်းပြထားလို့ဘယ်ကောင်းမှမလဲကွာပြရလေဗျာကျွန်တော်လည်းအဲ့လိုဘယ်လို့ချင်မှမလဲဒါပေမဲ့ဟိုတော်တော်တို့အိမ်မှာနေဖို့ဆဲရကျွန်တော်ဒီမှာနေဖို့ဆဲရဟိုခွဲနှမ်းချပြီးပြီလေအခုတော်တော်အိမ်မှာနေရတဲ့အလှည်လေကျွန်တော်ဒီမှာနေရတဲ့အလှည်မှမဟုတ်တာဗျာဟောမင်းကဒါတော့တော့ကွာမင်းကလေဒါပေမဲ့ကိုရွာလေလိုက်ရတယ်ဧည့်သည်သူ့လည်းကိုလည်းတွေ့ပြီးတော့ဒီတိုင်းပြထားလို့ဘယ်လို့ကောင်းမှမလဲဟောဖေကျွန်တော်လည်းတတော်တော့ဘယ်ပြထားချင်မှလဲအဲ့ဖေးပဲပြောပြီးတော့ဟိုတော်တော်နဲ့မပတ်သက်နဲ့ဆိုအခုတို့ရရောက်နေကျွန်တော်မပတ်သက်ချင်ပါဘူးဗျာဟာငါတို့ကထုံးနေမင်းကလေဟိုမချစ်တော့လဲအောက်ကနည်းရတယ်တဲ့မင်းကလေဟဲ့အဲ့ကူရဲ့ပေါင်းနေမဖြစ်နော်ဟဲ့မင်းဘယ်သူကဲမလဲတော်တော်လေဟာငါပြောတော့ခုကောင်းသမီးနမ်းမပြောတာမဟုတ်ဘူးဟာမင်းကလေကွာမချစ်တော့လဲအောက်ကနမ်းဆိုတော့မင်းမသွားချင်မယ်လေဟိုဆီယမ်မန်လေးကိုအားနာပြီးသွားလိုက်လို့ပြောတာလေဟာအဖေကလေအဖေပြည့်ပြီးတော့စတယ်ရှင်းရှင်းလင်းပြောပါလားဗျာဟုတ်ပါဗျာကျွန်တော်ကရှင်းရှင်းပြောရမယ်နော်အဲ့လိုလုပ်ပါဖေ။ဟဲ့မင်းတို့ငါရွက်နေငါစောင့်နေလိုက်မယ်တခါပဲ။အဖေမျက်နှာရွက်နေပုံမပေါက်လားဖေ။အတီးပြောနေလိုပါလို့နဲ့။အော်အေး။နောက်ကမင်းကရွက်တဲ့စကေလုံးညမျက်နှာကိုရွက်ပြီးပြောမယ်ဟဲ့လား။အခုလောဆယ်ဆရာမကြီးသွားဖို့ပြင်။ပြင်ရမလို့ပါဦးဖေ။ဒီတိုင်းသွားလိုက်ရပါပဲ။အခုလည်းသွားရတော့။ကဲပေါ့ဟော။ဟာဟာဟဲ့ရောမျိုးလေး။ငါလည်းလိုက်ပါဦးမင်းတို့ကြ။ငါလူကြီးပြီပြီအဲ့ဝမကြီးလူဖြစ်အောင်လုပ်ရ။ဟာဖေလည်းလူကြီးအောင်ဖေလည်းဦးပြိုင်နေတက်ရလဲမဟုတ်ဖေလည်း။ရပါပါမင်းကလည်းဟိုဆရာမလေးမျက်နှာနဲ့တီးခံပါပေါ့။ဟဲ့ပြီးဆုံး။ရှင်းဦးလေ။အေးငါရေချိုးပြီးဦးဖို့လေ။ตายหลุดออกหมดเลยอกาโลวะဆိုရင်ထုတ်ခဲ့လဲไอ้ပစိုးอ่ะလေမိဆုံမိကျွေတိုက်တော့မိကဲအကြပြီးတော့ပောက်သွားတယ်ဦးလေးရဲ့ဟဲ့အယူမဟာမင်းဟာနေတော့ပေါ့ပါလားနေတော့ပေါ့ပါလားအဲ့ဒါဈေးကြီးရဲ့ဟာဟောဖေးရဲ့အဖေမတခြားဈေးကြီးရဲ့ဝယ်စားရင်အများကြီးရှိရပဲဟိုကသူတို့တမင်လောက်တာပဲမလို့စားဖြစ်သွားဖြစ်မှာဘောဟာမသားလေไอ้ဝယ်စားအဖေနဲ့လိုက်တယ်လူတရွာလုံးကပြောထားတာဆောက်ဆောင်ကနေဒီမထုတ်တဲ့တော့ပြီးငါ့ကိုတခါတော့ထုတ်တော့တော့တွားရွာထဲကကုန်သွန်နေတော့ပြီးအမွေးဆုံးဆက်ပြဝယ်ရခဲ့好的好的
mian ane, abis muda aje ya. Yang tak jual ni tu. Hah, ada ujian. Kuda kuda kuda. Ngaku ngan le papi ni memang dia. Lakukan apa? Abis ye cuci lagi. Ane le le le, ada jual apa ye cuci apa? Abis mana duduk lama. Abis cuci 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 cuci. Jepang udah apa dia awal balas lalu dalam ni. Tu jeda. Oh, meja ni gua. Dosa Malaysia lalap pun mahu gua. Hmm, hebat ni gua. Eh, siapa Malaysia dua orang jauh dari ni gua. Uli biar ni, uli Jepang meja luang. Jauh ni tapi begitu lain ni. Di dalam tu ni, oh, uli biar ini, oh, uli Jepang tu, buat cip buat kau no tu yang mesti. ด่าเราว่ามีอะไรไม่ใช่ไม่จริงน้องจริงนะโมนี่ไม่ได้ทิ้งใจเลยเดาไม่ต้องใส่ดีแต่เราเนี่ยปัตตาบีอ๋อฉันจะมาไม่เชื่อคุณสิตัวเราอาลุงยกเปลี่ยนเสียงเป็นพี่บ้าเราไม่ต้องยินเจ้า你是要多啊，可是要多，都要多了吧？搞的。啊，俺老家我来呀。啊！你是谁啊？爷爷家的，你咋来的？你他妈的！哎呀，俺老家这都没得的，啥没有那里个面，啥没有那里个。 我打死也冇做，我来给你做也冇。没啊嘞，小马你妈你也看，身边的大妹也冇，爸没事也冇了，姐姐也冇了，阿姑姐也冇，我嘞，我没事没变咯。好黑啊，我打死也冇来给你做也冇哩，没办那边事冇冇的，我来结婚去也冇，我打死也冇做，我死也冇来冇。啊？嘿，小马打死也冇哩，打死也冇冇，几讲几嘛嘞，都是也冇嘞。反正结婚去的话，嘿，爸爸这边我硬要的，我必须的。 喏，对嘛？啊，公路俺不是，俺俩奥马西的，俺一年一年的，反正俺必须自己呗。没来我干不行，没必须。好的，哈，他都干净。对啊，没把我干看的，没干净了没？哈，没干净了没啦？没干净了没啦？没办的不行，我走的没啦。哈哈哈，干净的瓜，把皮的干净的表。哎，没来我干不行，不皮的。啊，没来了，没干净了，干净不表啦，干净不表，干净不表嘞。没干不表嘞。没俺葫芦里有两毛多呢，没来把我咱，没俺钱我拖拖。哦。 哈，规则来养一些啊。他们没办法嘛。哦，他们比较脏。漂亮，没事嘛，来把路，小路我打。我只能我打嘞，明天把山的路，嗯。我怪耶，哎，小年中年，这里他们差没有，这里差没得呢。哎，对了，小妹，现在我这养猪，我这弄一窝来了，三头皮尖喽。 阿对，是，伊莫得啥，那看我养的脱的嘞，带毛。不，后来没得放养的。啊，不要来吵架了，别啊，嘛，多大做咩，多做些么啥物。哈哈，哎，哪位？内底下来围着人咯，都落多大物件，生意那样平。哎，那大只有小蚂蚁，都没有木有的，配点的那里，都没有听的呀，眼开大，都看是青边都没有水布那样啦。哎，阿那讲哩，我都没有听听边那咩。 哦，是啊，马里掉着路子呢。是。哦，没，把握。我都没留听听别人买的，我硬是马里掉着路子，哪路标了？好啊，是吧？那就都那几种，都那多啊。嗯，是啊。那边的路那边标的没？大理的马边呀。好嘛。今朝那里，今朝打阿美松嘛多的啊。今朝钓的，计划给啥的哦？哦，平安的啊，给啥的哦？打你一天给啥的哦？把些米哈的米哈的。 那计划嘛嘞，这种嘛吧，嘛比武嘛啦。哦，嘿啊，哦，没弄人情人家哩，也他妈不弄人没嘛，跟人没比啦。哎，没了。哦，俺老母说没了不？不嘞，哎呀，你把我给我没了。哦，没不嘞，你那个没没办法，比武说着，哦，这个嘛那个那么没那么啥呢嘛，哪路吧？哦，一年那个月哩，都要不着的，成了，也没人家说着。哎呀，便宜，你这个把我粗鲁的，我弟弟，没搞咱们哪路嘞，我买了几么修，我没把给他钱的画面。
မဟုတ်ပါဘူးဆရာမဒီတော့ပြောတာမှန်တယ်ဒီကောင်မိမမင်းကြီးမတည်ခင်တော့လေသူ့တောက်မှာခဲ့တာကျွန်တော်ကြားတယ်ဟုတ်ကဲ့ဟုတ်ပါတယ်ဟိုသူ့ဖေကအားကိုးနေရရင်တဲ့သူ့သားလေးကလောကထဲရောက်လာမှာမဟုတ်ဘူးတဲ့အဲ့ဒါဟုတ်တယ်ဒီကောင်ကဘဝကြီးလေဘယ်ဟာကြီးလဲဩသူ့အိမ်မှာရွာလေးကလူငယ်တွေတယုံယုံနဲ့အဲ့ဒါသာစဉ်းစားကြည့်လိုက်တော့ဟဲ့ဗျာကြီးမင်းကတော့အချောင်ကြီးလို့ပြောလိုက်တာမို့လေစဉ်းစားကြည့်ပေါ့ဟဲ့ဒီမှာချက်ဖောင်းတော့လေယောက်ျားပြေးတဲ့နေမှာဒီရွာမတရားမှမမီဘူးဖိုက်တာကွာဖိုက်တာဩဩမင်းမင်းကတော့တယောက်ကြီးချာဟာချားတယ်ချားတယ်ဗျာကြီးတော့လေစေခေါ်ရင်တိမ်မော်ထိလိုက်တယ်နေကြပါနေကြပါချင်းချင်းတော့လေရန်ဖြစ်ဖို့ကြီးပဲတရွာသေးတာချင်းချင်းတင်းတင်းမြတ်မြတ်နေကြမှာပေါ့ကျမဧည့်သည်လေကျမကိုလည်းအားနာကြပါဦးရှင်ဟုတ်သားပဲဖေတို့ရဲ့ဆရာမကိုလည်းနေပါအားနာကြပါဦးအဖေတို့ရဲ့ဟဲ့မင်းစကားပြောတာအဖေတို့လို့ထဲမှာပြောနေမင်းငါလည်းဘာမှမဆိုင်ဘူးဟုတ်သားဟိုခဏခဏโอ้จุกอ่ะเจ้ามาดิมาณีอ่ะแท้อ่ะซินปีลาดูลาจิดาบาเจ้ามาปี่บาเลยရှင်โหโกบยาี้โตตาผ่าเจ้ามาโอยังคิวไซบาเดอะกုံลงปี่บาเดปี่เลยโซเลวันตาบาเดแล้วจุกเองจายเจ้ามาดีเนี่ยปูอซินปีซีอ่ะเจ้าบาลุชินเนี่ยเบยตั้วจินเนี่ยบาซาจินอกုံสีเต็มไปเก้ตอบาร่อตอบาร่อเมงกูลาละเสี่ยมาดีมาณีอ่ะอซินปี่แล้วไม่ปี่แล้วลาจิดามะล่ะอซินปี่แล้วเลยเสี่ยมาပြောบีปี้บีมึงโนเปลี่ยนเนาะจั่วเกเสี่ยมาอีสกาก็ပြောจินน่ะแล้วซิวเนี่ยกะละกะละลุดကျွန်တော်ပြန်ဝင်ပြပါဦးဟဲ့မောင်ဆရာမရေသူများမကောင်းညုံတော့မပြောချင်ပါဘူးဒါပေမဲ့ဒီကောင်ကျွန်တော်ပြောရအောင်ဒီကောင်ကလေအင်္ဂလိပ်တွေကညင်မကောင်းဘူးယောက်ျားသားမပီတာလားမိန်းမတော့ရှုပ်တဲ့ကောင်လူပြိုတော့လည်းရှုပ်တယ်မိန်းမရပြီးတော့လည်းရှုပ်တယ်မိန်းမသေရောလည်းရှုပ်တယ်အဲ့သူမိမသူ့တွေလေးစိတ်တွေစီရင်ပြီးတည်တာမြ мян တည်သွားတာအဲ့ဒါကြောင့်။အော်ဖြစ်မှာဖြစ်ရလေ။ကျွန်တော်ကြောက်တမျိုး။ဟုတ်ကဲ့။ကျွန်တော်ကြောက်လေတော်ရအမင်းနဲ့တအားမှမိဘတွေပေးစားလို့ယူရတာ။တယောက်ဆိုတယောက်ပဲ။အချစ်ဆိုတာရင်ကုန်စရာလို့ကြားမှုပဲ။ကျွန်တော်တခါမှမခံစားဘူး။ဟုတ်ဒါပဲမဲ့လေ။ဒီရက်အတွင်းမှာကျွန်တော်ရင်နေတော့ဟိုခုံရင်လိုလိုဖြစ်နေတာ။ဟဟလား။ဟိုအဲ့ဒါဆိုရင်ဆရာဝန်လေးပါလေပြကြည့်ပါလားယင်။ဟုတ်ကဲ့ဟုတ်ကဲ့ဟမ်ဘာဆိုင်လို့လဲအော်မဟုတ်ဘူးလေဟိုကိုဗျာကြီးကအသက်ကလေးရလာတော့နှလုံးရောဂါကြီးပါဖြစ်ချင်လာမှမှမသိတာအဲ့ဒါကြောင့်မို့လို့ပြောတာပါဟုတ်ကျွန်တော်ပြောတာအဲ့ဒါမဟုတ်ဘူးလို့ခါပဲဟုတ်ဟုတ်မှာဟိုကိုချက်ဖောင်းလာနေပြီဘာများကြံခဲ့လို့လဲမသိဘူးကိုချက်ဖောင်းဒီမှာဘယ်နဲ့တော့ကြံခဲ့လားဟုတ်ကဲ့ဆရာမေးတချို့ကသူများမကောင်းတော့ကိုကောင်းကောင်းပြောရတယ်ချင်းရောချင်းဟုတ်ကဲ့ဆရာမပေါ်မတည်သေးဘူးလားဟမ်အားတိုင်စကားပြောနေတယ်မလို့ကျောင်းနားတော့အပေါ်တက်တော့ပြောနေလဲဘူးလေတော်တော်တော်ကျောင်းနားဆောင်နားဟုတ်တယ်နားတော့ကဲပြားကြီးသွားကြီးဘာလဲမသိတော့ဘာမှလည်းမပြတော့
ယောက်ကလေးအိတ်သွားတာ။အဲ့လိုစင်လာပေါ့တော့။အဲ့ဖက်နဲ့စင်မလား။ဟောအခုအဖေရှိမှမဟုတ်ဘူးလို့ကွာ။ရစကားမပြောပါနဲ့။ဟုတ်တာပဲ။အကျင့်ပါပါလို့ sorry ။ဟွန်းကိုလိုနှစ်ယောက်လေလေဒီဘေးနှစ်ယောက်မတက်ရနဲ့ပဲဒီတက်တော့ဝေးရအောင်မထင်ဘူး။ရှင့်ဖေရရှော့မှမပေးတာဘူးပေါ့။ဟောတော့ဖေရဘာထူးလို့ตู้ยันแล้วเนาะตู้ไล่เปลี่ยนยันลงมาป่อโหดิบักก็เลยดูเว้ยดิลาโซก็เนี่ยบลายเนี่ยเป็นเงินคันได้มาเอามาเงินไม่คันแล้วบ่ลุขึ้นโหลเลยตัดติชิสั่งขอไล่จม้าพี่อ่ะฉะมาเว้ยเนาะอ๋อมาเมี้ยพี่อ่ะบ่ลุตัดติชิโหลฮะชิพี่อ่ะบ่ลุตัดติชิโหลเลยมึงน่ะพี่ไม่สอกกันเนาะชิจม้าพี่ไม่สอกกันเนี่ยตาพี่เปลี่ยนแล้วฮะโมดิบิอลากาซาอลากาซาโหกูรู้เนี่ยออกมาเลยดิดีพี่เนี่ยอยากจะชิ้นนู้นเนี่ยชิ้นเนี่ยยันผิดเนี่ยจ้องเมียนๆเปลี่ยนหมดแล้วหมึกเลยเมียนๆเปลี่ยนหน้าบาดีกว่าอำนาจชิดตูลีเมียนน่ะเลยโหนี่ไดนตุยผิดสกาลีเปียวมาห่มดอกแล้วห่มดาแม้เนาะตุยอ่ะแล้วมาตุลูหนีไปแล้วเตียวละเตียวไม่แตะตุลูหันซองเนี่ยยืนแล้วมาตะมูเว้ยห่มดิทีวีเนี่ยกูนี่เมียนๆได้อย่างลงออกมาเตะปูเราไม่เหนื่อยหรอกอะกูสู้ปูร้องซูมาเสี่ยมาลีตุลูเนี่ยก็เปลี่ยนปูนี่ฮะอะพิจารณาเนี่ยปูตัดละมาเกวะเลิกกิซายไม่ไล่กับชิดตุเจนตุยเยเฉินมาดิชิดสกาลีเปียวชิดสกาเปียวมาสู้บาลุละไก่นาอ๋อชิดสกาอะสาละกาละอะกูดูละกะลีไก่นายมาดิอะฉิดเตียนุยตุยลาไปแล้วชิดสกาลีเปียวไม่อยากมามันไม่ติดချောင်းကြီးကကျွန်တော်တို့အရှိဘက်ကနဲ့နောက်ဘက်ကောင်ဖြတ်ပြီးစီစဉ်နေတဲ့ရန်လိုချောင်းလေးအဲမိုးရွှင်းဆိုရင်တော့ရေဒီတန်လို့လှိနဲ့ဖြတ်ရတဲ့ခက်ခဲတော့ရှိတယ်ဒါဆိုရင်ကလေးတွေအတွက်တော့အန္တရာယ်ရှိမှာပေါ့ရှင်တို့တွေတရားလေးတစ်ခုတော့ထိုးဖို့ကောင်းတယ်ဆရာတော်ဖျားမိန်ကြားထားလို့ကျွန်တော်တို့တရားထုတ်ဖို့အားလုံးစီစဉ်ပြီးပါပြီဩဒါပေမဲ့ဆရာမောင်ကြီးဆရာတခုပြောပါအောင်ဟုတ်ကဲ့ကျွန်တော်တို့ကိုယ့်ဘက် channel ကိုတာဝန်ယူပြီးတရားထိုးတဲ့အခါမှာကိုကောင်ချက်ပေါင်းလေအုတ်တော်လေးတူတူလေးနဲ့သူတို့ပဲချာအုံးသံညူတရာထိုးမယ်လေဆရာမစဉ်းစားကြည့်ဘလောက်ရရတဲ့ကောင်လဲဆိုတာဒီလိုအုံးသံညူတရာဘယ်လိုလုပ်ပြီးတော့ခိုင်းမှလဲဆရာမရဲ့နော်ကျွန်တော်တို့ကတော့ခိုင်ခန့်တဲ့ဝါသားကြီးကိုပဲထိုးမယ်လို့စီစဉ်ထားတာဒါပေမဲ့တရားစထိုးတဲ့နေ့မှာပဲဆရာမရဲ့သူတို့နဲ့ကျွန်တော်နဲ့စကားများပြီးတော့တရားကိုဆက်မထိုးတော့ဒီနေ့ပြစ်ထားရတာပဲအုံးသံညူတရာဝါတရာတဲ့ဆိုင်တရားတရားလေးဆိုရင်ပူပြီးရေရှည်ခိုင်ခန့်မှာပေါ့ကိုပြားကြီးရဲ့အများနဲ့လုတဲ့အလုပ်ဆိုတာညီညွတ်မှအောင်မြင်မှာအဘေဖြစ်ဖြစ်ဒီတရားကြီးမြင်မြန်ပြီးဖို့ဆိုတာရှင်တို့နှစ်ယောက်တည်တည်ချာချာဆွေးနွေးပြီးပြည်ပြည်လည်လည်ညှိနှိုင်းမှကောင်းမှာပေါ့ညှိနှိုင်းလို့မရပါဘူးဆရာမရေဒီကောင်ကစကားပြောတာလက်ပေါက်ကတ်တာခေတ္တ hari ပြောနေပါလေဆရာမဟိုဆရာမနဲ့ကျွန်တော်လည်းအခုလိုလူလူလက်လက်လေးစကားပြောခွင့်ရတော့ကျွန်တော်စကားလေးတစ်ခုတော့ပြောချင်တယ်အဲ့စကားလေးကပါလဲဆိုရအဖေအဖေတို့လိုက်ရှာတရားလုံးနှံ့နေပြီချောင်းဆက်ကိုလာတယ်ဆိုတော့လိုက်လာသူညီအိမ်မှာသမီးနေနေချက်ရအောင်မယ်လေဘာလို့လိုက်လာတာဟိုဟောဖေကလည်းဘာမှမဘူးနဲ့သမီးအားလုံးပြင်ဆင်ပြီးမှလိုက်လာတာဩအေးအေးအဲ့ဒါဆိုရင်ဒီသမီးဟိုဘာတောင်းလို့ရင်သွားဘာတောင်းမှုရှိမှာအဖေရတဲ့ချီတဲ့အကျွေးရှိတယ်အဲ့တော့သွားတောင်းလိုက်နော်အေးသွားတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆရာမရေကျွန်တော်လေးဟိုဆရာမအဲ့စကားပြောဖို့တင့်မတင့်ဆိုတော့ကျွန်တော်အင်မတန်မှစဉ်းစားရတယ်ကျွန်တော်ကအဲ့စကားလေးကိုပြောမိလို့ရှိရင်ဆက်ဆက်ဟိုကိုလာတာပတ်စံဘလောက်ရှိတာဩ9000ဟေး9000ဩ9000ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့တော်တော်တော်ပြန်သွားအဖေနဲ့ဆရာမပြင်လေအိမ်ပြန်နေမှာသိလားအဲ့ဒါအဲ့လိုဆရာမရဲ့အဲ့ဒီပတ်စံ9000ကအဲမဟုတ်ဘူးမဟုတ်ဘူးကျွန်တော်ဟိုကျွန်တော်ကလေကျွန်တော်တို့အသက်အရွယ်နဲ့ဆရာမကိုဒီစကားပြောဖို့ဆိုတာကျွန်တော်မှအကြိုက်စဉ်းစားရတယ်ဆရာမရဲ့အဖေဟွာဘလောက်တောင်မရှိလို့ရှင်သူမိမအောင်မာခဲ့ရမှာလားမာခဲ့ပြီမာခဲ့နော်ပြန်မလာနဲ့မာခဲ့ဟုတ်ပါဘူးသူမကသူမိမမသိအောင်များချီထားလားဩအဲ့ဒီပစံချီတော့သူမိမရှိတယ်သူသိတယ်မာခဲ့ပြန်ပြန်သွားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့လားဆရာမရေကျွန်တော်ကဆက်တော့တာနေမသွားတဲ့တော့ငါပဲသွားတော့မယ်နော်နေရုပ်ရက်ခန့်နေတဲ့ငါဆရာမကိုပြောတဲ့စကားပြောလို့ပြီးမှမဟုတ်တော့ဘူးဆရာမကိုခေါ်သွားနော်နေမသွားနဲ့တော့ဆရာမလိုက်သွားလဲပါဆရာမလိုက်သွားပြီပြသွားပြီနော်သွားဟာဆီယာမလေးနဲ့ဗျာကြီးနဲ့ရွာထဲမှာလမ်းတွဲလျှောက်တယ်ဟုတ်လားဟုတ်ကဲ့ရုပ်ကမန်တက်နေတဲ့ရုပ်နဲ့
ဆီယာမလေးကပဲသူ့ရီးစားလို့လို့ဘာလို့လို့နဲ့အဲ့တော့ရွာတွေကလူတွေကလည်းမြောက်ပွဲကြည့်သလိုဝိုင်းကြည့်နေကြတာအဲ့ဒါဥပ္ပါကြီးကလည်းသူ့ကိုသူအဟုတ်ကြီးမှားပြီးတော့တော်တော်အဆင်မရှိရကောင်ကဟာကိုနဲ့မတွဲတင်မှမသိတွဲတင်မှမသိခေါင်းမောင်းကဘက်လက်ဘက်လက်နှခမ်းမွေးကကက်တိကက်တဲ့ကောင်ဟာလေးလေးချက်ပေါ့ဥပ္ပါကိုသွားပြီးတော့ရွှတ်မတော့နဲ့နော်သူကအရင်ဆုံးဆီယာမလေးနဲ့နီနီကက်ကက်ရင်းနီနီနေနေရတာအခုလောက်ဆိုလို့ရှိရင်ဆီယာမလေးကိုဘယ်လောက်ထိများစီးယုံပြီးပြီလဲတော့မသိဘူးနော်ဟဲ့အောင်စီးဆီယာမလေးမှာခေါင်းရှိပါတယ်နော်သူဘလောက်ညာရှိကြီးဟိုကယုံမအောင်မဟုတ်ဘူးလူစိတ်ဆိုပြောလို့မရဘူးလေဦးလေးချက်ပေါ့ရဲ့မယုံတင်မှတော့တိတယ်ဒါပေမဲ့ပြောပါများတော့နားရောင်ပြီးတော့ယုံသွားတာမျိုးလည်းရှိတတ်တာပဲပြောသမ်းပါပြောသမ်းပါဒီကောင်ဘလောက်ထိပြောနိုင်မလဲဆီယာမလေးငါရှိရောက်လာတဲ့တနေ့ကျရင်အဲ့ကောင်ရဲ့စကားရဲ့ကဘာကြီးရဲ့ဟိုးအပြင်းမဲ့ကငါမောင်းထုတ်လိုက်မယ်ဆီယာမလေးရဲ့ငါရှိမကြခင်ရောက်လာတော့မှာကွာအဲ့ဒီအခါကြာမှာလာလေချက်ဖောင်းချစ်ဘလောက်တစ်တယ်ဆိုတာပြရမယ်ရွာလေးကလာလေတရားရမှာပြပါလိမ့်မယ်ဒီရောလုံးအိမ်မောကြနေဟုတ်တယ်လို့ပါမှမကြားရအောင်အဲ့ဆိုလည်းပြရပါပဲလို့တော်တာလေဒီနေ့တနေ့တော့မျက်ကောင်းမှုကြီးလုပ်နေတယ်ဟာမျက်ကောင်းလုပ်တာလက်ကောင်းနေအလက်ဝင်တက်တယ်သိပါဦးနမိတ်တွေပါနေမကောင်းလားကိုငါလို့ခုလိုချင်းတွေ့တာကိုလေဖေဖေသိမှမလွယ်ဘူးတော့ဒါလေးကကိုကလေရုံမြင်ချစ်ခင်အတန်ကြာသနာဆုံးနဲ့ပြီးရယောက်ကတိကြီးရတယ်ကိုမျက်နှာကိုတေးချစိစိမကြည့်ဘူးလို့စိစိကြည့်လိုက်ချင်းသနာပြီးချက်တော့မှာဒီရုပ်ကြီးကိုမဖြစ်နိုင်မှပြောစမ်းပါနဲ့ဟောဖြစ်နိုင်တာပြောနေရပြီတော်လာတော့မှကိုသနာပြီးချက်နေအောင်ဟုတ်ပါဘူးဟုတ်လားဟုတ်ဘူးဟုတ်ပါပဲဟုတ်ပါဘူးကွာဟုတ်တယ်ဟုတ်တယ်ဟုတ်တယ်လမ်းလျှောက်တဲ့တန်ကြာပဲ။ကိုလည်းကြားလိုက်တယ်။အဖေအဖေဖိနှုံးလာများလားမသိဘူးနော်။ဟာမဟုတ်ဘူးမဟုတ်တော့ဟိုမှာဟိုမှာချင်းစောင်းနေရပါတခုတူဒီကောင်လာပြောမှာပေါ့။ဟာနောက်ပြပကွာစင်လာပြီလူသိမှာဘူး။ခဏခဏနေတော့တော်လာတော့ကြည့်ဦးမယ်နော်။ရပါမယ်များလားနော်။ဟုတ်ပါဘူး။တယောက်ဖြစ်ပြမထားတဲ့ကြည့်လိုက်စမ်းကိုနော်ဘာလာပြောနေဟုတ်ဘူးခုဘာလာလို့ကြည့်လိုက်စမ်းပါတော့ရဲ့ကိုနော်အကျင့်မြုံနဲ့မမရိုင်းနဲ့မမရိုင်းဘူးမမရိုင်းဘူးခုဘာလာရမှာမွေရောက်နေလို့ဟာတော့ရဲ့ဟမ်ကိုကလည်းအဲ့မွေကအစောကြီးတည်းကရှိနေရဟာခပ်ပြပါပြီမဟုတ်ဘူးအဲ့ဒါမဟုတ်ဘူးမွေအစ်စ်ရောက်နေတာမွေအစ်စ်ဟမ်ဒီမမနဲ့နေမကြည့်ကြည့်တော့မွေအစ်စ်ပေါ်လေပေါ်တော့တခုလို့ဝေပါဦးဆိုရင်လို့ပါဦးအမေဘာလဲဘာလဲဘူးဒါကြောင့်ဒါကြောင့်ငါတနေ့လုံးညခုံးလေးလုံးနေကိုကိုကျော်လောက်ဝင်မယ်ဆိုဟုတ်တယ်လေဝင်နေတော့မှအခွေတိုင်းကြီးပဲလုံးကိုမလုံးတော့လားပါဟိုကိုတခုလို့ပါဦးဆိုရင်လို့ပါဦးညာဟိုမကြခင်လူညွန့်တောင်းတော့မယ်လူညွန့်တောင်းတော့မယ်ဟိုကိုလူညွန့်တော့တော့မကံလူညွန့်တော့မကံအဲ့ဒါတခုလို့ဝင်လေတခုလို့ဝင်လေတော်တော်ပါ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 ပ
ช่วงไหนป้าป้องจ๋าเอ้ยมาดิไอ้ป้องป้องจะเริ่มพาเลยมวยเวนเนาะเฮ้ยมวยเวนเนาะอะไรงานมาเล่าเรื่องเพลงรัวตัวความเลยวะนี่ๆๆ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 ๆ
哈，都没抽到你，天哪，都丢着了，我们老五。底下嘛，努力路面贵呢的啦，大力，真闹吧啦，贵，真闹吧啦，哈哈哈哈，老家伙，哈哈，飞个飞路啊，你妈的妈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 ，你妈的
ลูกจุ๊บบ่าวเนาะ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 
ဒီကောင်လူညမတို့ရဲ့နင်းနာမှာပေါ့နားမစဲဟမ်ငါတို့လုံးတယ်ဘာပါလာပါသေးတယ်ဘာလာပါသေးတယ်မလေးငိုထားသမီးဟမ်ဒီမှာမင်းတို့ကောင်မျိုးလူညတို့ကောင်တွေအမျိုးအားလုံးတုံးသွားပြီတင်တာဘာမှလုံးမပေးဘူးဟာဟာကျုပ်ဟေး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 
ဒီနေ့ငါအိမ်ကိုကြောက်လို့ပါလေကွာအဲ့တော့သူစားတောက်တဲ့အခါကျရင်အဆက်ကလေးပါဘူးငါငေသီးကြောက်ခိုင်းရဲ့ဟဲ့ဟဲ့နေပါဦးမေဆီယမငေသီးကြောက်ကြတယ်လို့ပြေပြောလို့လားမကြိုက်တာလေဟမ်မင်းကလေဟောင်းပြားကြီးရောဆီယမချိန်တွေရောရှောက်ကြတယ်ရပဲဆီယမလေးနဲ့ငါကြိုက်တဲ့ကြိုက်ချင်းပါဘူးဟုတ်လားဆီယမတော့ကြူအောင်ဟောပြေရလေဗျာဆီယမဒီနေ့ဒီဟိုလာလို့သိနေရပဲဦးပြားကြီးလိုက်ဖို့ပြင်ပါ
ไปนี่บ่าวพี่เสี่ยมาจนเสี่ยมาว่ะอะเปียบ่าวจะเล่าหลองแต่จ่วงอ่ะเนี่ยรู้เนี่ยแหละไม่เสี่ยมาเลยไม่เสี่ยมาบ่กว่าไม่เสี่ยมาสุดเลยไม่ป้ามาบ่เนี่ยแหละหาพี่ลาแกมีเปียจนเสี่ยมาจนเสี่ยมาบ่ว่าพี่รู้พี่เสี่ยมาพี่ซุลงเนี่ยรู้ฮ่าทุเนี่ยอ่ะไม่ไม่ดูที่เย็นบักกูไม่น้ําไม่ได้บ่าวงั้นพี่เลิกลาตั้วมั้ยอะไรนูโอ้ยน้ําโอช่องลงอย่างหน้าเลยพี่โอ้แกไปซื้อไปซื้อเปียวเลยซะเปียวเลยซะเอ๊ะกระดานเอ๊ะเลื่อนล่ะเลื่อนล่ะเอ๊ะเลื่อนล่ะอ่ะเดี๋ยวนี้ขอละนังงานไปดิเอ๊ะเลื่อนน่ะอ่ะพี่ชี้ซอกเลยอ่ะพี่ว่าโหจนเราเนี่ยดีกองเลยอ่ะดิอาชีพจริงอนาคตน่ะหนีจ๋าดีกองจังของจนก้องๆดีเลยดีกองว่าอิสระก้องน่ะหมดพี่เอาดีกองว่าดิสึกได้ไม่มั่นมุโอ้ตอจาตะမျိုးအခုတမျိုးဖြစ်နေတာဆရာမလေးဒီကောင်ဘာပြောပြောအုံလုံးတယ်မထဲနဲ့နော်ကျွန်တော်ကတော့ကုကုကောင်းတယ်လို့ပြောချင်ပါဒါပေမဲ့တကယ်တမ်းအဲတကယ်တမ်းဟိုစိတ်သက်အပြောင်းလဲမရှိတာကျွန်တော်ပဲအမှန်တိုင်းပြောရရင်လေကျွန်တော်ဆရာမလေးကိုစိတ်ဝင်စားတယ်ဆရာမလေးဆရာမလေးကိုကျွန်တော်တားပါနေရောက်လာတယ်ဟာဆင်းနေအောင်ဖြစ်နေဟာဘုန်းနဲ့တားပါတော့ရောက်လာပြီကျွန်တော်သွားလိုက်ဦးမယ်နော်เอาเสียมาดิโหจนเปล่าไหนมันไม่เนี่ยเอาเสียไปไอ้ไอ้ไอ้เนี่ยเอาไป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 จนเปล่าไหนมันไม่เนี่ยโอเคป่ะตอนนี้เนาะพี่ตอนนี้โอเคเสียมาดิไปๆๆจนเปล่าไหนมันไม่เนี่ยฮะไม่ไปพี่เสียมาดิไอ้เจ้าหมาเนี่ยเนี่ยงาเจ้าไปชอบเปล่าล่ะเมียบางบ้องเลยกูเมียหลบซูอยู่เนี่ยล่ะโอ้เสียมาดิล่าสุดตัวบ้าๆตรงนั้นนี่ก็ฮะยายမင်းဆီယာမလေးကိုငါမကောင်းကြောင်းလျှောက်ပြောတာဟမ်မင်းပြောမအောင်မင်းကဘာမကောင်းတဲ့လူထားလို့မကောင်းတဲ့ပြောခါမှာကြောက်တယ်မကောင်းတာလုပ်ထားတဲ့လူကမကောင်းကြောင်းပြောခါမှာကြောက်တာကွာဟဲ့မင်းငါစကားကိုအကျဉ်းနဲ့ကောင်းလျှောက်မပြောနဲ့တကယ်မကောင်းတာမင်းအေးဆီယာမလေးငါအိမ်ရောက်မှမင်းမကောင်းကြောင်းငါပြောပြလို့ပြောစမ်းလာချက်မကောင်းပါဘူးအာလာလာလာမင်းအဖေဝင်မှာဘာလို့ပြောလဲဘုရားပဲကွာသူ့ပါပဲအာမပြောဘူးလေဘာလုပ်တာလဲဘွားအိမ်နေဦးကျော်လာဟဲ့ဘာဖြစ်လဲဘွားထဲဦးမလေးမာလေးကဒီပေါ်တော့ပါဆရာမဒီမ TV အပေါ်ဆက်အောင်ဆက်ဆရာမကျုပ်อยู่ဒီနေ့ရောက်မယ်ဆိုလို့ကျုပ်မနေ့ကမြို့တက်ပြီးဝင်လာတာဘုကောင်ဗျာကြီးအိမ်မှာမရှိဘူးမလားအဲအဲ့ကောင်ဖမ်းမရှိတဲ့အဆမ်းမရှိဘူးဆာဆာဆာဆရာမဒါဒါစိတ်နှလုံးသွင်းရဲ့ကော်ဖီအေးဟောဒီမှာဖမ်းသည်ဒါတီးမွေးလေးတွေဆရာမဒါကိတ်မကောင်းဘူး။မဖီးကျ။ဒါပြားလေးပေါ့ဆရာမ။ဥမာနဲ့ပြီးလက်ချိုးတယ်ချိုးတယ်။ဒါယူရဲနဲ့နဲ့ဆရာမ။ဟာ။ဟဲ့ဟိုကဘဒူလူတဲ့မိစောမိစောမိစော။ရှင်။အေး။ဒါဆရာမကိုအဲ့ခံနဲ့အချိုးရဲဒါပဲလား။ဥလုံးဝယ်ပေးထားတာဒါအကုန်မဲလေဥလင်း။ဟဲ့။ဟာ။ဟာအေး။တော့။ဆရာမရေ။မြို့မှာလို့ဝယ်ချမ်းရတာမလွယ်တော့။ဒီတော့မှရှိတဲ့တီးနဲ့လေးနဲ့ဆရာမကိုအဲ့ခံတာ။အားနာလိုက်တာ။ကျမရောလက်ဖက်တော်တော့ပါပြီကိုချက်ဖောင်းရေဒီလောက်နဲ့တင်ကိုတော်တော်ကိုပြည့်စုံနေပါပြီကျမဖြင့်ဘယ်ဟာစပြီးစားမှန်းအောင်မသိတော့အာကျိုးတော့ဒါလည်းမကျေနပ်နိုင်သေးဘူးတိတယ်မကောက်ကိုထပ်ပြီးတော့ကျွေးကျင်နေတာဖြစ်နိုင်လေကျွန်တော်ဘုရားတခုလုံးဟောဒီစပွဲကြီးကိုတင်းပြီးဆရာမအဲ့ခံနေလားကျွန်တော်ပန်းပြီဘာလဲလုံးရဘာပြူးကြီးနေရလဲဟိုဘာလို့ရပါလဲဖေအခုတော့တော်တော်မျက်စိနှောက်မကောင်းနေပြီဘာကွာအော်မဟုတ်ပါဘူးအခုတော့တော်တော်မျက်စိနှောက်မကောင်းလောက်အောင်ဟိုအကြောက်ရက်ခက်ပြီးအဆင်ပြေနေပြီလို့ပြောတာပါအဲ့အဲ့ဆိုဒီတိုင်းထိုင်နေရရက်တောင်လေးပါလေခတ်နေကွာဆရာမလေးစလူတာပြောအားမနာနဲ့ချက်ဖောင်းအိမ်ရောက်လာလို့လူတယ်ဆိုတာမရှိစေရဘူးအဲ့ဒါချက်ဖောင်းရဲ့အပြင်းထန်ဆုံးစေတနာပဲကျေးဇူးတင်ပါတယ်ကိုချက်ဖောင်းရေကျမဒီရွာမှာခဏလေးနေတဲ့ခိုင်မှာလူလီသေးမရှိပြည့်စုံအောင်ထားတဲ့ကိုချက်ဖောင်းတို့သားဖောင်းကျမကျေးဇူးအများကြီးတင်ပါတယ်။ဟာမုံကျမကျုပ်လိုချင်တဲ့အဲကျေးဇူးမဟုတ်ဘူး။ကျုပ်နှလုံးသားတွေကထွက်လာတဲ့စေတနာကိုဆရာမကြီးနားလည်ကြည့်တယ်ဗျ။ကျုပ်ကတော့သားတွေဗျ။ဟိုအယူကန်နေတခါတည်းရင်ထဲမှာရှိတဲ့စကားကြီးပြောလိုက်လို့အမားပါပါရင်ခွင့်လွန်တော့ဆရာမ။ရပါတယ်ကိုချက်ဖောင်းရေကျမနားလည်ပါပဲ။ကျမဒီရွာကိုရောက်ကြတဲ့ကဘသူကဘလို့ဆိုတာကျမသိပြီးသားပါ။ဟင်။သိနေတာလား။ဟုတ်တယ်။ချဲဦးမနေ့ကမျိုးတက်သွားဝေရမယ်လို့တော့ပြန်။ဟုတ်ဟုတ်ဟေးဟိုချဲရောဒီချဲအိမ်မှာမရှိဘူးလေအကုန်ကွင်းထဲသွားနေ
我就明天把刀给我妹妹，我姑娘我抓紧了。哦，哎，昨天我把晒干晒干晒干，我们那边过年么多，俺哎呦，哪有多多表单嘛，妹妹，妹妹多。阿飞，阿飞，侬别来呀嘞，都是你家姨妈不是有空过年嘛，阿飞。好了，阿叔，明个把开眼嘞。阿飞，今天我把开眼，今天我没得呀。哦，得哭得哭得哭，我们留东西来留嘞，我今天我没钱表。高兴的要嘞，先把困困难给下嘞，先把地里做嘞，先别忘。行，先把八仙别忘嘛。我给下嘞，先把。哦，啊，高兴别留嘞，一面圆满了。嗯嗯，不要，一面留高兴面那位叫我来。哈嘞，真的，啊，高兴一面了，我们一面面圆满，没面圆满多真的，这老给我干的，我都。怎么都阿爹爹妈娘都啷么听？阿木木木，什么叫木？牛叫你们猜？地沟诶，一地木瓜，妈你个什么？阿飞，我没嘞，阿飞从外头没进到你那个嘞，就爬马路嘞，阿飞。哦，阿妈啦，阿妈啦，这个路一样，我都没人阿爹也孙女路偏的，冤头难。嘿，干什么？杀了杀，阿娃来杀了。哎，你三路哎，哥，现在去不啦？哎，嗯，那不跟阿七宝路有关路哩？嗯，阿皮也跑到那路嘞？哦，七宝伊嘛是阿妈哩尼亚听啦，是嘛毕业啦，路多阿姊嘛路。嗯，哎的，我拄阿皮在路他爸们那皮耶，嗯，比如乌七宝那皮呢，路对嘞，但那姐姐呢，多阿爸呢？哦，阿皮呢，都尼亚哩，对路的姐姐嘛，卡路那姐姐皮皮，阿皮你讲不用晒的，可用晒嘛，是阿妈哩呗。阿皮，那没事啊，玛丽，你还有那么样优秀啊，玛丽，皮皮也跑不了，不比优秀。七六，嗯，七六，我，对哦，那么样，我皮皮也那么有气的嘛啦，啊，皮皮也那么有气的些呢，像玛丽优秀呀，没说谁个厉害嘞，所以你们包括啦，啊，叫都优秀呀嘛。皮呢？嗯，奶奶嘛，皮皮呢，对啦呢。嗯，怎么也包对呢？阿皮也人家来啦，不上我。哼，不要。爸表妹留嘞，阿佩耶，他妹妹伢你进来啦没？嘿，哎这个阿表阿妈，好大嘞。嗯，他妹妹伢罗爸母，阿佩侬那爸皮呢是几样的滴？对吧？阿佩侬那爸白皮皮，喏，你侬那你多看他，你吃胖蛋呢，爸的路伢路当家人，我来不了他妹。好没？阿佩。先把你那这个还买一表给呢？我们嘞，谁家买一表给嘛？俺老农有破米表给我嘛，行不行？嘿，嘿，牛哎，牛哎，牛哎，哈，都跑了，哪表喊你去做嘛？牛哎，嘿，不做了。哦，怕你哦，你这嘞。好嘛，我叫开人了，没事嘛，我背些啥子呢？是不？牛马顺，羊马顺，小。看到没有？都跑了，都跑了，你做嘛？李佳怡，哦，下班了。好点乖，啊，他是加马波呢？哦，加马波乖，你不怕到加马波？我哎妈，尿你都别见了，哎，尿多少了？哦，哎，别多少嘛了？十倍嘛？嗯，十倍嘛 ？OK， 没尿多少了，十倍多少箱子啊？啦，嗯，老妹，呀，你讲十倍嘛，尿多少倍嘞？喏，俺们对面澳门那么牛，是吧？你讲我上去，喏，十倍我来没有钱的，第一我来多少那边没拿钱的，上去的，搞嘛？别开，走。哦，啊，掉的五的没，你那二毛被烧没着，喏，不给里边。谢马林，谢马林，谢马林，谢马林。小马丽。
เฮ้ยพี่ไอ้เมงง่ายกว่าบาดะคูล่ะเฮ้บาดะคูล่ะเมงง่ะเลยซุซุซวยๆกว่าเสี่ยมิงดีมันนี่อ่ะอศีบีลาโหลลาจิล่ะมิ้นหลุบ่อ่าอะเมงหลุบ่บาวง่ะหลุบ่าง่ะหลุบ่างาตบ่ปอกเดอะย่าๆเมงหลุบ่งาตบ่ปอกเดอ๋อเยตมะพูดดอมไม่มาเลยกลิ้นมูดะอศีบีล่ะนี่ก้าวล่ะเฮ้ยเมงมาใส่ไหนก็ได้บ่เมงตั๋วเมงก็ง่ายกว่ากูจิ๋นสิซึกกว่าเมงอ่ะแหละกว่าง่ายเนาะจะเมงน่ะพี่เมงหมองง่าล่ะ
ဟောမင်းဟိုမှာငါလေးခြေတော်တရင်လေးပါ။ဟဲ့မမရိုက်လိုက်တာ။ဟောအဲ့ဒါဘောရုံမဟုတ်ဘူး။မင်းကြမ်းမြောင်းကလေးခြေတော်လေးဟလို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 တရင်လေး။မရောက်ပါဘူး။တော်တော်မင်းမင်းတော့အဲ့ရှင်တို့နှစ်ယောက်ကလေအမြဲတမ်းတကြက်ကြက်ပဲ။နော်။ဆူညာဆူညာအတန်ကြားရကကိုပြားရောက်နေဆိုတာသိတယ်။ကဲလာဟိုင်မအောင်ကျန်းရင်လေးတောက်သွားပါလို့ရှင်။ဆရာကောင်းနေမပြီးတော့တူမ။ဖြစ်နေကြတာတော့။အလဲတက်တက်ပဲလား။ဟောအလဲတက်တက်လည်းပါတယ်။ဆရာမလေးဒီမှာနေရထိုင်ရတာအဆင်ပြေလားလို့လာကြည့်ရလည်းပါတယ်။ပြေးပါလေရှင်။ကိုချက်ဖောင်းတို့တားဖားလေခရုစိုက်ပါတယ်။ဒါပေမဲ့ဆရာမရေဒီအိမ်မာကကျွန်တော်အိမ်မာလို့တမိမင်းကလေးမရှိတော့ဆရာမတို့နေရထိုင်ရစားရတော့ရတာအဆင်မပြေပါမလားလို့ပါ။ပြေးတယ်ပြေးတယ်။ဟဲ့ငါအိမ်မာငါတူမှာပြီဆိုငါခေါ်ထားပြီးသားနော်ဆရာမလည်းကိုရင်လိုသဘောထားတခါကြီးဝင်ချက်တယ်ဆရာမရစားတော့ကောင်းကောင်းကွာဘယ်မှာစားဘူးလားဘာလို့လဲဆရာမရဲ့တူတူမမိဆုံကကျွန်တော်သမီးလေးလို့ဆရာမကိုအစားသအရာရာအသေးစိတ်ဂရုစိုက်နိုင်လို့လားသမီးလေးကတော်လဲတော်တယ်ဟိုလင်မာရေးကြလဲရှိတယ်လေဟုတ်တယ်မလားဆရာမဟုတ်လားအဲ့လိုတော့လင်ပေးသားလိုက်ပါလားဘာပြောလဲကွာဟုတ်တယ်ကွာမင်းကလင်သမီးတော့အစားရပြည့်စုံနေတခုပဲလိုတယ်လင်ပဲပေးသားလိုက်ရောဟဲ့ကောင်ဘယ်လိုလင်နေမှငါသမီးမပေးသားနိုင်ဘူးနော်နောက်ဆုံးအကုန်ကုန်ပြောမယ်မင်းသားလို့ဂျိုချက်မကင်းတဲ့ကောင်နဲ့မပေးသားဘူးမှတ်ထားဟဲ့ငါသားလည်းမင်းသမီးကိုမယူပါဘူးကွာနော်ငါလည်းယူမခံပါဘူးအေးငါသားလည်းဘယ်တော့မှမယူပါဘူးကတော်ကြဆန်းပါရှင်ရှင်တို့နှစ်ယောက်ကလေခလေးတွေလည်းမဟုတ်ဘူးတွေ့တာနဲ့တကြက်ကြက်မျက်နှာချင်းဆိုင်လို့ကိုမရဘူးအေးအေးဆေးဆေးပြောကြပါလားရှင်တကယ်မဟုတ်ပါဘူးဆရာမရေကျွန်တော်ကအေးအေးဆေးပြောချင်တာပါဟိုကောင်ခိုးသား40တဲရလေစက်တူရွေးလို့ပဲကျွန်တော်နှုတ်သီးကောင်းစာပါပြောနေတာကျွန်တော်ကဆရာမလေးနဲ့ဟိုပီယာဟွာစာချစ်ဖို့တော့စကားလည်းပြောချင်တာဟောဗျာကြီးမင်းကစကားပြောချင်တာလားလာလာလာမင်းငါတို့ channel မှာ AC တော့စကားပြောလားထားထားထားရရရထားထားမင်းငါပြောကြတာကမရှိဘူးငါဆရာမလေးတွေပဲပြောချင်တာဩဆရာမလေးပါအာဟိုအိမ်မှာအားနေငါတယောက်ပဲရှိလာပါဟိုဆရာမလေးမအားဘူးခုကပီယာဟွာစာစကားပြောချင်တာမင်းဟုတ်မင်းဟုတ်အဲ့ဒါငါသွားမယ်ဆရာမလေးအဲ့ဒါကျွန်တော်သွားလိုက်တော့မယ်နော်တော့အားမလာခဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျဟုတ်ကဲ့သွားမယ်အေးအေးအဲ့ဒါဆရာမကြီးအဲ့ဒါအလိုက်မသိရင်အိမ်ရှင်အရေးစိမ့်နေရတယ်ဆရာဒီကောင်ကိုပေါင်းတာကြည့်ပါဦးဒီကောင်ကောင်းတဲ့ကောင်မဟုတ်ဘူးကိုဗျာကြီးကလည်းကိုချက်ဖောင်းကိုပြောတယ်ကိုချက်ဖောင်းကကောင်းတဲ့လူမဟုတ်ဘူးတဲ့ဟင်ဟာဒီကောင်ကလည်းပြောလားဆရာမရဲ့ကျွန်တော်ဖရာတရားနဲ့နေရပါဗျာသားလေးမျက်နှာကိုငဲ့ပြီးအထီးကျန်ပေါ်ထဲမှာကျွန်တော်ညင်ညင်ငူငူနေနေရတာပါဆရာမရဲ့ကိုချက်ဖောင်းရဲ့လူလောကကြီးမှာညင်ညင်ငူငူနေနေရတယ်ဆိုရင်တန်နေရာမှာအကျိုးရှိအောင်သာသနာ့ဘောင်ဝင်ပြီးဘုန်းကြီးပါတခါတော့ပြုတ်လိုက်ပါလားဟုတ်တယ်ဆရာမကြီးဟုတ်တယ်ဟုတ်တယ်ဆရာမပေးတဲ့အကြံကောင်းတယ်ဟဲ့ဟဲ့မင်းဘာပြန်လာလို့တာဟမ်ဟောဟိုလေဟိုမိကြည့်လေးမြတ်ဒီမှာကျန်ရင်ခဲလာလို့ကွာဟဲ့မင်းဘာဘာမီးမမပါဘူးငါဘာမီးတော့မပါဘူးပါတယ်ပါတယ်ဟိုမင်းမတွေ့လို့ပါတယ်အော်ငါခုနလေးတည်းသွားသေးတယ်ကွာဟိုဘက်လည်းငါသွားသေးတယ်အဲ့ဘက်မှာမာမြကြကြရင်ခေလာမသိဘူးမင်းသွားရှာပေးပါလားကွာနော်ဆက်ပါဆက်ပါမာမီကြီးဟိုဟိုလေးအဲကက်စမီကြီးကက်စမီကြီးအေးနော်ဆက်ပါဆက်မလဲအားနေတယ်မလားကျွန်တော်တို့လေဟိုအေးအေးဆေးဆေးစကားပြောဒီမှာဒီမှာကက်စမီကြီးမာမီမစီမင်းရပြန်တော့ပြန်တော့ပဲဟုတ်တယ်ဟုတ်တယ်ကက်စမီကြီးထားရအဲ့ဆက်ပါကွာပြန်ပါတော့ဩဒုက္ခပဲမီကြီးရှာတာညံလိုက်တာအဲဆရာကျွန်တော်ခုနပြောချင်တယ်အဲ့တဘောမဟုတ်ဘူးဆရာမဟိုဆရာမရေကျွန်တော်သားလေးရတဲ့အရွယ်ရောက်ပြီသူကလည်းအိမ်အောင်ပြုမဲ့အရွယ်ရောက်ပြီလေအဲ့တော့သားလေးအိမ်အောင်ပြုသွားရင်ကျွန်တော်လည်းတယောက်တည်းချက်ခဲ့မှာမလားအဲ့တော့ကျွန်တော်လည်းအိမ်အောင်လေးပါလေပြုရရင်ကောင်းတော့ဟောဆရာမတဘောပေါက်ပြီကိုချက်ဖောင်းကနောက်အိမ်အောင်တဲ့ထူထောင်မြင်တဲ့တဘောလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆရာမဟုတ်တယ်ချက်ဖောင်းကြီးဟုတ်ဒီမိတ်ကငါမင်းရှင်းမဟုတ်ဘူးတဲ့ငါတပည့်တွေကပြောတယ်ဟုတ်ငါဒီရောက်မဟုတ်ဘူးတဲ့ဘယ်ရောက်လဲဘယ်ရောက်လဲမိမိကြီးကဘာရောက်လဲပြောပြောမပြောမဟုတ်အနီလေးဆိုတာအပြားလေးဆိုတာဒီမှာရောင်ရုံရှိတယ်နော်မိမိကြီးလို့ထင်တဲ့ရောင်အကုန်ကြီးပါဟ
ยูบ้ายูบ้าไม่เปลี่ยนมาแล้วเนี่ยเดี๋ยวใส่ได้ยังยูบ้าเอ้ยยูบ้าไอ้ตัวกูไม่ว่ามันเอ้ยยูบ้าเอ้ยยูบ้าอ๋อเส้นแม่แท้บากว่าเนี่ยเลยเอ้ยไอ้กระเป๋าไม่ให้ยูบ้าตัวดอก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 ดอ
ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆရာမကျွန်တော်ရင်ထဲမှာဖြစ်နေရတယ်ဆရာမကျူးသိနေဆိုတော့ဆရာမကကျွန်တော်စိတ်ချင်းဆက်နေတယ်လူကြီးကျမဒီလောက်လေလူကဲခတ်မညံ့ပါဘူးရှင်ကိုချက်ပေါင်းစိတ်ထဲကဖြစ်နေတာတွေကိုချက်ပေါင်းရင်မျက်နှာမှာအကုန်မြင်နေရတာလေဟာကျွန်တော်မျက်နှာမှာပေါ်နေရတာအကုန်ပေါ်နေတာဟေးရောက်ချက်ပေါင်းဟာပြားကြီးမင်းဘာသာလုံးဝမြင်နေတာလဲကွာ တော်တာမကြည့်တမ်းလေကွာငါဒီဟိုလာရဲ့လေဟိုငါဒီဟိုလာရဲ့လေမိကြည့်တလုံးမပါမလားဝင်ပြန်လာပေးတာဒါကြီးဒါကြီးမင်းကြံငါသိရင်တော့ငါသိနေတော့ဗျာကြီးအော်မင်းကလေကွာမင်းသိနေတယ်ဆိုရင်လဲဟိုငါကကူညီပါလားကွာဟိုအခုဆိုငါကမင်းအိမ်လာတဲ့ဧည့်တယ်လေဟိုမင်းရဲ့အိမ်ရှင်ဆိုတော့ငါ့ကိုဟိုစားတဲ့တောက်စရာတွေသွားပြီးတော့စီစဉ်ပေးပါလားကွာ ဟုတ်ပါပဲကိုကြီးပါကွာမင်းတိပါရှင်းမအဲဒီကြီးနေလဲဆိုသေးတယ်တဝီအောင်ဟုတ်ပါပြီအေးစကားပြောစကားပြောအေးကွာအေးပါအေးပါဒီကောင်ချင်းအခုကြောက်လို့စိတ်ထားလေးဖြူစင်ပြီးတော့သဘောကောင်းနေလိုက်တာကြည့်ကြည့်ရင်းနှီးလေးတောက်ပါအောင်ဟုတ်ကဲ့ဟုတ်ကဲ့ဆရာခုနကမတောက်သွားရအောင်အော်ဆရာမရေဆရာမကျွန်တော်ဒီမှာဆယ်လုံးနေနေတာဆို เสี่ยมาดิเปียวเนาะเสี่ยมาตรีจาไล่ตาตะมีเลตะตุตุเปียวเนี่ยตะมีเลโหเลตะนาดาบ่ดิอันเนี่ยกูเสี่ยมอจนว่ากูลาไปตุยอ่ะนะตุยเลยสอตุยจนโหลอะมีจิตุกูจองเปียบ้านเปียไปลาตุยอ่ะล่ะเสี่ยมาดิโกงว่าตึกปิโกกูก็มาก้าวหน่าบ่กูไอ้เจ้านี่เสี่ยมาจนว่าเฮ้กูบ่าเราเสร็จปิโอมามันตีโหกิๆยืนนี่จังนี่ตอกเลยป่าวเออเจ้าเสี่ยมาดิเปียวเดี๋ยวกูว่าไปสุโอ้ดูนี่ล่ะจ้ะไกลไกลหึมาไม่ได้ ဒါကြမ်းမလေးတွေ့ဟေးအိုးတပတ်ကံနဲ့နှစ်ယောက်စားလဲရပါတယ်ဘောက်နှစ်ပတ်ကံလောက်လာတော့ဆရာမရွံတတ်တယ်ဟမ်နှစ်ယောက်တပတ်မင်းနဲ့လူစားအောင်မဟုတ်ဘာလို့လဲမဟုတ်ပါဘူးအော်အခုမှတတိရရတယ်ဟုတ်တယ်ဟုတ်တယ်ဆရာမလေးရလေငါတို့အိမ်မှာနေကြတဲ့တနေ့ကိုရေသုံးငါချိုးတာဗျာအတန်းကြိုက်တာနေရာဒီမို့လို့ပါရှင်အေးအောင်းတော့ကွာလည်းဘုံပွင့်ညာပဲကြမ်းဟဲ့ဒါကြည့်ရင်ဟင်ကျွန
ก้าวหน้าจ้ะมาดูก้าวเดี๋ยวจะรอก้าวหน้าไปนี่นี่แล้วตับป่ะไม่ก้าวหน้าจ้ะมาดูก้าวเดี๋ยวจะรอก้าวหน้าไปนี่นี่แล้วตับป่ะไม่ก้าวหน้าจ้ะมาดูก้าวเดี๋ยวจะรอก้าวหน้าไปนี่นี่แล้วตับป่ะไม่ก้าวหน้าจ้ะมาดูก้าวเดี๋ยวจะรอก้าวหน้าไปนี่นี่แล้วตับป่ะไม่ก้าวหน้าจ้ะมาดูก้าวเดี๋ยวจะรอก้าวหน้าไปนี่นี่แล้วตับป่ะไม่ก้าวหน้าจ้ะมาดูก้าวเดี๋ยวจะรอก้าวหน้าไปนี่นี่แล้วตับป่ะไม่
ไปเลยลูกชิ้นนี่แหละไม่ติดหรอกติดหรอกูตัวกูมาเอ้าดิกี่อ่ะดีแต่เนี่ยแหละเผ็ดโดโจ้ไจดาพี่ซ่าละเนี่ยจี้ซันตะบะกันโหลหลองกวนตัวไปอ่ะ ฮะเฉพาะเอ๊ะอะไรไม่แย่งาดีมายกอยู่เลยสิเปล่าเจ้างาอยู่เอาหล่อแน่อ๋อมุโลล่ะไอ้เหี้ยเฮ้ยเมดีมาชื่อเจ้าโหเมนูอัปเจนเจ้างาเออเปียวๆไปมั้ยถ้างามาเปียวเมกูเลยเปียวอ่ะเฮ้ยอ๋อนี่อะไรล่ะโอ้มาแล้วเนี่ยอย่าอย่าคิดดูเลยมาๆๆเฉพาะ มึงเอาลุกเล่นอย่ามีมาลาเปียวนะมึงเอาลุกเล่นอย่ามีมาลาเอาเปียวเลยเฮ้ยเป็นมาเลย
ဘာလဲမင်းသိတယ်မင်းငါ့ကိုပြောဘာလဲဘာလဲဖျားကြီးငါယိုးတယ်ရှင်းရှင်းလင်းလင်းပြောကဲပါဘာမေးတာလဲပြောပြောကျွန်မပြောဘာမေးတာလဲဘာလဲဘာလဲဘာလဲလို့ငါမေးတယ်ဟာအိမ်သာရဲ့အိမ်သာကြီးပါလို့ဟုတ်ပါပါအိမ်သာများရှင်ကျွန်မပြောတော့တင်းတယ်ကွာညာဘက်ချိုးလိုက်အိမ်သာပဲဘောသားလေးကွာခေါ်ချပါညာရှင်တကယ်ตุ๊ยละเปดมาหมอบจุบนี่ลุกเล่นแล้วกันโอเคไอ้ลูกแกจี้จ๋าจินโดดุขะไปเลยหรอเปียดุขะไปมาอย่ามาเสียมาเฮ้ยจ่อจ้าเนี่ยเอ๋กูไม่เมียนลาวฮะดาบีดาบีดาบีเนี่ยดาบีเฮ้ยเอ๋กูไม่เมียนลาวหรอกจิมาละเปดมาหรออ่าเสียมาจ่อเบลูกมาเสียมาเอ๋ตู้ซ่อมเองกันลูกหรอกฮะเสียมามาดาราดาราบาเลยเฮ้ยเฮ้ยบาลูกทาเลยปานเนี่ยตบบาเลยจินโดโชมอร์ให้กองมวยအားဖြင့်ဘသူမှမရှိတာဟမ်တော်လေးရာအတန်ကြီးအခြေလိုက်လေဘာရတန်လေလေးပြားကြီးလေးပြားကြီးဖျက်ထွက်တဲ့အတန်လေးလေးပြားကြီးငါဖျက်ထွက်တာလောက်တဲ့ခြေလားလေးပြားကြီးဒီမှာဦးကျောင်းပေါင်းလော်ကြီးတက်ထားတာတွေ့တယ်အထက်ထဲမှာမိုက်ထည့်ထားတဲ့နဲ့တူတယ်ဟာဆက်မကြားလားမကြောက်ရှာလေးဘုရားဘုရားကြီးသူ့နဲ့ပဲသူအော်ခေါ်နေကြားရေးပြေးနေဟောဘုရားဘုရားနေစင်ကြီးပါရီမကြီးမငယ်နဲ့ဆက်ပြေးလိုက်မဆမ်းမေးအာဒုက္ခပဲဒီကောင်ငါ့ကိုအဆက်ခွဲပြီငါဆက်ဒီကိုယ်ဝင်ကွာဒုက္ခဟဲ့ဟဲ့မင်းတို့လေငါအတောင်ဖုံးတော့တချို့အဆိုးကြတယ်ရဲမင်းတို့အဆိုးနေနေဆုံးဟုတ်ကဲ့ဟုတ်ကဲ့ရွှေဘုံလေးလေဘုံလေးဘုံလေးရောတိလုံးမလဲလေလေလောက်ကဟာတိလုံးလဲစီရလာငါဖေးတော်သူထွက်နေတာဟုတ်ဆောဆောရွှေဘုံလေးလေဘုံလေးဘုံလေးဟာမိနေတော့ရွှေဘုံလေးရွှေဆွဲတိုင်းမင်းစီရရှိတယ်ဘာကိစ္စလဲပြောတိလုံးဘာကပြရကြီးရဲ့သူကလေကျွန်တော်ပန္နရာစင်ကြောကြရူလန်းလင်းတော့အောင်ရေတော့ကကျွန်တော်ရဲ့ဇက်စရာဇက်ဦးစီဇက်နဖူးနောက်ပိုင်းမင်းသားကြီးစိတ်ဝင်ကြည်တဲ့။အော်သက်စီရီဗော။အော်လွမ်းမိသေးရောဗော။လွမ်းမိသေးတယ်ဗျာ။ဟုတ်ပါမြန်မာရဲ့။ဟုတ်ပါရှေခင်ဟောအောင်မီပွဲလေးတွေပျော်ပြရရင်ဖြင်းအော်လွမ်းမိသေးတယ်မြန်မာရဲ့။လွမ်းမိသေးတယ်မြန်မာရဲ့။အေးအေးအေးဟာဝါလာတခေါ်တိုင်ပြောမှဖြင်းလွမ်းမိလွမ်းမိသေးတယ်ဝေးအမွှေးရှိဝကပြေယောအမွှေးရှိဝကွာမင်းတို့ငါကြောင်းလာပြီးဇက်တိုင်ပါလားပြောတော့ငါ့ကိုတိုင်ပင်စရာရှိလို့ဆိုဇက်တိုင်ပါဆိုရင်တိုက်ငါသွားတော့မယ်ဟောနေစမုံပြောကပြေရလေနေစမုံဦးပြောဝါတော့ဖီဆော့ဆိုတော့စွန့်နိုင်ခဲ့ပြီတော့ဦးပြောဟောကြောင်းတော့ကြောင်းရဲ့မသတိလဲလို့ဆိုတော့လို့ပြောဖို့အရေးအတော်တွေ့ခဏလေးတောင်းတိုက်ပြမင်းလူရင်းကိုပြောတော့哦好好好好個特別太忙太忙太忙嗯滴滴漏呀滴漏滴漏滴漏嗯滴殺死呀聖溫吉啊就不是的腦背嘛呀殺光了咧貴哦那瓦德納巴基殺帶逆數嗯阿寧長的咧呀逆子金阿寧呢撥骨撥丹了咧接的呀阿庫ဖြစ်達滴搖阿搖嘛那個沒撥呀咧的撥了個漏的ထာနီကိုပြန်မယ်ဆိုတော့လေဇရိတ်ကထောင်းမယ်ဆိုတော့ဗျာကြွကြမင်းဘာကိုရည်ရွယ်ပြီးပြောနေတယ်ဆိုတာငါခုတည်းသဘောကမပေါက်သေးဟောဒီလိုပါကပ္ပရာကြီးရဲ့ဒီလိုပါဟိုကျွန်တော်တို့ပွဲကူရက်ကလည်းတအားကွာနေတော့ဒီဝါမှာနေဖို့ထိုင်ဖို့အတွက်ဘာမှမပူနဲ့အဆင်ပြေစေရမယ်ဆိုပြီးတော့မောင်ကျော်ကြားဖုန်ကြီးကြောင့်ကိုခေါ်လာလို့လိုက်လာတာပါကပ္ပရာကြီးရဲ့ဟောဒါများအစိုးရလူရင်းကိုပြောပါလားကွာခွင့်လို့ပါကပ္ပရာကြီးရဲ့ခွင့်လို့ပါဟိုဇမင်းသားဖြစ်ခဲ့ဘူးတဲ့သူတွေဟာလူရင်းကိုမရောက်ဖဲနဲ့ကာယနပေနဲ့ပြောတတ်ကြတာကိုခမရဒီလိုလားဟုတ်ကဲ့အဲကျုပ်တို့မြန်မာလူမျိုးတွေဆိုတာကလည်းစိတ်ရင်းစေတနာကဒုက္ခရောက်တဲ့လူကိုကူညီဖို့ဝင်မလေးပါဘူးဟုတ်ကဲ့ဒါပေမဲ့ဒီเจ้าမှာလည်းဆရာတော်မရှိတော့ကျုပ်ဆန္ဒတစ်ခုတည်းနဲ့ခွင့်ပြုလို့မရဘူးဗျခမဟိုရက်တိရွာတိဖြစ်သွားအောင်ကိုရင်ပြားကြီးတို့ကိုရင်ချက်ပေါင်းတို့အကြောင်းကြားမှဖြစ်မှာအဲ့ဒါမင်းအကြောင်းကြားလိုက်ပြီဟာလေပြားကြီးတို့တော့မပူနဲ့ဗျစိတ်သာချဒါပေမဲ့ဟိုဥချက်ပေါင်းတို့ကျုပ်မပြောရဘူးဗျကိုရင်ချက်ပေါင်းကိုငါသွားပြောလိုက်ပါမယ်ကွာအာဂန်နုဆိုတာလဲရရွာကြည်ပြူမှနေရထိုင်ရစားရတော့ရအဆင်ပြေမှာမဟုတ်လားတဲ့ဗျာကျေးဇူးကြီးလာပါတယ်ဗျာကျေးဇူးကြီးလာပါဟိုကျေးဇူးကြီးတယ်ဆိုရင်ဖြင့်
ဒီရက်ဇက်စရာကိုကျွန်တော်တခုလောက်တော့တောင်းဆိုပေးရစီ။ဟုတ်ဘာတောင်းဆိုမှာလဲမရှိပါဘူး။အာဒီလိုပါဟိုကျွန်တော်တို့ရွာကအရှိချမ်းတဲ့အနောက်ချမ်းဆိုပြီးတော့နှစ်ချမ်းကွဲပြီးတော့မသိမြကြဘူးဗျ။အဲ့တော့ဟိုပွဲလန်းသမင်းကလည်းငတ်နေတာကြာပြီဗျာ။ဟုတ်ကဲ့။အဲဒီရက်ဇက်စရာကြီးဒီမှာနေတဲ့ခါမှာရွာလူတွေလည်းစောင့်ရှောက်တာကြည်ပြူအောင်ဟုတ်ကဲ့ဟိုတညလောက်အခမဲ့ကပြပေးလို့ရမလားခင်ဗျာဟာကောင်းတယ်အဲ့ဒီစီစီကောင်းတယ်ဘယ်လိုလဲဆရာအဆင်ပြေပါ့မလားအဆင်ပြေရစီမယ်ဗျာအဆင်ပြေရစီမယ်ဟာဒီကကျေးဇူးရှင်တွေအတွက်ဆိုရင်လေရင်တချမ်းပြန်ငနဲ့ကွဲသွားပါစေဘုံဘုံပြောမယ်ဗျာစင်မမတိုင်ရင်နဲ့ပင်ရင်ပင်သွားပါစေအတော့ရောက်ခံမယ်ဗျာခင်ဗျာကပါလားမဟုတ်ဘူးလင်းစီခင်มาเลยไง่พ่อยกนี่แหละเอ๊ะโจ๋ใจโอ้มาป่วยไม่จ๋าจ๋าพี่แหละโอเคอ่ะกัปปี้อ่ะอีซีซั่นเนี่ยเลยงาอยู่อย่างมาตะญากัปปี้มาแหละข้าวซอมมื้อนี้อ่ะบ่ดูแลข้าวซอมเมนทมี่อ่ะแหน่สีเค็งแหละโจ๋โจ๋อยู่อ่ะเล่นเฉยบ่กูไม่อยากกูไปไหนกูก็กะบ่ตัวคุ้นไล่ไปดิฮะพี่ฮะดีกันเองทุเซ่ดิเนี่ยสุตัวเมย์ตัวผิวว่ามันเนาะดีอ่ะพ่อเนี่ยกูจะไม่รู้ผิดอ่ะမေဒါအားလည်းစိတ်ညီမရမှာလေသူတို့နှစ်ယောက်အကြောင်းပဲပြည့်ရတာနဲ့ဒီငငယ်ဦးမှာဆိုလို့ရှိရင်အကအကိုအယောင်းဝါသနာပါတဲ့လူဘီတိဆိုလို့ရှိရင်မကအိမ်မနေနိုင်တဲ့လူတွေဒါဆိုတော့ကြည့်အောင်ကြည့်အောင်ပေါ့你没得命，你是看也错了，也买了我。你是看可怜没钱，可怜没钱，小家没钱过，小家没钱嘛了，表外婆过，啊表表，我碰到你，你能几年了？二百块，苦干的，顶三零，顶三零，没有道理，大呗，喏，我多来，没有呗，我的朋友多，我操，阿妹都叫人拿不。嘿จอจ๋มะลีแลนตะละละอีล่ะหึจุลุดิญาณนี่เด้โดบิดาเอ้กุ๊มินันเนี่ยยัวยောက်ละเด้อัญญ์พ่อก็เลยกูกู้ไซกะดีเด้เปียลีนี่ปู้ไม่ตีลุอัญญ์พ่อก็กู้ไซกะไซดาบ่อีนี่มีมาแม่มงอ่ะมามาชาๆชื่อดาบ่บู้อ๋อโดบิดาเลยเปียแม่มงมามาชาๆไม่ชื่อลุจุกอ่ะพ้องจ่องเนี่ยไอ้เนี่ยกู้เนี่ยดาบ่แม่มูราจ้ํามาอีกองลุก็ละเปียจุลุเลเมียเนี่ยลุพ้องจ่องเปียงไปแล้วไอ้อัญญ์พ่อเนี่ยปอมีตียามาเลยนับป้าแล้วก็ไล่เฉินเลยล่ะจุกอ่ะมะลีเนาะไล่ป่าดอไล่ป่าดีลิเมียไล่ป่าหึมาผิดดิมาผิดดิมาผิดดิผิดกูมาผิดดิหอบป่ะเด้หอบป่ะเด้เอ้ยเมียงามาผิดดิมูซื่องาผิดดิเนี่ยโหลไปบอกอ่ะมาเว้ยแกซะโกยงารู้จะบอกว่าซอกไล่ดิหอบป่ะเด้ครับหอบป่ะเด้ผิดดิเนี่ยเนาะผิดดิมาเด้ครับครับเว้ยครับพี่มาดูว่าว่ามาผิดดิมูโหลบอกล่ะมิ้นโนอาชีพยัวเบ็ดมาซัดสินซอกแม่กี้ซอกมาผิดดิมูโหลบอกล่ะโอเคโอเคพี่มาซะบูดีบาเล่ยาตองจุนอ้อบานมิ่ทุ่นเนี่ยงารู้อะนอกแขวโจมาเป็ดผิดดิမနေလာလာကြည့်သီးတို့လေချက်ဖောင်းရသူတို့ရွာမမြဇဘူးဒီပါလက်ရတောင်ကျွန်းလေမင်းတို့ဘာသူပြောတော့တော့မင်းလည်းဆမ်းပါဘာသူပြောတော့တော့လို့မင်းတို့ဘာသူပြောလဲမင်းတို့မသိမတတ်တဲ့လူတွေစကားပြောပစ်တော့ခွာကြအမေကြည့်ချင်တယ်မင်းကမင်းငါတို့အနောက်တစ်ပင်လာမင်းကနည်းနည်းရမယ်အောင်းပေးလို့လားအနောက်တစ်ပင်လာဆိုစစ်ချောင်းလိုက်ပေါ့ကိုချမအဲ့တော့ငါတို့ရွာပဲချမဇက်စီစောင့်တင်နေအဲ့မာဘယ်စက်စီလေးစောက်ချင်တာနဲ့သူတို့ရောတော်နေရတော့တင်းမပြောစမ်းပါနဲ့ပြောစမ်းဟမ်ဟဲ့မင်းတို့ကစက်ကြဝလာရဲ့ဘ ഹു ချက်မှာဆိုတာဘယ်အကိုးကားနဲ့မင်းတို့ပြောမှလဲရှုံပြောရှုံလဲပြောကြမှာပေါ့မယုံလဲမတတ်နိုင်ဘူးကွာဟဲ့ငါတို့ကတော့စက်ကြဝလာရဲ့ဘ ഹു ချက်ဆိုတပြားမှမပြောနိုင်ဘူးမယုံတဲ့ကောင်တွတ်တိုင်းဟုတ်ကဲ့ချက်ဖောင်းလို့ကတော့ရဲရဲအမှန်ဘာကွာမိဘကားပြောတာအများကြီးမယုံလားမယုံရင်သွားတိုက်သွားတိုက်လက်တွေ့လက်တွေ့ဒီမှာဟဲ့မင်းမဖြစ်နေတော့မပြောနဲ့မင်းဘာလူဘဝလဲတော့ကြပါတော့ဗျာတော့ကြပါတော့ခင်ဗျားတို့ကဇက်စင်စောင်းမဲ့ကိစ္စအနေပြီးတော့စက်ကြဝလာလေးရောက်သွားပြီအဓိကကြုံတုံးပွဲကြည့်ရဖို့ပဲအဲ့တော့ဘယ်နေရာမှာဇက်စင်စောင့်မလဲဆိုတာဟုတ်တာဟိုစဉ်းစားကြပါစဉ်းစားရမလို့ကပ်ပြိုင်ကျိုးတို့ပဲချမ်းမစောင့်လိုက်ဒီမှာကပ်ပြိုင်ကျုပ်တို့ပဲချမ်းပါပဲဆောက်ကုံကြတဲ့အာလုံးတောင်းဝင်ယူတယ်။ဟာရောင်ပြိုင်။ငါတို့ပဲချမ်းဆောင်တယ်အစိုးရကငါတောင်းဝင်ယူနိုင်တယ်ကွာ။မင်းသားလား။ကဲကဲကဲအငင်းပွားမတီးကြပါနဲ့ဗျာ။ဟိုတမတမတ်ကြကြဖြစ်သွားအောင်။ရွာနေရွာရဲ့အလင်မှာဇက်စင်ကိုစောင့်မယ်။ဟမ်။ရွာလေးမှာရန်လိုချောင်းမရှိတဲ့ဥစ္စာ
ဆက်စင်ဝါးရီမှာစောက်တယ်ဆိုတော့ခမည်းကြီးတော်ရဲ့မျိုးတွေရေလိုက်ထိုင်ကြည့်ရမှာလားဟုတ်တယ်တော်ကြဥပြာကြီးမျိုးတွေဖင်လီကြီးဆိုလို့ဟာဟာပြောတယ်ဟာပြောတယ်မဟုတ်သေးဘူးလေဗျာဟိုကျွန်တော်ပြောတာဒီလိုဟိုဟာဟိုဟာဗျာဟိုဟိုဟာတိတ်တာဟေးအဝါရီကများနေတယ်ဆရာလဲလှုပ်ချင်နေတယ်ခါဟုတ်ဆိုလည်းမမြဲဘူးဆိုလို့ပဲဟုတ်မလို့နဲ့ဟိုပြီးတော့ကတ်လိုက်ဟမ်ဟိုကျွန်တော်ပြောတဲ့ဘာဒီလိုဗျာအဲပြောပါအဲကဲဆက်စီခမည်းဇက်စင်ဘယ်မှာစောက်မဲဆိုတာဟုတ်တာသူတို့မြောက်နေညှိလိုက်အာဒါတော့ဝါမင်းဟာမင်းရှေ့မကြီးနောက်မကြီးနှမုံနှမင်းနဲ့ထိုင်ချလိုက်တာဟုတ်ငါလည်းမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချင်းချင်းမှာမစ်ရှင်တစ်ခုရှိတယ်သူတို့တွေအားလုံးရုပ်ပြည့်စင်းမဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်လားဤရှိရသွားအောင်လားကိုရှိရသွားအောင်တူတူသွားမှာကွာကောင်းတယ်ဟာဘာလို့ရအောင်လဲဗျာအာစိုက်တာရေချက်ကပြင်းထားလိုက်တာติกิสนะปัตตะลุอเล่จายมะน่วยซอตั้นปอเปียเอซ้องอกုံนุยอกู้มาเลยูเลดิปงปิอะดิโลเลยูเลดิปงลาเดซอยิงเบซัดเสียคัดคัดจะซัดตะทำไมบ่อย่างเนอ๋อซัดสินเบมาซ้องมาเลยลูกเค้าไม่เอาเมยดาอ๋อเค้าหูเป็ดแซ่สินมงมาเป็ดแซ่ก็เลยเอาเมยนี่ล่ะโหจนอัจฉิบาตัวลูกซอรี่ซอรี่ซอรี่นะดีโลชิบาเดคะเหมียดีโลชิบาเดคะเหมียอติตะบองนมัยซองโลอะเยยองเนชวยอซินฮะดีโลชวยซินบีเปียวยามเมตอบาบีเปียตอบาบีลาตะบีนอกตะบิวดีมาดาตะบองเมมบูคะเหมียดาพุงจาลาเลพุงจีจองโอ้จนอัจฉิบาบอโลบาคะเหมียอัจฉิบาอูฮะอัจฉิบาอูฮะอัจฉิบาอูฮะมะลีนาไหดาอ๋อဒီလိုလုပ်ပါလားခင်ဗျာဟိုကျွန်တော်တို့လည်းပွဲကူးကလွယ်ကူသွားအောင်ဟိုကားခိတ်ငယ်နီးတဲ့နေရာလေးကိုဇက်ဆင်ဆောက်ပေးပါလို့ကျွန်တော်ပြောလို့ပါတယ်ဟာကားခိတ်ငယ်နီးရတယ်ဘောမဆယ်နဲ့ပုံနီးတယ်ဟာဘောမဆယ်နဲ့ဇက်ဆင်ဆောက်လိုက်ပြီညာဆောက်လိုက်ပြီညာဟောဇက်ဆင်မဆောက်ခင်မှာကျွန်တော်အကူအညီလေးတစ်ခုတော့တောင်းပြရစီခင်ဗျာလုပ်ပြရပြီခင်ဗျာဒီရွာဆက်ရောက်ထဲကတောင်းလိုက်တဲ့အကူအညီတစ်ခုပြီးတစ်ခုဒီအကူလည်းပါတောင်းပါလားဒီလိုပါကပ်ပြရဲဒီလိုပါအိုကျွန်တော်တို့ဇက်အဖွဲ့မှာလူမစုံတဲ့အတွက်လူနေတဲ့လူနေရာကိုဒီရွာကအချို့ကပဲဝင်ပြီးတော့အကူအညီပေးစေချင်ပါတယ်ခင်ဗျာခင်ဗျာဘယ်နေရောက်လို့လာတော့အော်ပြက်ဆက်အတွက်ပါခင်ဗျာဟိုလုံရဲကန်ရဲပြောရဲဆိုရဲတဲ့လူ၄-၅ယောက်လောက်ဆိုရင်အဆင်ပြေပါတယ်ဟာအဲ့တို့တော့ဘာမှမဘူးနဲ့ဒီမှာကြောက်လို့ကြော်ကြားဆိုတာရှိတယ်ဒီကောင်ကအဆိုးကောင်းငိုကောင်းဒါတော့သူမျိုးကနေမကောင်းလို့နော်နေကောင်းလင်မြန်းနေရောဆိုနှစ်ပါးတော့ကအောင်ပါအဲ့တို့တော့စိတ်ချဗျာဇက်စရာကျွန်တော်ကြောင့်တည်တယ်မလားဟောဇက်စရာကျွန်တော်ကလည်းနှက်ကလေးကိုမိပြီဆိုတာရှိတယ်ဘယ်လဲအပြောကောင်းအကကောင်းလူရင်ခေါ်တော့ဟုတ်တယ်တော့ဟုတ်တယ်ဒီမှာမိပြီလို့ဟာလေမန်းနဲ့တိုင်တက်မပြတင်တာအပြောဟုတ်ရင်မဟုတ်အဆိုးပါပိုင်းနဲ့ဟိုပပျိုးလို့ယူရီးယားလို့အပိုင်ဆုံးကတော့လေဘောလေဒါအခုလူဆုံးတပုတ်တော့ခဲပြလိုက်ငါတို့မိပြီစဉ်းစားပြအောင်လို့ဟုတ်ဒီချက်ပေါ့ဟိုဒါဆိုရင်လေငူချင်းတို့တပုတ်တော့ငူလိုက်ချင်တော့တိတ်ဆန်ဟောခုမှတရီးရတယ်လေရရလေငင်းဟောအရက်ပြဆက်မှာကြိုက်လေမင်းသားမင်းသားရွာမင်းသားပေါ့ဗျာကဲဆက်ကြကျွန်တော်တို့ရွာလေးမြေမြေစနိုင်းဖြစ်သွားအောင်လေရရပေါင်ပြီးတော့ကပ်ရလိုက်မယ်ဗျာဒီလိုက်ရောဒီလိုက်ရလေလူကြီးကလူကြီးကောလူကြီးကောနေရလေကွာငါတို့ဦးလေးချက်ပေါင်းလေရွာမင်းသားပါပဲလေပြားကတကယ်ကပ်မယ်ဆိုတော့ဦးလေးချက်ပေါင်းကလည်းကပ်ပြီးသားပဲနော်ဦးလေးချက်ပေါင်းဟမ်ဟလာအားလုံးသဘောတူရမလားသဘောတူပါရဲ့เมเดียเมเดียอยู่ป่ายงชอตุเตเล
ตัวเนี่ยดูดีเยอะมากเอ๊ะอฉิสุราเอ่อเปล่าหินชูมูหินตะมาโลค้าดาโหตะกาปลาหลูโหค้าโหกองมาตะแกก็บัวสุราญาติญาติอ๋อญาติโอ้โหไอ้เนี่ยมาเป็ดนาตะตะเนี่ยเซวุเนี่ยเซวยอยอนี่ล่ะไอ้เนี่ยเนี่ยบาเปล่ามองไม่ติดหรอกโอเค บ่ว่าสุรายาดีจังบ่ไม่ได้เอ้อบ่ว่าสุรเนี่ยปูหลองเนี่ยลืมหญิงนี่เด้มาไอ้แบกกูเสียตึกบ่จู้ซาบาเนี่ยเฮ้ๆอฉิฮะจังบ่ลงน่ะเลยจังเปียดแต่คาวปียดแต่สารีเจ็ดเนี่ยโหดีนี่ปียดแต่มาจังเราโหกะกูตัวไปถ่าจ่ายเลยอะจังเราไอ้มาอดิก็ตะยกส่งเนี่ยบามาอะอย่าเจ็ดนี่จะบ่าว่า ใช่เลยเล็บแต่ทาไปเนาะอ่าจมว่าเงินๆเนาะโหเย็บปะเสร็จดิบาดิสุจมจนไว้กะหาล่ะยอมมาแล้วไอ้โหคัดชโลโยคัดตันตันสุดุลิจนเตี่ยวไว้สิอ่ะโหอ้ายอยู่บาดิสุเลยเส้นหน้าเอากัดอยู่ย่าเราไม่รู้จังมาโหจะบ่าว่าเสร็จนี่เปียมีจมมาเลยดีบาโหคณะทะเพิกลาตรงปะเสร็จดิบาดิจิบูตัวล่ะพอไอ้ย่างมา เพรุเมรุดีเจ้ามีเปาะปะอย่างอ๋อหูตาเลยไทม์มองเสียมาอ๋อบาลูเนี่ยเสียมาเปลี่ยนมูยเราก็กัดล่ะเนาะเสียมาเลี้ยเปลี่ยนมาจนบาลูเนี่ยมันน่ะไม่ติดหรอเสียมาเลี้ยไอ้เปาะนี่แหละจนนะลุงหน้าโหตะเฉกเล้ยย้ายปุ๊บไปมาเปลี่ยนแล้วโน้ทากูไม่ย่าเลย จนนั่นลงหน้าของจนบลูผีตะแย่มันน่ะไม่ติดหรอกตะแกเราอฉิสัวยังซ้ําเจ็บบาเลยเสียมาเลยปูหลอมมันมันตีเยเนี่ยไอ้มีปูจี้โคชะจี้ย่าล่ะจนเราเนี่ยลูลูเด้ก็ลูลูก็เต็มลงจนเราเสียมาเลยยกล่ะมาจนนั่นลงหน้าหานี่เสียมาเลยเสียมาเฮ้ย ไม่บ้าเลยด่าเลยเฮ้ที่มาที่มาเซ็ตใต้สิ่งเด่นนี่กว่าโอ้ไม่บ้าอู้ปลาเซ็ตจี้เนี่ยเลี้ยงจ้าลูกสิเลยเสียมาเลี้ยงงาตะมินเนี่ยหลูจี้อย่างลูกงาลาเบียวด่าเฮ้สาไม่ไผ่มั้ยเนาะไทยองเนี่ยมองเฮ้ละแม่มาสาลูกอย่างนี้ไอ้กองเจี๊ยเมียนมาตะมิ้วนี่สุดาสิ่งเด่นอินเปอร์ดันผู้เส้นน่ะกุ๊กสิยกไล่กุ๊กเอ่ยเด่เว้ยเนาะมิ้นหลูเอ่ยเด่โหลิละแฟจุบิยกมาได้เสร็จๆสิเลยอ่ะมิ้นใส่แ
ဲ့တဲ့အစင်တွင်းလို့မရဘူးဇွဲ့တဲ့ဟိုဇွဲ့တဲ့လို့ပဲဆက်ဆံရတယ်အခုလဲအင်ဂျင်ဘာဖီးနေတည်းဘာကြီးပြောနေမှမသိဘူးနဲ့မင်းအခုဇွဲ့ဝင်လာတယ်ဟာမင်းကဘာဖီးရတဲ့ပြီးဘာကြီးပြောနေတာလဲကိုရှိရတဲ့ဧည့်တော်မင်းပြင်မာပြီးပောက်ကြဲတယ်ရှောင်းမပြောနဲ့နော်ရမင်းကျတော့မပြင်မာဘူးလားဟာငါမေတ္တာစစ်ကွာငါအချစ်စစ်ကွာငါမေတ္တာတတ်တယ်မင်းမပြင်မာဘူးလားဟာငါမေတ္တာစစ်ကွာငါအချစ်စစ်ကွာငါမေတ္တာတတ်တယ်ငါအချစ်ကရှင်းတယ်ငါမေတ္တာရေလိုအေးချမ်းတယ်ဖေငါအချစ်ကလည်းနေအောင်ကြီးလေးလို့နှွေးထွေးတယ်ဘာဖြစ်မင်းချစ်တဲ့ငါမေတ္တာစတယ်ကွာဖေငါအချစ်ကမင်းမေတ္တာစတော့လို့ရတယ်ကေကေကေတော်ကြစမ်းပါရှင်ရှင်းလို့ရောက်ကလည်းလေအလကားနေလကားရံပဲဖြစ်နေကြတာပဲညီမောင်ဟိုဒီစကားတွေကရှင်တို့ဘယ်သူ့ကိုပြောနေကြတာတုံးကျမတို့ဟင်ကျမကိုဖြစ်မှာဖြစ်ရလေရှင်ကျမကဒီရွာကိုလာတဲ့ဧည့်တွေပါ
จม้าอุชิทาบีดีลูกสกามิวรีพี่นี่จานารอมาเข้ามาอุชิแต่แต่ไม่สกานี่จ้าตลูกโอ้เสียมาลูกสกาละหูบ่าวดีกองว่าจโนมิดาอุสกาลูกเปลี่ยนโยมิดาเราจโนดีกองสกาไม่คันจโนจโนยินอัจฉิปอกกวยถอดตัวมาโหสกาลูกทีนโหต้องมาเสียมาเนาะจม้าရှင်နုံညောင်လုံးကျမပြောမယ်နော်ဟုတ်ကျမဒီရွာကိုရောက်ကလေးကရှင်နုံညောင်လုံးကျမတတိထားမိတာကြားပြီရှင်နုံညောင်ကလေးမျက်နှချင်းဆိုင်လိုက်တာ ਨੇ ဘာမဟုတ်တဲ့ကိစ္စလေးကိုမူတည်ပြီးအလကားအကျိုးမရှိပဲပြိုင်နေသက္ကနိုင်နေလူတယ်ကဲဘသူအတွက်အကျိုးရှိလဲဘသူအတွက်မှလည်းအကျိုးမရှိဘူးတကယ်တမ်းအကျိုးရှိမဲ့ဒီတဒါကြီးစောင့်မဲ့ကိစ္စကိုကြတော့နှစ်ယောက်နှစ်ယောက်မှမလုပ်ကြဘူးကဲကျမသိအံ့ဩတာပဲရှင်တို့တွေခလေးတွေလည်းမဟုတ်တော့ဘူးဟမ်ဒီမှာရှင်တို့နှစ်ယောက်လုံးကိုကျွန်မမေးမယ်အမှန်တိုင်းဖြေကျွန်မကိုရှင်တို့တကယ်ချစ်တာလားဟမ်ချစ်တယ်တကယ်ချစ်တယ်မယ်ဖြေပြောကြပါရှင်ဒီမှာရှင်တို့နှစ်ယောက်ကျွန်မကိုတကယ်ချစ်တယ်ဆိုရင်ကျွန်မရှင်တို့ကိုစဉ်းစားပေးမှာပေါ့ဟာတကယ်လားကျွန်မဟုတ်လားတကယ်ပြောတာနော်စဉ်းစားပေးမယ်တကယ်ပြောတာမလိမ်ဘူးဒါပေမဲ့တခုတော့ရှိတယ်ရှင်တို့နှစ်ယောက်ကိုကျမဘယ်တော့မှအဖြေပေးမလဲဆိုတော့အဲ့ဒီတရားကြီးပြီးတဲ့နေ့ကျမှပဲကျမအဖြေပေးမယ်ဖွင့်ပွဲလုပ်တဲ့နေ့ကျကျမအဖြေပေးမယ်ဟာဆရာမလေဆရာမအခုပြန်တော့မှလေအဲ့ဖူဝင်းကြီးအကြာကြာအောင်မှလေဆရာမပြီးကြရင်အခုတခါပြေးရောဆရာမရှင်ရလဲလေဘာဖြစ်လို့တက်တက်မဲ့ကြီးတိုက်နေရတာတို့ဒီမှာကျမပြောမယ်ကျမလေဒီရွာကိုရောက်လာတာကြာပြီဆိုတော့ဘာဖြစ်ဖြစ်ဖြစ်ဒီတရားကြီးပြီးတာကိုသိရင်ကျင်တာပဲအဲ့တော့အဲ့တရားကြီးပြီးမှပဲကျမပြင်မယ်လို့စဉ်းစားထားတယ်ဟာဟာအဲ့တရားစောက်တာလွယ်ပါဆရာမရေဒီနေ့ညပွဲကပြီးနောက်နေ့စစောက်ဆရာမအဖြေပေးဖို့ပဲစဉ်းစားတာနော်ရှင်တို့တည်ထားမှာအဖြေမြန်မြန်လိုချင်ရင်တရားကိုမြန်မြန်ပြီးအောင်စောက်အဲ့ဒါပဲဆရာမလေးကျွန်တော်ပြန်လာဦးမယ်ချက်ချင်းကြီးပါလားအော်မဟုတ်ဘူးလေဆရာမရေတရားစောက်ဖို့အရေးကြီးတယ်မလားတရားမြန်မြန်ပြီးဖို့အရေးကြီးတယ်အချိန်ရှိလို့သွားစစ်စစ်လိုက်အောင်နော်ပေါ့ပေါ့ကောင်းလိုက်တာရှင်ကဲတယောက်ကတော့အကျိုးရှိတဲ့အလုပ်ကိုလုပ်ပြီးရှင်လည်းထိုင်မနေဘဲနဲ့ကျိုးရှိတဲ့အလုပ်ကလေးလုပ်ဖို့စဉ်းစားအောင်ပေါ့နော်ဟုတ်ကဲ့ဆရာမအမေဟေ့ပြာကြီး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 ဟေးဒီမှာမေးရတက်တက်ခြံခဲ့တာပေါ့လေမေးရဆိုရင်နောက်တစ်ခေါက်ပြန်လာယူမလို့ပေါ့လေပေါ့ကွာအဲ့ဒါမင်းတွေငါယူပြတာစိုးစိုးစကားကောင်းလို့ပြောဦးမေးတော့လို့မင်းတို့ပြတာကြိုက်တော့သွားပြီအမေဒီလိုခုံမျိုးငါအတွက်လက်ဆောင်ဟွန်းမန်ဇန်ဟာအာအာဟေးဟာဝီလာဝီဟာဝီလာဟေပါပါပါတန်းတိတ်ကြရစို့ဟာတန်းပေးစရုပ်ဖြစ်မလားမင်းဟောဘက်မှာကြလေငါကတူပြောကြမှာဟုတ်ပြီပြီအဲဆိုအင်္ဂလိပ်လုံးမဲမယ် O R A N G E Orange အဲ့ဒါပါလေဟာကဲကဲကဲမလို့ဗျာကလေးတွေရစားသိတယ်အင်းလေလိန်မာတီမားတယ်အချိုရီဘူးအခုလိုပွဲလောက်တာကိုပဲကျေးဇူးတင်ရမှာဖြစ်နေတယ်ဘာဖြစ်လို့ဟောဘာဖြစ်ရမှာလဲအပြင်ညောင်စလုံးကလေပွဲကိစ္စနဲ့ဗျာများနေတော့ကုမျိုးအေးစေစားပြောရအောင်အေးဆေးပဲစကားပြောနော်လက်ဒီမှာမကန်အောင်ဟုတ်ချစ်စကားအစားလက်ကားတဲ့နားတယ်မလားဒီလက်မကန်အောင်ကန်လေကန်လေဟေးငါတို့သတ်ဆရာကြံလေလုတ်ဆန်းတာကဲမင်းကငါမင်းမဲပါလေနားသူရှင်းတယ်ဒူးမမမြင်အောင်ငါအိုက်တီနေတဲ့စကားတွေကိုကြက်လိုက်ရင်အကောင်ဆုံးဖြစ်မယ်ဒါမှငါချက်ဖောင်းတဲ့တာဝါမှာမိဘတွေရဲ့ဖြူအောင်နှလုံးသားဟာတန့်စင်နေဝင်းပါလေဒါကြောင့်သားသမီးတွေအပေါ်မိဘတိုင်းဟာဖြူစင်ရှင်းတဲ့မြစ်တာတွေနဲ့ဟမ်တော်တာရှင်
Mimi ni apa lalu ni dah tu? Wah, oh. Sekarang ni. Sekarang ni ada. Mimi di kau ni mabat depan ni ngapio ni mula. Kau ni. Hei, dah. Lah, lah. Hei, hei, koro tesan lo lada dah ni mian. Mili dia, macam muba bu, macam muba bu. Jalur hanyu demnya bule, mili. Di bawah ini demnya bule mula. Macam muba bu, macam muba bu. Hei, kau ni. Apa ni? มาพี่เจ๋งโตดิเลยโลมามาพี่เจ๋งกูดิโลอ่ะมีโตเมียบุโลมาพี่เจ๋งจิโลพลังงาเรเนี่ยปิ๊ดส่งเนี่ยดูบ่พี่เนี่ยแหละมาพี่โลอ่ะมาพี่เนี่ยแหละมาพี่อ่ะอะไรเนี่ยจ๊ะบ่มาพี่เนี่ยแหละมาพี่บ่มูนี่ล่ะมั้ยมูนี่ล่ะมามูบ่กูจิโลโลมามูบ่ พี่เนี่ยล่ะจิโลมูมูเหยาด้วยมูเหยาเลยเฮ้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 
ဘာလဲမူးနေနေရာလဲမူးနေမူးနေငါ့ကိုစောက်ရခွဲလာငါ့ကိုစောက်ရခွဲလာငါ့ကိုစောက်ရခွဲနေရလားဘာလို့တော့စောက်ရခွဲနေရလားဘာလို့တော့ဒါဘာလို့ရလဲဘာအေးသေးစကားပြောပြောဘာမဟုတ်တဲ့အကောင်ကြီးဘာတင်မှာဘာတိုက်တာလဲဘာဘယ်သူပြောရလဲဟမ်ဘယ်သူပြောရလဲငါဆက်ဆံငါကြက်နေတာဘာဖြစ်လို့လဲပြောပြောပြောဒီပါမျက်နာကိုအိုးမဲ့တောက်တဲ့ဟာမအဖေကိုတိုင်းကိုတိုင်းပြောရမယ်ကြိုက်သွားပြီကြိုက်သွားပြီအဲ့စကလုံးနဲ့အဲ့ဒီအိုင်တင်မျိုးကိုကြိုက်ဘာဖြစ်တာလဲခင်ဗျာဟောမဟုတ်ဘူးကခင်ဗျာလှုပ်လိုက်တဲ့အိုင်တင်ဟာအရန်ကိုသဘောကျတယ်လို့ပြောတာဟုတ်လားတကယ်လားတကယ်ပေါ့ဟောကိုဗျာကြီးဟိုပြတ်သက်ထွက်နေပြီခဏနေကျွန်တော်လာပြောမယ်နော်ဟုတ်ပြီဟုတ်ပြီနေတော့နေရဲ့ချစ်ချင်းကိုခွဲကိုခွဲရမယ်ငါတခြားလို့ဆိုမပြောပါဘူးဒီမျိုးမစစ်တဲ့တားနေမလို့ပြောနေရတာဟဲ့ဘယ်လိုပြောရလဲမင်းကပြောတာလေမင်းသားငါသမီးနဲ့ပတ်သက်တယ်လို့ပါမခံနိုင်ဘူးလို့ပြောနေတာဟေးငါတို့မျိုးကပေါက်လို့ပဲလာမပါဘူးဟေးဟမ်မင်းတို့မျိုးကပေါက်လို့ပဲလာပါလားဟေးဟဲ့ဟေးမျိုးကဘလူဆိုတာတရွာလုံးသိတယ်ကွာဟဲ့အောင်မင်းခွဲစရာမလိုဘူးငါကိုယ်တိုင်ခွဲမှာဟာမင်းကငါတို့မျိုးမတတိစလို့မင်းတို့မျိုးလည်းငါတို့မတတိဘူးကွာနားလဲလားဟုတ်မင်းရဲ့ကိုဗျာဟိုမြေခန့်ရောက်ပြီအော်ဒီဆက်ပါမင်းကမတတိရောက်မင်းတို့မျိုးဘာမျိုးမလဲဖယားဘောတိတ်ဖယောင်းနဲ့ခုတ်ခုတ်ရောက်စားတဲ့ကောင်အောင်ပါမင်းတို့မျိုးတွေကမတာသမင်းတို့စားတဲ့မျိုးတွေကိုမင်းတို့ကဖယားဘောလက်ဖက်တွေကိုခေါခေါစားတဲ့ကောင်နေမင်းဘာပြောလဲမင်းဘာပြောတယ်ကွာပြောလေပါဟာတော့ကျက်ဆက်ပါကွာမင်းတို့ခံနေပါပြီဟိုဘေးဟာလေအဖေတမီးဒီလူ ਈ တားလက်ချင်းတွင်နေတာဗျာအဖေကြည့်ပြောဟဲ့ဩနေစမ်းပါဩနေစမ်းပါဒီမရောမင်းစကားပြောတာလုံးနေနော်မင်းစကားပြောလုံးကိုလုံးနေမင်းစကားပြောတာမလုံးလားဟဲ့မင်းစကားပြောရိုင်းတာကွာမင်းစကားပြောမလုံးဘူးဒီမှာလုံးချင်ပြောဟဲ့ဒီမှာလုံးချင်ပြောဟဲ့ဒီမှာလုံးချင်ပြောชาชาบาบาหลูซูหมูนี่ลงออกมาเลยสินบ่เราไม่ตက်เลยอ่ะบูสินบ่ไม่ตက်อ่ะดาเว้ยก้าวมาเลยกัวหลูซูบัวนักแค่นี้เนี่ยอฉ่องนี้สู้อยู่เลยปริตักก็พ้นตัวบัดตะเพียงนี่บ่แฮกแฮกงาล่ะกันนักแค่นี้สู้ดาบ่ผิดเลยมะลีอี้จี้ดาตึ๊งส่องก้าวหมูอดิกะเว้ยงาบังงาสินออกมาแหน่ๆစင်ပေါ်ကြားလို့မာနေပြတာပဲငါကြီးကျင်တာဟိုတယောက်ကဲရှင်ပြီလေတဲ့ကြီးတန်လာကြီးလေအဲ့လိုကောင်မျိုးဒါမျိုးခံအောင်ပါလေဟဲ့ပါလေမင်းဟိုတယောက်ဒီတယောက်တွေရည်ရမလို့ပြောချင်ငါ့ကိုဖြောင်းပြောရအောင်ဟဲ့ဖြောင်းပြောနေတာလေကွာမင်းကမင်းရောက်ချောင်းလာဆိုမင်းကကန့်ကျင်လာဟဲ့ဟဲ့ကန့်ကျင်လာမကျင်လာဟဲ့အနောက်ပိုင်းမှာကွာတွင်းရဲတယ်ကွာဟဲ့စီးဘာပြောမလဲတယောက်ချင်းနဲ့ခေါ်ချကွာဟုတ်ကဲ့ကြောကြောကျွန်တော်စိတ်ကိုလိုက်စမ်းကွာချကွာပွဲတက်လက်အကဲဆောင်တောက်စင်းပါလေချตาบี้อ่ะหึจောက်ช้าได้ยอมล่ะจ๋าเรียกแกล่ะอ้ายอกเลยจ้ะจ๋าเรียกนะแค่นี้จ้ะแค่กองนี่หนีจ้ะซะมะลีหนีจ้ะซะกูดิอูอาชีพติดเป็นละอนาคตติดเป็นละยัวสู่ด้วยกูยัวซวยดิซ้วนนี่จ้ะตรงเว้ยล่ะมะลีเสียรอพะยะอ่ะลิหนุ่ยอ่ะตียัวผิดอ๋องลูกตะราทุไกลนี่กูดีตะราอ่ะปี้ออกมั้ย
တယ်နဲ့တယောက်မယူညွတ်တာသေးဘူးဟွဒီမှာဟဲ့ကဘာလုပ်နေလဲသွားကိုယ့်ဘက်ဆက်မှာကိုယ်လွတ်သွားလို့အေးရေးကြည်လာပြီးခုန်နေသေးတယ်သွားနေဘူးသေးသွားလို့သွားပါလေရောသွားဟုတ်နေကိုယ့်ဘက်ဆက်သွားရောမင်းပါတော့ကျေးပြတ်တာလုတ်ခွဲပါဟဲ့ဟဲ့ကောင်လေးဟဲ့ကောင်လေးဘယ်လဲဟေးဘာလို့ပြစ်စီမလဲဟဲ့ဟဲ့ဘာလို့ပြစ်စီမလဲဟဲ့ကောင်လေးဆက်ဆက်ဆက်လေခုခုတော့တခုခုပဲတေးကြတော့ဗောလေးပြရာတခုခုတော့တခုခုဖြစ်နေတာဟောတခုခုဆိုမှတော့တခုခုဗောနှစ်ခုနှစ်ခုပြစ်ပါမလားတခုခုကတခုခုဗောနှုတ်ပါပြောနေကြဟုတ်တခုခုပြောနေတာဟုတ်လေးပြပြောတယ်တခုခုပြောတာလေငါဘာပြောနေလဲဆိုတော့မင်းတို့သိရလားမသိဘူးဘယ်လိုဆိုလဲဘာလို့လဲရာဘာကောင်းနေမှမသိဘူးမသိပဲနဲ့တန်ရောင်လိုက်လေငါပြောချင်တာကချက်ဖောင်းကစီရတော့မရှိဘဲနဲ့အလှူကိုကမန်းကန်းနဲ့ထားလို့တာကိုပြောနေတာ။ဟာအခုမှ तू ကကမန်းကန်းကုသိုလ်လိုချင်လို့နေမှာပေါ့။တော်စမ်းမှာကွာ။ဒီချက်ဖောင်းဆိုတဲ့ကောင်ကလေအလှူလို့ရင်ကုသိုလ်ရမှာတိမက်ကောင်မဟုတ်ဘူး။ဒီကောင်အကြံတစ်ခုခုမရှိဘဲနဲ့တော့အလဟတ်တအလှူထားလို့မှာမဟုတ်ဘူး။ဟုတ်တယ်။အဲ့လားဆိုရင်လေးပြမေးခိုင်းနေဆိုပြီးတော့ကျွန်တော်တို့သွားမေးလိုက်။ဟာဘယ်လိုဖြစ်မှာလဲကွာ။မင်းသွားမေးမင်းဟုတ်ကောရိုက်လို့မှာပေါ့။လူကောင်တွေမှမသိဘူးစဉ်းစားညာမှမရှိဘူးဒီကတရားအချင်းတွေဘယ်လိုရှိလဲဒီလိုပါအေးကောင်းတယ်ဟမ်ဘာဘာဒီလိုပါပဲလေအော်အချင်းတွေကောင်းပါတယ်လို့ပြောတာဟင်းငါပြောသလိုဒေသာလောက်ရလားဟာအတိအကျပဲဟိုဘက်အချမ်းတွေကိုချိန်ပြီးတော့ကိုလောက်တာဟိုဘက်အချမ်းကတိုင်တိုင်ဆိုင်ကျွန်တော်တို့ဘက်ကတိုင်တိုင်ဆိုင်ဟိုဘက်အချမ်းကတပြားခဲကျွန်တော်တို့ဘက်ကတပြားခဲလေတိကျအဲ့ဒီအတိုင်းကိုလုပ်ပါတယ်အင်းပြီးတော့မှာပဲနော်ပင်စံဘာပြောတာလဲမင်းကဟိုဘာမှမပေါ့လေးဗျဟိုပြီးတော့မှာပါလို့မင်းတို့နဲ့ကောင်းလဲတက်တက်တတိထားနော်အခုငါစဉ်းစားနေတဲ့အချိန်မို့လို့မင်းတို့တက်တာလည်းမှတ်ကဲတော့တိကျမင်းမင်းမလိုက်တော့မင်းဘာတွေလုံနေရလဲချက်ပါဆီယမ်မမင်းအိမ်မှာရောက်နေတာနဲ့မင်းအလှူထားလို့တွေ့ဆိုတာလုံးဝမယူသားဘူး။အေးငါဘက်ကလည်းတခုခုကိုကြံထားရမယ်။မုံလေး။မုံလေး။တီထားတော့မုံလေးနဲ့မှကိုကြိုချွားရှိတယ်ဒီအမုံလေး။ကျော်မုံလေး။မုံလေး။ကိုကိုတီပါမုံလေးမတည်ရဘူး။မနေရတော့မုံလေးမတည်ရဘူးမုံလေးရဲ့။ကျော်မုံမောင်မရှိရင်လေစကားပြောစကားကြောမရှိနဲ့နော်ဒီပါမဟုတ်ရင်လူရင်းတုံရှင်မပြောနော်ဒီပါမဟုတ်ရင်တုံချာကျော်အမြင်ကတဲ့လူတွေနဲ့တွေ့သွားရင်လေအရိုက်ခံနေရမှာဆိုလို့နော်ကျော်ရှင်ညီမမေပုံရဲ့နောက်ပြောတဲ့အခါလေးဘသူတည်းပဲပြောပြောကျော်လေးသူရင်းတုံရှင်မပြောမမောင်ရောနားထောင်မယ်တိလားနော်မောင်မုံလေးမုံလေးမုံလေးမုံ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 လေးတကယ်တည်သွားပြီလားမသိမုံလေးမုံမုံไอ้หมอที่เจอกันปุ๊บเลยอ่ะยายยายเฮ้ยไม่รู้เรื่องมั้ยเฮ้ยยายบ้าเลยบ้าเล็กฉันบอกให้เปล่าฮะฮะมึงตลอดอาชีพออกมาล่ะฮะหน้าเกษามิงลาอยู่มั้ยอลูเกษากว่าเนาะมึงตู่มาตู่มายัดช่วยกว่าฮะมึงไม่ย้ายล่ะอีล่ะหน้าตู่มามาตาเกษายัดช่วยโหลยามล่ะช่วยๆๆมิ้นเนี่ยหลัวช่วยอ่ะมา
那个。要不要不要，我还要不要？你要不要不要？我也想看人家，你要不要？哎呀，你不要不要，啊，把人来没？哎，俺都也想留苗瓜，都叫谁让我们西路了？这下月朋友被哪里比？学金学没办法学。好的，好的，好的，好的。慢点来接包，来来接包，为路过路干那些欧罗，都没嘛迷茫度，都是在开来家。哎，嗯。哎，那个罗，那个罗，你接包我拍呢，直接被拍。没打多少都等于是落得了，我也不落得来嘛都。嗯，你把接包，没得的这叫身上比高金上的嘛过。你们迷茫有家，不要去看啥那样的。学金学银，没路白学呀嘛。好，还要便宜。接包我做那个，不做那花里面的油吧。对吧？让你晓得嘞，俺光陪家妹妹，学习没俺都帮学了这么乖。那桥头学没有嘞，稍微嘞，现在嘞只有他家的了。哎，不别嘞，不要嘞，不别嘞，不要嘞，不要。哎，不要嘞。你老妹嘛，你叫俺都不干。你学校这边嘛，你叫俺来的了。别学别把人烧死也不了。现在我来这考卷，别别把烧死也不了，没学在路边。好的，好的。俺都嘞，没忙给啥，没差费，给啥老年费，不然俺都差费也没差嘛。好了，乖，没人了，别去，没人，没都嘛，都看水塘嘛，呀，没都嘛，俺都包里，那没干事也考虑到，那么来来，我们两个变妹妹，啊，这球俺都来说了，这边，这边叫变新郎去的，看他上上一万。那真好，哎嘛，咱没给人弄多少了，没了，爸妈们出路，喏，没用我来塞点，说个蛮干脆的，哪能跑牛逼瓜？哎呀！没俺了，得干啥玩？没得干啥？老干啥嘛嘞？慢点叫你。没俺了，便宜，俺来吃饱，对呀对呀不花。对没？对没？对劲的了，对个对。哎，对好嘛？那边没？那边那边。哎，哥，叫家。家。明天白白走路嘞。来过不路。哎，没么大没过，俺都不想路，挂。李宝爷，李宝爷，我家宝娃子我们家也不有嘞。啊！哎，快快把那边一个把那个，快快，来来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 我五千包呢，我过一年一年的，差着没，差着没，差嘛，差嘛的，你五便宜耶，都他妈蛮耐心嘛，差没留嘞，哎，那你看，哦，爸爸一表的，阿杜吧，阿杜吧，没毛病，阿杜吧，蛮耐心啊，你别差没留嘞，啊，没有，没有，没有，他们那边三毛的，哎，给啥三毛的，三毛呀嘛，三毛的来给我三毛的。哎呀妈的！你刚刚见到我呆呆都搞没你的啊！你干什么？见到我路边呆呆看到你的。什么？大爷别批评，二爷别批评。那古龙啊，卢木一龙啊，你吧？哎，卢木一龙啊，你乌鸡乌上龙里的新龙庙个，怕皮路掉你掉，小么别进家了都。什么？你刚刚老公的身上就，你妈大爷见到我路西啊，骗没那个？哎呀，
အရှိရောနောက်ရောမသာပို့ခြင်းဒီလားပဲပို့ရတာလေဘယ်လားပို့ရမှာတော့ကဗျာကြီးဒီမှာတင်းကြိုင်ကိုတက်ချာတလိုက်ရှိတော့မင်းလည်းသိတယ်နော်မင်းလည်းသိတယ်နော်ဟာအဲ့တခြားလားပတ်သွားတမျိုးတော့ခေါ်ကြီးကောင်မသွားနိုင်ဘူးတွေ့ရစပါအဲ့ဒါကက်တာဒီရောက်ကနေလားကဲပါကဲပါကိုချက်ဖောင်းရင်ဒုသကိုလျှော့စမ်းပါကိုဗျာကြီးကျမပဲမြေတားရက်ခံပါလိမ့်ရှင်နော်ဟိုသူကလည်းအလှူလုပ်နေတာဆိုတော့ဟိုတာကြီးမလားသူ့ရဲ့အလှူမှန်တက်ရှိရဟိုဒီသူကချက်ပါလေဟိုလူမျိုးလည်းမကောင်းဘူးကြားလို့လည်းမကောင်းပါဘူးကျမမြေတားရက်ခံပါတယ်နော်ဟိုဒီမှာပဲဝင်လိုက်ပါရှင်နော်ဟုတ်ပါပြီသူကဆရာမလေးမြေတားရက်ခံတယ်ကျွန်တော်ကရှော့ပေးလိုက်ပါကဲဟဲ့ကောင်လေးရှင်းလန်းကြလို့ရှင်ဘယ်ဘက်ကိုချိုးဟိုဒီဘက်ကပတ်သွားမယ်ဒီမှာချက်ဖောင်းမင်းညာမဟုတ်ဘူးနော်ဆရာမလေးကြောင့်မြင်မြင်မှာဘာကြောင့်ဖြစ်ဖြစ်ဘာကြောင့်ဖြစ်ဖြစ်ကဲသွားမယ်ဘာလို့ရှိရပါဖြစ်ကျပါဘာဘာလို့ကျွန်တော်ကိုရရသေးအောင်လို့သေးအောင်လို့အမရဲ့ဦးချက်ပါမယ်အမဦးချက်ကြရင်ဘယ်ခုသွားမယ်လို့ပြောတာပါမကြောက်ရဘူးဘာတော့ပြောတာလဲပြောပြလားဟုတ်လေပုံလေးမသာလူစီသွားပြီပုံလေးအမဘာဆုံးတော့လေပုံလေးကိုလိုက်ပို့ချလာဟုတ်မြန်ကိုမိမလာမြေချတော့မယ်တော်ပြီတော့တော့တော့မောင်လေးမေကြီးရတော့ကျွန်တော်မိမလာကျွန်တော်မေကြီးကျွန်တော်တော့မှာပါတယ်ကျွန်တော်မိမကျွန်တော်အိမ်ပြန်ခေါ်သားတယ်ဟာကောင်မိမလာအိမ်ပြန်ခေါ်လို့ဖြစ်မလားကွာဟမ်မင်းကွာတော်တော်တော့လမ်းမှာအစီအစဉ်ဖြစ်တာတို့မင်းရတယ်မောင်မြန်ကိုတင်းနမေမကျွန်တော်ခေါ်တယ်။ဆရာဝန်ကြီးကမမေမမမေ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 ဖို့အင်္ဂါဝါရပြောတာပါလေ။ကျွန်တော်တို့ဘာလို့လဲ။ဘာလို့လဲ။ကျွန်တော်ပြောနေတာတော့။ဘယ်လိုပါလဲ။ဒီဖုန်းထွက်ကွာ။ကျွန်တော်တို့ဖုန်းထွက်လိုက်။ဘာလို့လဲ။ခါနေပါ။ဘာလို့လဲ။ဘာလို့လဲ။အေး။ဘာမှရှိသလုံး။မင်းတို့ရဲ့ဂရီစကားအရာဒီတရားကြီးကိုပြီးအောင်ပြီးဆောက်ထားတာအားလုံးရဲ့ကိုယ်စားကျေးဇူးတင်တယ်ကွယ်ဒီတရားကြီးဟာတို့ရွာနှစ်ရွာရဲ့စီလုံးမှုကိုပြတယ်ပြတ်ရုံပဲကွာပြောပါဗျာတပည့်တော်ဒီတရားကြီးတည်ဆောက်မှုတွေတော်တော်ကြီးကိုစူးစမ်းခဲ့ရတယ်ဗျာတပည့်တော်ကလည်းတော်တော်ကြီးကိုတီးခံပြီးတော့စူးစမ်းခဲ့ရတာပါဗျာဗျာဟဲ့ကောင်းလေးဟဲ့ကောင်းလေးဘုန်းတော်ချီးမွမ်းလို့မှမဆုံးသေးဘူးတယောက်တယောက်စောင်းနေကြပြီအဲ့ဒါဆရာမလေးကိုလည်းအားလာကြအောင်လေကွာရှင်ဗျာဒီတရားကြီးမြင်နေဆန်ဆန်ပြီးသွားတာအော်ရကိုချက်ပေါင်းရဲ့ကိုပြားကြီးတို့ရဲ့လူမှုဝန်ထမ်းစေ့ကြမှာပါသူတို့နှစ်ယောက်ရဲ့ကြိုးစားအားထုတ်မှုနဲ့အတူရွာသူရွာသားတွေရဲ့အားထုတ်မှုကလည်းဟိုတပည့်တော်မျက်မြင်ပါပဲအာစိတ်ထဲမှာလည်းအယံကိုလေးစားမိပါပဲဘယ်လိုပဲဖြစ်ဖြစ်ဒီတရားကဒီရွာနေရာရဲ့ချစ်ခင်မှုကိုပြနေတဲ့ပြယုတ်တစ်ခုနဲ့အတူတူပါပဲခင်ဗျာအေးအခုလိုဧည့်သည်ဆရာမလေးရှိတော့ဒီရန်လူချောင်းမှာတရားကြီးတိဆောက်ပြီးသွားတာအလုံးတွေအမှတ်တရပေါ့ဟုတ်ပါလေအရှိရွာအနောက်ရွာအခုလိုစီလုံးချင်းအထိတ်မှတ်နေတဲ့ဒီတရားကိုရံပယ်တရားလို့အမည်ပေးလိုက်ခြင်းပဲ
ကောင်းပါလေကောင်းပါရှင်မင်းတို့တယောက်လည်းသတိထားနော်အခုလိုညီညီညွတ်ညွတ်ဖြစ်နေတာကိုဆက်တဲ့ထိမ့်သိမ့်ထားကြားလားတင်ပါဗျာအေးငါလည်းကြောင်းပြန်ပြီးတော့မေတ္တာဘာဝနာကမ္မဋ္ဌာန်းစီးဖြောင်းအောင်မယ်တင်ပါဗျာတင်မလို့မနေနဲ့လေငါလည်းပို့ကြောင်းလေကွာအဖျားကြီးဆရာလည်းပို့တယ်ကွာမာစီယမလေးစကားပြောတာရှိတယ်မင်းလည်းပို့တယ်ဟာဟဲ့ဆရာတော့မင်းတို့အရှိမရောကလေမင်းရတယ်ဆရာဝန်လေးကိုဘာလေပုံးလို့လဲမင်းအဲ့ငါဘူးမင်းဘူးမဟုတ်ဘူးမင်းပို့လို့ပို့လိုက်ခမရဘူးခမရဲကွာတိတ်ကြစမ်းဘာမှပြောမနေနဲ့မင်းတို့အားလုံးကကြောက်လိုက်ဖို့ချက်ပေါင်းချက်ပေါင်းတောကြောက်လူလူတောင်ကြောက်လူလူနဲ့ဆွေဒီပြူပြေဝက်တောင်စိတ်လူမုတ်စိတ်နဲ့ပါဇက်ကလည်းပြေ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 ာဒီကောင်တော့တင်စီနေတာကြာပြီ။ဟုတ်။ဒီမြ။ဒီမြပြောသလိုဆိုဥချက်ပေါင်းကြီးကဟိုစိတ်အချောက်ကြီးပေါ့နော်။ဟာ။မင်းစဉ်းစားကြည့်လေ။မတူဘူးလား။တူတယ်။ကြောက်တော့မကြည့်လားဘူးလေဗျာကြီး။မိမုံရဲ့နောက်ဆုံးခရီးကိုကြောက်တော့ဟာပြီးပြအောင်လို့လား။ तू ။ဘာမောတတာကိုသူနေတယ်ဒီလို။ဟာကောင်းလို့လား तू ။တွေးလေတွေးလေ तू ကတော့စိတ်ထားတယ်ကွာ။ဘာလဲဘာလဲဘာသာပါလာပြီငါမြန်ကူကမင်းမလှည့်သွားမယ်နော်ငါမာလီဆက်ဖောင်းစီကြောင်နေတဲ့ဆံမာလေးတို့လည်းပူရအိမ်ရသမီးတို့လည်းပူရအဲ့ဒါမင်းကတမောက်အေးမင်းကလည်းမင်းမကြော်တရလေးပြစိတ်နှုတ်ချက်ပြမလုပ်ပါနဲ့ဒါဆိုလေးပြဦးချက်ဖောင်းရလေးလေးပြနောက်နှုတ်ဖြက်ဖြက်ရညာကြာပြီနော်ဒီတိုင်းကတောက်လျှောက်ဖြက်ဖြက်ရနေကြာရင်လေးလေးပြနောက်တော့ဖြစ်တော့မင်းဟမ်မင်းဘာပြောနေတာလဲမင်းပြောတာငါဘာမှဖြစ်သွားမလဲမမလားမင်းပါလေရလေကျုပ်ကလေးတော့ဘာမှမကန်ဘူးလို့ပြောတော့ဟဲ့တိတ်ဆမ်းပါခွာတယောက်ကငိုပြပြီးညနာအနာကြီးကြာနေတာပဲဟုတ်လေးပြလေးပြဘာဖြစ်ချင်းနော်လေးပြဖြစ်ချင်တာကိုကျွန်တော်တို့ပြောဖြစ်အောင်လုပ်ပေးမယ်လေးပြအေးငါလုပ်ချင်တာကတော့မျက်မှန်တက်တဲ့ချက်ဖောင်းတသက်ဆောင်သွားအောင်ဒီကောင်စိတ်အနှောက်အယှက်ပြအောင်အကြီးကျယ်လုပ်ရမယ်ဒါမှဒီကောင်တသက်ဆာမှသွားမှာဟာလေးပြဘာတော့ဟာလမ်းလိုက်တာဟိုဒီဒီကိစ္စကိုလေကြောက်အကြံဉာဏ်ပေးခြင်းနဲ့မှားသွားထမခေါင်းနဲ့နော်ဟောမလေးရေးတဲ့မင်းအသားနာမှာကြောက်နေရသေးတယ်ပြောတော့ထောင်တွက်တယ်ဟုတ်ကဲပြောမင်းကတော့စကားရှိတဲ့ကောင်ဟမ်ပြောရချင်းမြင်မြင်ပြောပါလေးပြရမှာဒေါကံမျိုးထကန်မခံအောင်အေးပါကွာဟိုလေးပြဟိုဒီလိုရှိရဟုတ်ပြီဟုတ်ပြီဒီတကချက်ဖောင်းတောင်တို့ငါဖျက်ရပြောကွာချက်ဖောင်းချက်ဖောင်းမင်းအယူမီဝိုင်းဖြစ်မှာပါလေထွန်းလိုက်ထွန်းလိုက်ကျောင်းထွန်းလိုက်ထွန်းလိုက်ဟာလေတူတူဘာမလဲဗျာကိုယူကွာဘာလဲဗျာဗျာအပေါ်မှာဘလို့ကြည့်ဘယ်လိုမှမဖြစ်ဘူးဆရာမအောင်ပြီဆိုအကုန်လုံးပြင်သွားကြတယ်မင်းကိုတော်တာချိန်ခိုင်းလိုက်လို့တော်တာအေးလဲလာကြရလားဘယ်လိုလားမပြောနဲ့ဟာမဟုတ်ဘူးအခုချက်ချင်းတူရင်လာခဲ့ပါတယ်အရေးကြီးလို့တဲ့အခုနေရင်းပြောချက်စရဟာမင်းကကော်မန်လေးရဲ့ချိန်နေဆိုတာမင်းကပဲမူနေသေးရဟိုကောင်ကြီးရဲ့စီးရမှာမဝင်ကားတဲ့ဟောင်းလောင်းထိုင်နေလို့ဖြစ်နေဆန်ကျန်စီးရမဟုတ်ဘူးဟာစီးကျင်တယ်စီးကွာဟဲ့ငါ့ကိုတော်တာအရေဖိုးပြီးပြီးခိုင်းလို့လာပြောတာငါပြောပြီးပြီငါတာဝန်ကျေပြီမင်းကမတော်ကျင်တော့တော်ကျင်နေတော်တော့တော်ပါဘောဗျာဒါပေမဲ့ခင်ဗျားတို့အရှိပါပိုင်းကိုနေခင်းသွားအောင်ပါကြစဉ်းစားနေရဗျာ။ဘာသာတဲ့နေဦး။ဟိုသူ့ဘေးလေးပြားကြီးရော။ဟာလေးပြားမရှိဘူး။ဖုံးချောင်းသွားတယ်။ဝေရဝိဆပ်ပေါ့ကွာ။ចောင်းတိုင်နေကိုရေနံကြီးတုံမလို့တဲ့။ဘာသာဆိုကြာပါဗျ။အခုပဲသွားမှာဗျာ။ခင်ဗျားကလည်းလာ။ဟာမမမမမမမလိုက်လို့မဖြစ်ဘူးလေ။ဟာဘာဖြစ်လို့လဲ။မင်းနဲ့ငါနဲ့လမ်းခွဲသွားမှာပြင်မှာပေါ့။ဟိုမင်းနဲ့ငါနဲ့ရွာထဲကိုတွဲပြီးဝင်နေဆိုလို့ချင်းနဲ့သူ့သမီးကိုအောင်ွယ်ပေးတယ်ဆိုပြီးတော့လေးပြားကြီးကငါ့ကိုတတ်မှာပေါ့ကွာ။ဟုတ်တာပဲ။အဲ့ဒါဆိုခင်ဗျားခင်ဗျားဆိုတော့ကြောက်ကြည့်သွားမယ်
တော့လိုက်တော့လာတော့လိုက်တော့လာတော့လိုက်တော့ဟာတော့လာပါလာလို့တာလေဖေတို့တော့မှာပဲပါလာပါလေပါလေလေးတိုင်းဘိုးရောက်တော့အင်းုံလာရဲ့ပါလို့ချင်းရလို့လာလေဟာမချင်းခဲ့ပါဘူးဘာသူပြောလို့လဲဟာပြောလေခုနကအေးကွာချင်းလို့ဒီမှာဒါဒီအခုရောက်လာလေဒီမှာမချင်းခဲ့ပါဘူးမချင်းခဲ့နေခုနကပြောရတယ်အေးကွာမချင်းခဲ့ပါဘူးဆိုတာမချင်းခဲ့ခက်ကမင်းတိုင်းမပါလို့ကလေးတိုင်းခက်ကဝင်ပါဝင်ပါခါလိုက်တော့ဘာလို့တော့ခါလာတယ်ဟမ်ကျွန်တော်ဘာလို့ခါလာတယ်မင်းငါ့အိမ်မောငါခူးကျွန်းမရှိဘူးတဲ့ဝင်လာတာလေအဲ့ဒါပိုင်တဲ့ကျူးလို့မလို့ခေါ်တယ်ဒီရဲ့ကြည့်တယ်မှုမရှိတော့ဘူးဒီကောင်ပိုင်တဲ့ကျလူမှုနဲ့ထောင်နေဖို့ဟောဟောဒီကောင်အကွက်စမီဖမ်းဖို့ဆိုတော့လွယ်လာမှုဘူးသမီးရဲ့အကွက်ဝင်နေဆိုတော့အကွက်စလို့ရဟင်းချက်ပေါင်းချက်ပေါင်းဒီကောင်ကမလဲထုတ်ခံလို့ပါတင်းဆန်းတို့ရတော့လေဒီကောင်ဟုတ်လေဗျာဟောဟုတ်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 မေးဖေးချက်ဖောင်းငါ့ကိုဒီတစ်ခါတော့ဒူးထောက်တောင်းပန်ရပြီပေါ့ကွာတရားဖုံဝဲလုံးကတင်ခဲ့တဲ့အကျွေးငါကောင်းကောင်းစက်နိုင်ပြီပေါ့ဟုတ်ဦးလို့အာရကျွေးဦးလို့ရှင်းခဲ့ညာဖေးကိုချင်းတယ်ဖေးကိုပြောင်းရှင်းပေါ့ဘာလို့ကျွန်တော်တို့လုံးဝမကောင်းပါဘူးညာဟာမလုပ်သင့်ဘူးဟဲ့လားလုပ်သင့်လို့လုပ်တာကွာမင်းမမပူပူနေပါနဲ့ကွာမေးဖေးချက်ဖောင်းငါ့ကိုဒူးထောက်တောင်းပန်တယ်ငါပြုံပြုံကြည့်ပြီးမင်းကိုထောင်ထဲအောင်ပို့အောင်ပါဟဲ့ကောင်ဒီကောင်ကိုစောင့်ကြည့်တာနော်တော်တာသူနာမခတ်စင်းနဲ့တော်တော့ခန်းထဲထိုင်ပြီးတောခတ်ထားလိုက်ပြမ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 ကေမောင်းပြမဘယ်လိုလဲတမီးလေဘယ်တော့လားအဲ့လားကြာဘာဖြစ်လာလဲဟဲ့နင်ပြားကြီးတမီးမလားဟုတ်ပါရဲ့ဦးရဲ့ကိုဆုံးနိုင်အောင်လေပြေတော့ဖဏကြာလေဟာမတော်ဘယ်လိုဖဏနေနေပြဟဲ့ဟဲ့ဟုတ်ကိုဆုံးနိုင်တမီးတို့အဲ့လာလို့ဆိုပြီးအိုင်းနဲ့ကျွန်းလုံးနဲ့တရားဆွဲဟာတို့ရောက်ရှာရဲကျွန်တော်တော့ပြိုင်ပါတယ်ဒီတော့စောင့်ကြည့်လို့တော့ပါဟာကျွန်တော်ကြောက်ကဲလို့ဟဲ့ဆိုင်ကစီးချေလူကျူလက်အစင်းလာလူဝတ်တာပဲဟာတော့ဘာလဲတော့လည်းတော့မဖြစ်ဘူးနော်ရိုင်းနေနေတော်လေးအတော့ဘာလဲအတော့ဘာအောင်ရောက်နေလေဘာသမီးတော့နောက်ဘက်ကရောက်မင်းတို့ခန္ဓာထဲကိုတောက်ခတ်ခါလို့ဘလို့ပြောခဲ့ရွာလေမင်းတို့ကွာကပထူးဟိုကောင်မှခေါ်ခဲ့ငါကောင်ကနောက်ဘက်ကောင်လိုက်ထောက်ထောက那倒翻了啦。嗯。没拿到捋一捋没捋没捋大盘就从那带上了。你看哎呀。没拿到俺一模扩张扩张带来的是吧拿到我心里面都要弄地的挂。哎没得没得俺一模扩张扩张带来了。那这边都要弄地的挂。哦妈。要让你偏要弄地的弄来了就来一个劲。就来一个劲啊没挂。没拿到没有扩张的路费。路费加一点的没地的嘛啦。要你看那车跑的嘛没地的嘛啦。哎多加把路心。心中就把那明人一样进来别要弄我们呀。ရှင်တို့နေတော့ဒေါသဘောကတိတ်ဆိတ်မှုတွေကြားထဲမှာခလေးတို့တစားကမလုတ်ကြပါနဲ့။ကြိုက်ခလေးတွေဒုက္ခရောက်နေပြီလွှတ်လိုက်ကြပါ။ဆရာမတို့ရင်လွတ်ခိုင်းဘာလို့လို့မလဲမင်းကမြင်မှာဘာသားရင်လို့ဘာသားလို့ပဲမင်းသမီးလို့ပဲ။ဟောမင်းကလည်းငါရောမှာလား။မင်းတော့လွတ်ပြီမှာငါသမီးလွတ်ပြီငါဘာလို့ရမလဲ။ကျသမာမရောဘူးမင်း။ငါလည်းမယုံပါဘူး။ကဲတော်ပါတော့ညီမခလေးမြောက်ကိုတပြိုင်တည်းသာလွှတ်လိုက်နော်။ကျမတိနဲ့သုံးအောင်မယ်။တိနဲ့သုံးအောင်ပြီးဂျိုင်းတို့လွတ်အဲ့တော့ဆိုဘယ်သူမှတားတယ်နားတယ်မဖြစ်တော့ဘူး။ကဲကျိုးကြည့်ကျိုးကြည့်ပေးလိုက်။ဟောဟုတ်好的你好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 好对呀，对呀，怎么打的比你还不好？现在打的比你还不
ဘူးလားရှင်တို့เนี่ยဘယ်လိုလူတွေလဲရှင်တို့ကမိမမြစ်တာရောရှိကြသေးရဲ့လားရှိရှိရှိပါလေခလေးเนี่ยမျောပါပြီရှင်တို့လိုက်ဆယ်ကြလေတမီးဆယ်လားမဆယ်ကျမဆယ်ပါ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 
用过，打丢了，打丢了。老外，老外，嘿，干啥呢？干啥？那人干了，别来了，别不用。咋？老外，老外，老外，干啥？来来来，来来，得加开呢，得加开呢，能加没？哎呀哎呀，俺咋不这么些？没这么好呢？没不些吧呢？哎，得加了，得加了，拉皮了，我皮没拉着没？啊，这都拉皮那边，啊，拉皮，啊，打丢了，打皮了，拉皮了，拉皮了，拉皮了，干啥的？嗨，马大哥来我要皮，马大哥来我要皮，这边，哈哈，这边来打，马大哥，这边，啊，还有多少？这边，给多少鱼？等等。朋友们，等等！哎呀，不要乱来了，不要乱来的话，不要乱来嘛，不要乱来了。路边大路，那边有多少条路？没路，没路。啊，我到了昨天干嘛？没那个，走的地下就没得路。郭七炮，郭便宜，现在火车你没下车的不啦？现在我这么到了西港的地了，看来你要多快要到了西港去。可怜的爹嘞，心都没带开。大伟，这把来地方没奈何，别没，心都把心都撇在那了，撇在了。啊，什么？什么？大伟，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 大伟。这边有嘛？地方嘛？你来去嘛？地方另外这边有，有晒的对，技术面也一直嘛的呀。今年这边有变嘛？没路，新皮鞋可别变死。干嘛的？多难讲呢？巧遇吧，谁都碰见了，你咋不主动来办呢？你也是没去。该该，再不能讲了。好嘞。啊，真能，真能。啊，不会比，干嘛的表面是的？这个真能，我觉。Bravo, meu amigo, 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 meu这边旅游好便宜哦，明明来了，四十来了，先办的，四十来了。先嘛，这老远要从彪马走马行，困了吧？老先嘛。先嘛，这边尿了，立马比大娃。先嘛，谁抢的？陪尿过来，今天看哪看哪撇水呢？喏，黄忠奶奶到了，被天养嘛。先嘛，拿着烤拉的。OK 吧，先嘛，先嘛。这种牛江湖人的千千变了，这边老三嘛。嗯嗯，这么大。OK， 小明那边来了。OK OK， 这边十三来了。OK， 那边就大老三嘛。我表妹，你谁玩的？下路边，下路边，下路边。我先把那里皮皮掉了，皮皮给你把皮皮把掉给你。那先把那里先给你点了买食物的，先皮皮掉了，刚弄皮皮皮把弄掉，皮把皮把。先把你小多少了？都没把那鸡皮，都把那杂货架的都那那拆皮掉。地娃嘛，明个那屋里那烧火库那路没路，俺让俺表多的。呀啊，好个好路啦！呀，是没好路啦！那搞好米也得嘛啦，都不用那叫啥呗。好哎。我的妈呀！
ပြန်နေကြတယ်ဆင်ပြေပါဆရာမလေးကတပြီးတော့တို့ဒီမောင်ပြရွေးရဲ့စပယ်တော့ပါဗျာဘုရားမန်းကျန်တဲ့နန်းတို့မခိုက်တော့တပြီးတော့မောင်ပြရဲ့အသေးကိုတောင်းတတော့ကန်သားနေရပါလေဗျာအေးတော့ပါပြီတော့ဗျာဆရာမလေးပြတ်ဆိုရင်ဆက်ဖို့ဟောဒီအသက်တောင်းတာမပြောဘူးလားဟမ်အဲ့ဒီစားဦးငါဖြတ်ပြီးမှဖြစ်လိမ့်မယ်ထင်တယ်ချက်ဖောင်းကအသက်တောင်းရင်ပေးမလားဟုတ်ကဲ့